အားလုံးဝင်မြင်လာပါ MI channel မှာကြိုဆိုပါတယ်စီစဉ်လေးကိုမစားတဲ့ခင်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်တာကိုမမေ့ပါနဲ့အောင်နော်ဗီဒီယိုသစ်တင်တိုင်းသိအောင်လေးဘေးနားအကောင်းဆုံးလေးကိုနှိပ်ပေးထားပါမိုက်နဲ့နည်းနည်းလေးမျက်နှာကွယ်နေလားမသိဘူးကျွန်တော်တကယ်ရင် OBT ကတော့ရက်ရှည်တာရှည်ရည်ပြောသားလိုက်တာကျွန်တော်ထိုင်နားထောင်နေတာပေါ့အစဆုံးပေါ့ကနောင်မျိုးကမျိုးစီမျိုးသားတွေတော့မသိဘူးကျွန်တော်တို့တော့စိတ်ပြတ်သွားတယ်စိတ်ညစ်သွားတာသူပေးတဲ့ကောင်းစီကဗမာလေးပြောကြပါသေးတယ်တခုမှပြောရမှာမပါဘူးစိတ်ညစ်စရာစိတ်ညစ်စရာတွေပြီးလျှောက်ပြောတော့ကျွန်တော်နားထောင်ဟောငါတကယ်ကြီးနော်အခုရပါရပါအခမ်းအနားမှုကလည်းကျွန်တော်လောကရဲ့အစီအမောမတက်တာတွေပြောပါမယ်ဘာညာဆိုတော့ကျွန်တော်လည်းကောင်းစီပြစ်ထားတော့ကြိုက်ရဲစရာမောစရာဆိုတော့ကျွန်တော်တို့မနေ့ကရန်ကုန်ကထွက်လာကြတာပေါ့နော်ထွက်လာတဲ့ခါကျတော့ဒီမနေ့ကရောက်တာပေါ့ကျွန်တော်ဒီကနောင်မျိုးလေးကိုကျွန်တော်ဖြတ်သွားဖြတ်လာပေါ့ဗျာဟိုအဝေးကဖြတ်သွားဖြတ်လာရင်နာမည်ကြားဘူးတယ်တွေ့လဲတွေ့နေတယ်ပေါ့ကနောင်မျိုးဆိုတော့ကနောင်မင်းသားကြီးအစွဲနဲ့ဟိုမှာချိတ်ထားတဲ့ပုံလေးနဲ့ကျွန်တော်စွဲလန်းတာပေါ့ဆယ်လမ်းမှလည်းသူ့ကြောင့်ပါနေတာပေါ့ဆိုတော့တခါမှဒီလိုလေးမဝင်ဘူးဒီပုံမင်းကြီးကတော့ကျွန်တော်မကြားခဏဆူဘူးရုပ်နော်လာဖို့ဘူးပါလေမြန်အောင်မျိုးမှာနှစ်နှစ်လောက်လာဖို့ဘူးတယ်ကျွန်တော်တို့ညီကိုတော့ကိုချစ်ဦးညို့တို့ဘဒုပါတိနဲ့ကိုနွမ်းကြတိုင်းလို့ဘောနော်ကိုဖေမြင့်လို့ねကျန်ခဲ့တဲ့3နှစ်လောက်ကထင်နေကျန်ခဲ့တဲ့3နှစ်လောက်ကလည်းလာဟောတယ်ကိုဆောင်းဝင်းလက်ကကျွန်တော်ရလားဘာလားမသိဘူးနှစ်ခါပေါ့တော့ကျန်ခဲ့တဲ့အတက်လောက်ကတော့ကျန်ခဲ့ကျန်ခဲ့မှတခါလာဟောတော့ဆရာကြီးကမှသမ်းမြင်အောင်ရင်မတ်လူလူကြီးအင်းဝါရဲ့ကျွန်တော်ရဲ့3ယောက်မောင်နှမ3ယောက်ဟောတခါဖဲ့ရဲပေါ့ဗျာရခိုင်ရိုးမှတောင်ချီရရွာလေးပေါ့သူလည်းနှစ်ခေါက်လာဟောတာပေါ့အခုတော့ဆက်ခိုက်နေမြဲဆိုသလိုကျွန်တော်တို့ကနောင်ရောက်ရှိလာတယ်ပေါ့ဝမ်းသာပါလေကျွန်တော်လာကြိုဆိုရတဲ့လူတွေရောအားလုံးတပည့်ဟောင်းတွေကလာမိတ်ဆက်ကြတယ်။ရှားတဲ့သမီးကတော့ရှင်သနာတက္ကသိုလ်ကဘွေးရလာပါလို့သားကတော့ပါညာပေါ့ဗျာ။ကျွန်တော်တချို့မျက်နှာတွေအားလုံးမှတ်မိနေတယ်။နာမည်လားမသိတာပေါ့။ကျွန်တော်ရှင်းရပါလေ။ကနောင်ဆိုရရင်နဲ့မှနည်းနည်းထုတ်ရှားတယ်ပေါ့။ကနောင်မင်းသားကြီးတရိရတာ။ကျွန်တော်ကကနောင်မင်းသားကြီးကိုသိကြိုက်တာ။နောက်ကုန်းမောင်ခေကမင်းတို့မင်းရဲ့ညီရင်ခောက်ခောက်ဒီမျိုးလေးကိုသူစားတယ်ပြောတယ်။ခုခေမဝတ္တပါညာခဝတ္တရဝတ္တခန့်တယ်လို့ပဲရှင်းခေကတော့လက်ကနဲ့မခန့်မင်းနဲ့မျိုးသားရွာသားခန့်နေတဲ့အခါသူကသာတိတ်ရှိတဲ့သားကိုယူကြည့်ပါကြည့်ပေးတယ်။နည်းနည်းအချစ်ရောက်တဲ့သားကိုကြတော့ညွငယ်ရွာငယ်ပေးတော့ဘူး။ကနောင်မင်းသားကတော့ဒီညွ့ပေးတယ်ဆိုတော့ကျွန်တော်စဉ်းစားကြည့်တာ။မင်းတို့မင်းရဲ့ညီရင်းခောက်ခောက်မမနိုင်ငံရဲ့ဘယင်များအရှင်မင်းသားဆိုတော့သူကဒုတိယကောင်းဆောင်ပေါ့ second person ပဲသူကနော်။ကျွန်တော်တမိုင်းပါလေ။သူ့ကိုပေးတဲ့ညွ့ဆိုတော့ရှစ်ခက်ကတော့ဒီညွ့ကတန်တန်မျိုးမဟုတ်တော့ဘူးထင်တယ်နော်ဆရာကြီးတို့ခံမှန်းကြည့်တာလေ။ဘယင်ရဲ့ညီပေါ့အရှင်မင်းသားကိုစားပြီလို့ပေးတဲ့ဟာတော့ကံမရှိကရှင်ကညို့တော့သူပြေးမယ်လို့မထင်ဘူးပေါ့ဒီမျိုးလေးကြီးတဲ့ခန္ဓာကြီးကတူတယ်ဒါကျွန်တော်မနေ့ကလည်းတာပေါ်လမ်းလျှောက်ပါလျှောက်လျှောက်သွားကြည့်တဲ့ခါကျတော့ညို့လေးနည်းနည်းတော့ချောက်ခန်းသွားတယ်ပေါ့ဗျာဟိုကိုကြီးဟိုပြေပြောသူပြောပေါ့နော်နည်းနည်းလေးမျိုးနယ်ဆင်းတယ်ဘယ်လိုသူပြောကျွန်တော်နားမလည်ဘူးဒီသေတံသေသနာလေးလေဆိုထားထားတော့ပြီးလိမ့်ချက်ပါလေကျွန်တော်မဲကြည့်တယ်ဒီဟိုပြောဝဲလေးဘယ်လောက်ကြာပြီလဲဆိုတော့ဆရာရဲတဲ့ပြတ်နေတာကြာပြီအခုမှပြန်စလာဆိုတော့ကကနောင်သူကနောင်သားတွေပေါ့ဗျာဒီနေ့ကစပြီဒီနေ့ကစပြီနောက်နေ့တွေမှာတော့ဆင်းဆင်းပြတ်လို့ဖြစ်ကျင်ပါတယ်အဲ့လိုပြောတဲ့ခါကျတော့ခင်ဗျားတို့ကလိုက်ဟောနေရတဲ့ခါကျတော့စားလို့တောက်လို့ကောင်းအောင်ပြောတာလည်းမဟုတ်ပါဘူးကျွန်တော်တို့ဒီနေ့ဆိုကျွန်တော်ဟောတာဒီပွဲကဘယ်နဲ့ပွဲမှောင်လည်းမသိဘူးပွဲ20လားပွဲ10လားမသိဘူးနော်ကျွန်တော်ဟောတာလေဟိုးမြစ်ကြီးနားလို့အချင်းပြင်းနေပေါ့ကြောက်ဆင်းကြည့်ရဖားကြံလို့ဟာမျိုးကစားလိုက်ဟောကြတာကျွန်တော်တို့ကရှမ်းပြည်ကြီးပေါ့တချို့မျိုးလေးတွေမှာချက်သိမ်းထားပါအောင်ကျွန်တော်တို့အားပေးရပါတယ်ကိုကျွန်တော်နေပြီးတော့တက်ကုန်းသွားတယ်အော်ဗီဒီယာပြင်းနာပေါ့ကျွန်တော်မနေ့ကပြင်းနာတပွဲဟောပြီးတော့တက်ကုန်းကနှမ်းဖိတ်တော့သွားတယ်အခမ်းအနားလေးကသိတ်တက်ရတာပဲဒီသားလေးမပြီးသေးဘူးအခမ်းအနားမှုလုပ်တဲ့လူတွေကဒီကညီမကြီးတို့ကဒါဆယ်မလေးလားမသိဘူးဟိုမှာကလောက်တာ MRTV sorry MRTV နဲ့ဗာညီမအတန်ကသတင်းပညာရှင်တွေတော့ခင်မာလာထွန်းတယ်လာလို့သိတ်ဖြစ်ပြီးတယ်တက်ကုန်းမှာဆရာသမီးကညီမအတန်ပါသမီးတို့ကြားလဲပါဦးဆရာသမီးကညာရှိပါလေဒီညီအတန်သိတ်ကောင်းတယ်ဆိုတော့ဆရာသမီးကသတင်းပညာရှင်တွေလေအခုလည်းဒီဆယ်မနှစ်ယောက်ဆယ်မလေးပဲထင်ပါတယ်နော်တဲ့ကွန်းလည်းပါဦးကိုညီမမျိုးလို့တိတ်တက်ရတာလေတွေ့လိုက်ရလေခုနပြောသွားတာပါဆိုအဆင်ပြေပါလေဗမာပြည်မှာစာပြေဟောပြောဝယ်လို့ဖြစ်လာတာဂျပန်ခေတ်ကြီးဆိုတော့ခေတ်ပေါင်း60ကျော်ခဲ့ပြီပေါ့ဂျပန်ခေတ်က1940ဘုကြုံဆက်ခေါ်လာတာဂျပန်ခေါ်လာတာစပြီးတော့ဂျပန်ကိုပြန်ပေါင်းထုတ်ပြီးဒီပေါ့55ပေါ့9နှစ်ရာဒီဗမာပြည်ဝင်ရုပ်ဝင်လို့ရေးဘူးလေဂျပန်ခေတ်ကိုလေ9နှစ်ရာဒီဗမာပြည်တဲ့အဲ့ဒီခေတ်ကြီးမှာဒေါက်တာဖန်မော်အစိုးရဂျပန်ခေတ်ကအဓိပတိသူ့လက်ထက်မှာစာပြေဟောပြောတွေစတယ်လို့ကျွန်တော်တို့မှတ်သားဘူးတွေဆရာကြီးတိကောမိုင်းလို့ဒီတော့ဥပချိုးလို့နောက်ပါလေဆရာကြီးဂျာနေကျော်ဦးချစ်မောင်လို့
သူတို့အားလုံးကဝိုင်းဝန်းတိုက်တွန်းလာတယ်ဒေါက်တာပန်းကိုစာရေးဆရာများနဲ့ပတ်သက်ပြီးတော့စာပေနဲ့အခမ်းအနားတစ်ခုခုဖြစ်နေတယ်ပေါ့အဲ့ဒီကစတာဆိုတော့ဗျ644ရစတာအဲ့တော့အောက်ကရှိနေတဲ့ဆရာကြီးဆရာမကြီးတွေရောကိုညီငယ်ညီမငယ်တွေနေရတဲ့ကျောင်းမှာအထက်ကကျောင်းမှာဖတ်ပြီးပြီးပြီကျွန်တော်တို့အခုတက်မယ်ဆိုရင်လေ60နဲ့6နှစ်မြောက်ပဲဒီနှစ်ကမနေ့က2965ပဲတက်ကုန်းကြီးလေးရောက်သွားတဲ့ခါကျတော့ဒီမှာဆင်းမှုတင်ထားတယ်65ကြိမ်မြောက်စာပေဟောပြောဝဲကျွန်တော်ချက်သွားတယ်ပြီလားတက်ကုန်းကြီးကိုမေးရတယ်တကယ်ပဲလားလို့ရမ်းမှာအပြတ်အကျောက်ရှိသလားဆိုတော့ဆရာရဲ့နိုင်ငံရေးကကျွန်တော်တို့ဂျပန်ကိုတိုက်နေတဲ့နှစ်တို့အင်္ဂလိပ်ကိုမောင်းတဲ့နှစ်တို့ကျွန်တော်နိုင်ငံရေးနဲ့ပတ်သက်ပြီးတော့အရေးခင်ပါညာမငြိမ်သက်ဖြစ်တဲ့ချက်တွေကလွယ်ပြီးကျွန်တော်တို့တစ်ခါမှရပ်မသွားပါဘူးစဉ်းစားပြလို့လားချက်တွေရှိလိုက်တာကျွန်တော်တို့မြို့သူမြို့သားတွေကတောက်ပါတယ်ဆရာပေါ်ရခဏလာပေါ့နော်ကုံနေပွဲသားတွေအားလုံးစုပြီးလောက်ကြတာကလက်မှတ်လည်းမလည်းမရောကျက်တည်ရှိလိုက်တာတချို့မျိုးလေးတွေကြတော့လေအခုမှပါလေနှစ်နှစ်လုံးလိုက်သုံးနှစ်ရလိုက်နောက်တစ်နှစ်လုံးလိုက်ရက်သွားလိုက်ကြောက်ပြောင်းဆိုရင်သုံးနှစ်လုံးပြီးရက်သွားကြောက်ပြောင်းပြို့ပေါ်ဘတ်တောင်ဆီကမျိုးလေးတွေကျွန်တော်ပြရလိုက်တာချမ်းသာလို့ဒီညားရသားနဲ့ပေါ့အခုတော့ကံတော်မျိုးလေးကဒါလေးကိုစပြီးဒီနှစ်ပြန်ကောင်းခဲ့ပေါ့လေဖြစ်ဆက်လက်ပြီးလဲအထူးရှေ့ပါစီလို့ကျွန်တော်ကရောက်ရှိလာတဲ့ကျွန်တော်ညီကိုဆိုင်ဆရာကြီးဖြစ်ကြတယ်ကံတော်ဆရာ OBJ ရောကျွန်တော်နောက်ကဟောမယ့်ဆရာကြီးဦးအောင်ကျော်ဆန်းလို့နဲ့ကိုစားကျွန်တော်ဖြစ်တာပို့ပါလေနော်ကျွန်တော်ရှိရဟောသွားတဲ့ကိုဘီကျေပြီးသွားတဲ့ကောင်းစီရပါဗမာလေးပြောပါစေသူကနားထောင်ပြီးကျွန်တော်သိနေလိုက်တာမကောင်းမြင်စိတ်ပဲဒီကတော့ဆရာလောကကြီးကိုကျွန်တော်တို့ရှုမြင်တဲ့အခါမှာအမြင်နှမျိုးရှိတယ်အကောင်းမြင်တာနဲ့မကောင်းမြင်တာအကောင်းမြင်တာကိုအင်္ဂလိပ်လို optimism မကောင်းမြင်တာ pessimism ဘာကြည့်ကြည့်မကောင်းမြင်နေတာလမ်းပေါက်လည်းမကောင်းမြင်တံတားဆောင်လည်းမကောင်းမြင်တက်ကြွတွေဆောင်လည်းမကောင်းမြင်ကျွန်တော်ကော်ဖီမြစ်ကျင်ညာတယ်လို့ပေါ့ကော်ဖီကွက်ထဲမှာကော်ဖီတဝက်ထည့်ထားတယ်ဆဲမကြီးထောက်ထားတယ်ရန်ကုန်မြို့မှာကော်ဖီတဝက်ရှိနေသလားတဝက်ရော့နေသလားဒီကော်ဖီကတဝက်ထည့်လားကွာဟာပက်စီမြစ်မကောင်းမြင်တာဟာကော်ဖီတဝက်တော့ကျန်နေတယ်ကွာမင်းအမီးကော်ဖီတဝက်ကျန်နေတယ်တတ်တော့ပါလားဆိုတော့ဒါအော်တီမစ်စင်အကောင်းမြင်တာကျွန်တော်နဲ့တက္ကသိုလ်မှာတွေကတွဲလာခဲ့တာကျွန်တော်ကရန်ကုန်တက္ကသိုလ်ကျောင်းသား OBJ ဆိုတော့ကိုဝင်းနိုင်ကြီးကဆက်မှုတက္ကသိုလ်ဟိုးခုရှိနေတယ်တကယ်ပတ်ကားတက္ကသိုလ်အဲ့မှာစိုက်စမှာမဆန်နာလို့တရှိရဲဘူမင်းခွေးတို့အစရောအစရောခမောင်တိုးတို့နော်အဲအလိုက်တက်တဲ့ကြောင်းပါတော့ဒီရောက်ရင်ဒီမှာသူတက်နေတာစိတ်နေစိတ်ထားတွေကြောင်းနေသွားတယ်ဘာကြောင့်လဲမသိဘူးမကောင်းမြင်ပဲဗျာ88ကျော်တော့သူ့ကိုလောက်ကနေပြီးသူ့ကိုဖြုတ်လိုက်တာဒါတွေသူနာကြည့်နေသလားကျွန်တော်သူ့ကိုမြင်ခင်ဗျားကိုလုတ်ဖြုတ်လိုက်တယ်မလားဗျာသူတို့ချူလည်းကျွန်တော်လုတ်ဖြုတ်တော့မဟုတ်ပါဘူးဗျာခင်ဗျားမရင်ခါကြီးလားကျွန်တော်တို့ကဘာလို့ကြလဲနိုင်ငံတော်ကကျွန်တော်ကိုငင်းစားပြလိုက်တာမဲ့တော့တော့သူကတော့ပြင်းမင်းလို့ပေါ့အဲ့ဒီနဲ့စပြီးမကောင်းနေမြင်လားမသိဘူးသူပြောတာကျွန်တော်ပြတ်မိမှတ်နေတာဗာလည်းမသိဘူးမကောင်းမြင်တာဗာလည်းဆိုတော့သူကလျှောက်ပြနေရပါလေမိကျက်တာလည်းပြောနေကြဗမာနိုင်ငံမှာလည်းမိကျက်လိုက်တာခဏခဏပဲလေဘာညာကိုထိုင်းဆိုလည်းမိတဲ့ချင်းရင်းလို့လေဒီကဂက်စီကိုထိုင်းကိုပို့ထားတာကိုဘာညာပေါ့သူပြောနေကြကြားတယ်ဒီတကယ်တော့ကျွန်တော်စဉ်းစားမိတယ်အဲ့ဒါလည်းမကောင်းမြင်ပဲတသိမစင်ပဲလက်ကမျိုးစတဲ့တွေ့ရှိသူကသားတို့သမီးတို့သိတယ်သောမတ်အက်ဒီဆင်အမေရိကန်နိုင်ငံသားဟုတ်တယ်နော်ဒီလက်စဘီဘီဘီသူလက်သောမတ်အက်ဒီဆင်ဆိုတဲ့ခရိယန်ကြီးအင်္ဂလိပ်မေဘေကံပေါ့ဗျာနော်အင်္ဂလိပ်စာအင်္ဂလိပ်စာတပ်ပုဂ္ဂိုလ်ပေါ့သူစတဲ့ဒီဆင်ကမိကြောင်းပေါ့ဗျာမိလုံးစလောက်တာပေါ့ဒါတော့မပေါ်လာတော့ဘူးမိလုံးနဲ့တန်ဆင်ကျိုးလေးတဲ့သူဆန်းတတ်ပြီးတဲ့ကစစ်ပေါင်းမြားပေါင်းရောက်တာသူဆန်းတတ်ရတာကျန်ခဲ့တဲ့စစ်ပေါင်း400လောက်ကဘာကြီးအောင်တော့သမီးတို့ကျန်16ယောက်သူကြီးကဘာကြီးအောင်နေတော့မေးတခါပါလို့မှိုင်နေနေတာပြောင်းနေနေလန်လည်းပြောင်းနေနေတာဒီလိုလင်းအောင်လုပ်ခဲ့တာတော့မယ်အဒီဆင်အမေရိကန်နိုင်ငံသားအင်ဂျင်နီယာသူစမ်းတာကလောက်ပေါင်းများစွာပြပေါင်းရောက်တာတတိယမနဲ့လောက်တော့နေမင်းလေးနာဖို့ဘူးအကြိုက်လို့ရတာဒီလင်းကိုဘယ်လိုရလဲပေါ့သူကတော့ကြောင့်တို့ဒီလေးပါဖြစ်လဲဆိုဘီကြောင့်ထုံးနေဘီလုံးထုံးနေဒီမိုက်နဲ့ကျွန်တော်စကားပြောလို့ရတယ်ရေခဲတက်တာသုံးလို့ရတယ်ဟုတ်ပိတ်နဲ့မိကျူလို့ရေတွေးကျူလို့ရတယ်ခင်မချက်လို့ရတယ်ဆရာကက်ဆက်ဖို့လို့ရတယ်တီဗီကြည့်လို့ရတယ်ကွန်ပျူတာသုံးလို့ရတယ်သူကျဲစုကိုအကြိုက်တယ်သူကဒါသူလုပ်ခဲ့တဲ့ပုံပေါ့ကျဲစက်ကိုသူစတင်ပြီးတော့သူပါလေရှာဖို့တွှိခဲ့သူပေါ့တိကျတော့မဟုတ်ဘူးသူကလောကသဘာဝရဲ့အတိတ်ကြောင့်တွှိခဲ့တဲ့ပုံပေါ့ဒါကြောင့်အမေရိကန်နိုင်ငံသားတွေကသူ့ကိုသိချင်းစုတင်တယ်တော့မယ့်အဒီစင်ကျန်ခဲ့တဲ့150ဝန်းကျင်ပေးတာသူ့ရဲ့ကျေးဇူးကိုတရိယာဆိုအားဖြင့်အမေရိကန်နိုင်ငံမှာတော့မယ့်အဒီစင်ပေးသောနေတိုင်းနေတိုင်းမှာကျဲစင်ကြီးများချက်တော့ပြီသူပေးတဲ့အချိန်ငါးစက္ကန့်ရပ်လိုက်တယ်ပြီးရတက်တဲ့သွားနေမှာလားလုံးဝတပီလုံးလိုင်းအောင်လိုက်အပေါ်တက်နေတဲ့ဓာတ်လေးကလေးအောက်ကိုဆင်းနေတဲ့ဓာတ်လေးကလေးတန်းခဏရက်သွားတယ်ကွာမိဖို့တက်နေတဲ့တက်သွားတယ်တီဗီကြည့်နေတဲ့ရက်သွားတယ်ခဏကွန်ပျူတာ၃နေတန်းလိုက်တဲ့ခဏမိမိအောင်သွားတယ်အကုန်လုံးချက်ရက်သွားတယ်ဘာကြီးဖြစ်လဲဆိုတော့နိုင်ငံလူနိုင်ငံသားများကသူ့ရဲ့ကျေးဇူးတရားကိုသိစီလို့တော့ကြောက်ရက်သွားတဲ့ခါမှာသိနေဆိုဟာမှောက်မကြီးပါတော့ကွာဒုက္ခလိုက်ကြ
哦，多买点些，接触几代的都过嘛。你接触的要这里亚的就，这里亚的就弄搞点石油，好点的。第六都几点呢？过毕业，像那种每天在阳光下晒的发酵的，接触的要我加一表，啊加一点了都啊，接触。每天你看看你看你接触的要多啊，人家才看你呢。像那如果在看他家有多难，在看他家累难，在看他家那些接触过，接触过。接触过很多，他妈的，接触几张，表示进来对，那现在嘛，你看咱这样，我讲的话，撇嘴了吧，过问来搞过问的耶，看伢们嘞，不如伢不如谁的问你那么的，没见咋的，看伢理解你嘛嘞，啊，别听你的。电话呢，都拿来的，见到我那边有，那看那户，伢们理解伢嘞，见到我啥意思也不话嘛，那边是有那意啊的，交钱拉上你们老夫，都要困难不嘞，交钱交钱下的，什么嘛的。啊，穷的钱，啊，钱跟别人，木拉人家钱，人家来嘛，交些下班的。你打死咱那个金融局了吧？金融局人也稍微的也一样，下嘛的嘛，下面比他都是苦的多，不上路，没下点钱你去做嘅。第二叫我三天最给的就了，三天最便宜。苦中啊，出给的脖子上的领子嘛，见到了可怜我，见到把他妈的丢掉的嘛。不得体的也不不理理表不要的干嘛好像这个保护也就不明白你妈今天一落干部谁要帮人家技术了没有你搞了没有好嘛心里说压心眼看看啊都听到说话问了嘛别也觉得他就是表保护过年看过都在心里面谁让他去讲的我一直谁让他表保了就是听人说的你操嘛我就懂得说你你的话就是监督讲的不是满地谁让他的烂过来的你妈应该一落干部没嘛人家技术了没有谁一天天呀送爸爸给天天呀姑娘把你也愿意不给好了把一个人走爸爸那年是一家钱来的明天都是会员我要家里要干嘛天天喽家长明天都是无所谓啊便宜的呀便宜啊便宜的呀便宜的交钱把我送出来家里谁谁嘛你爹嘛没嘛的呀急出来交我几天没嘛的谁嘛的呀啥天来了没嘛的交家里给钱来的家里那边是没嘛的急出来的交你们掏哪里的要家钱不记得便宜哎呀在哪里啊，过去呢，我做地做做那个，过去六号街面，前面的爸爸我们那个，就那云南米粮嘛嘛，现在我出衣服，然后云南嘛等他的，没听他过来嘛，江西啊，你用的银米的，哎，你江西啊，别说干了嘛，把所有生意没有，对吧？明年那个出来两年，江西有多少的，什么原因呢？现在都没的，过等人，江西啊，你那边啊，过等人，把许多干了嘛，所有生意没打的，下一年的，现在。像下午过些啊，人家叫来没？就这个都叫嘛，叫那些叫嘛。像那路老干嘛，叫那烧干看的也是。怎么子啦？像那下个不打，给表彰嘛不能去打。像那老夫没去打，谁在做路拆线嘛？那里也没事。拆线你叫那路去打，你乌烟嘛拉出去了就行。啊，这边了，你老公你也别，叫那叫下吧，下一路。哪里不怕？怕哪里哪吧？是搞我。要叫嘛，今天我要跑。小庄里是干嘛拉乌？今天我不加入基地的工地啊！今天我三年我又回华了，啊，你到到华了，虽然面容有呢，今天几时啊？今天我初中今天去多少了喽？那辈子一个太美，那辈子嘛到底，你那也甭恰过，没恰过。看他家伙嘞，俺们那太美，那不如这样老过，甭恰过。东华说嘛，六级的不收三五级的，没得结果。三万啊！这边个了，奥斯都一家回头，我打不过嘛啦！你不说这些旅游啊，啥里啥里没修过？那反正呢，包啥里有些人不到边界没搞，那我都不没瞧，都这些嘛。那外头是来克里里的呀，妈妈是讲不来克里里的吧？江西啊，说那是外头下来的。你讲你在越南的，哎，你讲你的呀，懂吗？不说生活下来，要讲结果，一路地跑的三万年，那工资没几百五个月。啊，记住嘞，这种记得是啊。但呢，哎，我等一下，再说你脑里不是能下笔了，你要我下，现在我下掉，多大差嘛？都三三八三三，保险的东西用三八年过，俺是三几年的，还不说是因为比较没得啥来照顾，怎么办？说那个，见到谁家嘛，看咱们也过毕业表里了，那是过表里了，没嘛的联系你了，这个都老干嘛的，要加钱，恁妈妈洗的。现在那这个东西嘛，他那嘛要交钱，他要洗的。现在我们就当里的要不，现在先买里房价的不。现在那些了都阿哥老婆，闺蜜大房价给啥啥不？没嘛，谁家嘛，现在你也来了。嘛，瞧谁过的要呢？
啊，比如伊嘞，就落接来接，接小拉哦，小庄里个别接嘞，管管么子有搬家报表。他哎呀，我是啊，伊说走，今朝今夜今夜我们路上不不，是啊，拉哦，不比如嘞，该几步偏里路，该走困难么不用是啊，伊今夜么不拉路边哦。我抓到屁股，笑嘞，再来一打，家里报表，叫咩？今年没工作就报，报到时候没压力不？对啦，俺有做没？几代个？哎个，今朝没几个过来忙的了嘛，等下他那嘛，其他什么你要写的？七度以上你要，不是写的要给你嘞，这个都是啊，你去哪地方？等下他那，干嘛你要学这个？没几个知道我学这个，你讲什么来着？不懂的，没有不懂的不？叫我帮忙看你个地方了不？叫侬来帮了不？俺给俺给子民的地，下里面啊，贵哪？不是吧的？这个下边，他们那吃吃吃吃的，人家都没。你当家里家吧的，你跟李月金，人家都讲话的，叫侬来吃不进东西，俺给人家困到那吧？现在百姓一样悠悠哒哒话的，叫谁不收侬？都现在几家公交的？而且毕竟人比过年的问题，因为嘛，那太大叫嘛，打包的啊。叫侬啊，侬讲的有在吧的？这吃都不吃，俺给表包吧。这个都是啊，都骗你的，都没把你的留房里的，都来旅游旅游的，你咋把人家说服的？知道明天三点钟你也有的啊？这把的谁敢干？知道明天都开始的，别急啊，你看嘞，这个都是啊，路里啊，路娘路爹路过路里，咱们见不着的，这种话就是啊，这种话都干的了，哎呀个，哎你学在百姓呀，说话那么苦，所以呢，现在给我表来一下，知道国比也表的路不？地都娘骗你的啦不？可怕嘛喽！江西的钱哪里丢的？你看路啊，员工牛江西嘛的要拉来的。伦敦啊，英格兰的印度，今朝呢员工牛在里面弄的了，今朝都是南沙来的，今朝我嘞肯定没够工资啊。今朝英格兰的这块烂的混蛋嘞，南沙了都快飘灭了，咋出来搞嘛的？这今朝我上面的，哎，这边的刘刘来的咋的不拉的？对吧？对啊，今天冬天的今朝天好的，天热就。都听到了多啊，没啥事情的呢。八六家的搬家说，江西搬家说，明年的那最多了。八六家的说，南南啊拉了家嘛，南南六万里了吧？江西嘛吧？八六家的说，木兰兰江西嘛不苦的，木桥江西嘛，肯定也是叫固定了吧？我一天听你爸爸说，起码头发短的了，你把老几皮的哈？木桥江西嘛，现在买多少米了？哎呀，沙拉丁那么厉害，现在沙拉丁呢，就比。那个澳大利亚的要拉那个沙拉岛的，因为那个我们沙拉金没啥比，像沙因的搬家不远，都进了员工就来家的，你少沙的嘛样子咯。哦，看到那个吃了他一大手，不就没事的啦。现在说你来干你的，我比较多顾的，现在那个人家看不到多顾，我比较一两两嘛多余的了。当然，都来不当农民的。阿妈看你说，我比较一有看到员工拉的多啊，爸妈都没有干东西沙拉多啊，干东西了都是沙拉的哩，对耶。公牛家兵家都多点了，那个都难难个点了了。对哇，新闻看过一把的不 ？MBA 不 ？Management 不？点了啦，对哇？每个人也放松这个度，干嘛就这个度点下去的？因为过来他妈个抽烟了，这个哈不的，都他妈都哎不应该了，多少装的呀？都太多黑的，太阳讲起来嘛，你话比如你他妈了，没可能的。啊，说话把你逼他的，太阳问你就把你逼他的，三天掉个鸡。不是你养那不不懂 ，Hello free。啊哭杀了一个女的不是没有杀了一个女的给她了。然后三个人不许你把她递了。第二步也是就真的是给她的。真的真的是。江西嘛阿龙啊看见的别嘛看见的。看见的搬到给搬问你啊有阿龙的多来干嘛杀多少遍的三个人的多来就不能叫你的。下一天这是在嘛问题那个。都是不能叫三些事情的。就是问题了不要那么不问题了。那么改变一下的。大表你阿表表在讲咯，讲嘛你哩我表现在都在解释，睇人眼没做假的，你阿表又跌得来，没来着？叫他哩不如把路讲嘛你哩表现都表现嘛你哩，今朝两上面的嘛，先嘛到了嘛啦，就是伊拉答应的多，下面不听的，先嘛今朝嘛搞东西我理解嘛，先嘛我心里咱哩都抓答应的，他们哩干干的，你都不要我的呀？啊，苦着见了都那个嘛，把所有钱不差了，那赔人家是不如啊啥，啥没没天嘛无辜啊路，表的不话要来了，我不接表了的，赔这个见了表了一家的，见了房子一家房子也赔他了，谁房子也赢了，谁房子也赢，谁也赢不起了，谁房子也赢。现在那员工见了不是这样的，见了没他做员工嘛，见了老家伙伢现在这个多，下班了的搞不着了的。
จ้าสิทธิ์มาเนี่ยนะจีรู้เลยบอกจีรู้ดีละอันยามาเนี่ยรู้ว่าดีใจไหมเนาะแต่ฉันเนี่ยจับกระดองเสียจับกระดองเนี่ยไม่รู้จะจามางาคาลีสีก้อนเงินเนี่ยเสียมาลีจะลาจะลาสีนี้ดีเนี่ยเสียอีเดียจะลาอะไรงาพักงานจะลาอะไรเหตุปัญญาบุทีนี้คนนี้ไหมเนาะเนี่ยไม่ใช่เสียวเสียอีรู้เลยจีโน่นาเลยจีโน่เสียวฮะที่ก่อนนี้ว่าก้าวมาไทยมาไม่รู้เลยไทยเกียวลูกชิ้นจังเกียวชิ้นลูกน้องลูกชิ้นเนี่ยปองนี้ท่านบอกเลยปังอย่าจะมันจีเจ้าใส่เสื้อตัวจีนมาเลยกูยินดีอยู่เชื่อมั้ยปังนะบุที่ก็ยี่บาทยังมาสั่งยินดีจะมันจีชุดแค่ยังคนนี้บาทเลยสักห้าเดือนสัวเลยเชื่อมั้ยฟารีชัลล่าเลยจะไม่ใช่เนี่ยมั้ยบ้านผมป่าวไม่รู้จูนี่บ้าสามมาละเชื่อมั้ยสุดเลยเอาพ่อยี่รู้แต่บ่าวได้จูนี่จ้าบุท้าวตัวตายอยู่นี่ละสามมาพ่อจีนเอาสามจีนเชื่อมั้ยจีนมาละที่ไม่ได้รู้นี่หรอไม่รู้นี่เลยบุไม่ชอบชอบนาดิบจนตีนจังเลยก้าวออกมาโอ้เสียมาลีเนี่ยอันเนี้ยต้องนุ่งเนี่ยหรอสอกันขนาดนี้กว่าดีหลูดิจนเหมือนจริงแต่ชั่วโมงนี้ยังไงๆก็ละมงยาเป็ดมาปาด้วยกันไปจ้องเสียอะไรจะละสัตว์เนี่ยจ้องเสียตาสีล่ะกาละมาตัวนี้ล่ะไอ้กาละมาจนทีนี้ไดรมาเสื้อตัวออกมาชิดตั้งออกไม่ทีตุ๋นเย็นๆๆเลยอ่ะจนเราနိုင်ငံบูดองนี่หลูสงญาบ่ปัญญาเด็ดเนี่ยพุทธกบกว่าหยอกอีหลูแกไม่ยอมได้กองสอบ้าหรอกเนาะคันนี้อ่ะบ่องผิดบาเกิดมาจ้องเสียยัดนี่ล่ะโหเฮ้ๆๆชื่อมาบาเลยบาเลยชื่อเจ้งกุยนี่แหละตัวเจ้งกุยนี่เจ้งกุยนี่เนี่ยฉันว่าน้ําเลยหรอกก้าวมาพี่อ่ะน่ะนอกจากมาเฮ้ยหนูเจ้งกุยสว่าบาเลยเจ้งกุยสว่าเจ้งโอ้คุยหาล่ะจ้ะชื่อเจ้งนี่บาเลยเจ้งเจ้งกุยเนี่ยบาลงมาล่ะเลยสว่าว้าบองนี่บาดิโกอ่ะว้าบองนี่กูเราพี่แท้มาผ่องลงไปส่วนนี้ดีเจ้งนี่เนี่ยไข่วนนี่โกอ่ะเจ้งกุยสว่าผ่องกดตาเลยเสียเลยผ่องกดก็กองบ่เลยฮะကျွန်တော်ပုဂ္ဂိုလ်ကိုတားတရားငယ်ဆိုတယ်ငါပုဂ္ဂိုလ်ကြီးပဲပေါ့ဒီလိုဖြစ်နေတဲ့ situation ပေါ့နော်အခြေအနေကြီးကိုကဘာသူကဘာသားတွေနဲ့ပြောလိုက်တာကျွန်တော်ပြောလို့ဘိသက်ကကြီးရတယ်ကျွန်တော်ကောင်းနေမြောက်သေးပါဘူး तू ပြောတာကြံပြောနေတာလေကြီးတာကြီးတဲ့ကြီးတာပေါ့ဥပမာဦးတင်ပြောသလိုကြီးတဲ့နောက်မှာကျွန်တော်မောစရာတွေပါတာဘူးကြီးစရာမစိတ်မောစရာကြီးတယ်ကိုပြီးရေနော်ဒါတူပြောလို့ကျွန်တော်ကဩဆက်ခိုက်ခြင်းလားသူမကောင်းမြင်ရောင်းနေလဲပါတော့ကျွန်တော်လည်းသူသွင်းနေဖို့တွေ့တီတွေကိုကောင်းနေမြောက်နေဘူးသူသွင်းနေသူမောကြည့်နေပြီတဲ့ကျွန်တော်ရေးတဲ့စာရီတွေကဖုံးချောင်းလျှောက်ပြောကျွန်တော်ကဗမာနိုင်ငံဖုံးချောင်းပြောတဲ့ခါကျတော့လျှောက်ကျွန်တော်ဟာတာရေးတာပေါ့ဗျာသူပြောတဲ့ကောင်းနေနေလိုရနေရလူကြောက်လို့မကောင်းဘူးကျွန်တော်ဘာလို့ဆိုင်ဆိုတော့ကျွန်တော်ကဗမာနိုင်ငံလိုင်းတွေဖုံးမမိဘူးလေအလကားလျှောက်ပြောနေရသူကမလေးနိုင်ငံရောက်ပြီးရောက်ပြီဆိုရင်သူကဗာလဲဆိုရင်မိမသတိမရဘူးလေနိုင်ငံကိုချစ်တာပြန်ညင်တာလေမိမကိုသတိမရဘူးလေတိုင်းပြည်ကိုချစ်လို့တိုင်းပြည်ကိုလွမ်းလာသူကလေဆယ်လာတယ်ဆယ်လာတိမှာပြန်တယ်နောက်ကျ3လကိုနေဆွတ်သူမနေဘူးတဲ့မနေဘူးလေအေးရမထသေးဘူးမနေမြင်ရေးသက်ရောက်နေရေးသက်မှာတယ်လီဖုန်းနဲ့ကောင်ကားတွေကပြောတယ်ဆရာကျွန်တော်လိုင်းမမိဘူးဆရာရေးသက်ကိုသူသက်ရှင်ရတယ်ရေးသက်ကိုလည်းဆင်းနိုင်ပုံမိတယ်တဲ့ရေးလည်းကောင်ဆရာကူးသွားပြီးတော့ဖျောက်ပြီးတော့ဆက်နေပုံမိတယ်ဆရာတဲ့သူဆင်းချပြီးတော့အိမ်ဆက်နေတာပါချစ်ကြီးကိုကံတော်ရောက်နေပြီလေပါညာဘောအမလီရကြဟောကမောင်ကစပြီးဟောကြပေးဖို့အိုကေနဲ့အိုကေနဲ့ဆင်းပြီးလေလက်မချင်းချင်းကလာပါညာဘောကြည့်နော်တဲ့ဒီချစ်လို့ဆရာကြပြန်မဲ့လူကကံအောင်ရောက်ဆုံးရှိနေတဲ့ရေစပ်သိနေတယ်။ဟိုမှာရွှေနဲ့ရွှေနဲ့ရောက်နေပြီ။ကြီးကြီးကြားလား။ကြားနေလား။မကြားနိုင်ဘူးလား။သိသိနေ။ဟိုဘက်ကရောက်တော့မင်း။အရှိတရား။ကျွန်တော်နိုင်ငံမှာဟိုအကြောင်းမကောင်းကြားမကောင်းနေနိုင်ငံခြားသားတွေကြည့်တော့ရေစရာပေါ့။ဟိုတလောက်လေးကစင်ကာပူနိုင်ငံကိုဗမာဆိုင်ဆရာအဖွဲ့သွားတယ်။မိချမ်းဝင်လို့ပါတယ်။မနစ်ကဖုံးဝင်လာတယ်ဟုတ်တယ်သူကြည့်နေတာဟိုးဆိုသူအခိုင်းကြောက်ပြီးတော့ရေးရေးဝင်ပြီးတော့မလဲမလဲဆိုသင်ပြေးတာဟုတ်ဟိုတယ်ဝင်နေတဲ့နောက်ကလေးကြတယ်အမအမမပြေးနဲ့မပြေးနဲ့ပေါ့ဗျာဒါဒါနေလို့ပြောတာပေါ့လိုက်ကြလိုက်ကြသူကရှေ့ကပြေးတယ်ပြီးတာဘာဖြစ်ပါလိမ့်ပေါ့ရင်းကစတဲ့ကဆင်းလို့ရင်းချင်းနဲ့ဆင်းပြီးတော့ဟယ်လိုဟယ်လိုကြားလားကြားလားကြားလားဆိုတော့မှစင်ကာပူဟိုတယ်ဝင်နေတဲ့အမမဖြစ်တာဆိုဖုန်းဆက်တာဆိုအမရေအခန်းထဲမှာလှည့်ပြီးပြောလို့ရတယ်တဲ့ဘာမှပြီးမဟုတ်ဘူးတာတဲ့သူကဟယ်လိုဘာညာဆိုသူကထင်နေတာကျွန်တော်နိုင်ငံလို့ထင်နေတာဟုတ်ကျွန်တော်နိုင်ငံမှာကျွန်တော်ရေးတယ်လို့လူကြားလို့မကောင်းတဲ့ကိစ္စတွေကိုဖုံးလက်လမ်းပေါ်ပြောနေပေါ်ပြောနေရတာအင်းရှိကလည်းထွက်လာဟယ်လိုကြားလားခက်ကြမ်းလားလည်းဆက်ထွက်လာမြောင်းကြော်တယ်တင်းရောက်ရောက်လာတယ်လက်ထရောက်လာပြီဘာခက်လူကြားလို့မကောင်းဘူးဘာနင့်သမီးလေးလင်းလိုက်ကြလားခက်ဘသူမှမသိစေနဲ့ဟဲ့တလန်လုံးနားပေါ်နေတာအေးလေတင်းသားကောင်တဲ့လေတောင်းကြတာပါဈေးရဘာနရဝင်းစီကျောက်ကွင်းရတဲ့ကနှာခမ်းမတက်တဲ့ကောင်လားအဲ့ဒီကမိမနဲ့ကလေးနေတယ်မလားဟဲ့ဘသူမှမသိနေနဲ့ဟဲ့လူကြောင်မကောင်းဘူးဘယ်မှောပြီးကိုလိုက်ကြီးတာမှောပြီးသေးတာလားအင်းငါသွားမယ်ဘသူမှမသိနေတော့ကျွန်တော်တို့ကဘုံကြခုနအားရရသူပြည်နေလျှောက်တင်ဖုံးနေလျှောက်ပြောဆံမနေဘောကပြောမိတွေပြောဖို့ခုအတိုင်း OBJ pessimism ရောက်ဝင်သလားမကောင်းမြင်ဖို့အကောင်းမြင်မှာပေါ့ဗျာပွင့်လင်းလူပေါင်းဖို့ကျွန်တော်တို့မှာရှုပ်ထားတာပါမှရှိ
နော်ကိုညာပြစ်ခအားလုံးတလုံးပြီးတယ်ပုပ္ပနေလေးပေါ့ကျွန်တော်မလေးကကိုနိမတဲ့ဘောပေါ့နော်အားလုံးရှုပ်ထားတာမရှိဘူးဒီလိုတွေးပါမိကျက်တယ်သွားမအဲ့ဒီစီကိုကျွန်တော်တို့ကလေကျေးဇူးကိုကြားရင်တင်နေရပါဒီလိုတွေးပါကိုဘီရဲ့ရဲ့နော်ခင်ဗျာဘယ်နေကြောက်မခေါင်းနေချောက်နေနေတာလေနော်ထားပါတော့ကျွန်တော်ညွတ်ညွတ်သားကဒီညကျွန်တော်ပေးထားတဲ့ကောင်းတွေကရည်စရာမောစရာပေးထားတာနော်ကျွန်တော်လည်းဘာပြရကောအမှန်မသိဘူးညွတ်ရည်ကြွားရှောက်သွားတဲ့ခါကျတော့ဒီကောင်းတွေနဲ့ဟိုတလောကဘာမှဟောတာလည်းမသိဘူးမိအောင်မိနေပြီအတော့လားပါလားမသိပါဘူးပြဥအောင်တင်းနဲ့တယောက်ကျွန်တော်လည်းရှောက်ပြောနေတဲ့ကောင်းတွေထက်နေတယ်ဒီကံတော့ပြပါလောကကြီးကခုကျွန်တော်ပြောတော့အားလုံးကြီးရတယ်နော်ရည်စရာတော့ဘောစရာတွေနေနေပါလာတယ်သူသဖြင့်ကျွန်တော်တို့တိုက်တယ်သူသဖြင့်ကျွန်တော်တို့ကဘာကြီးပေါ့ကဘာကြီးကလည်းရည်စရာကြီးပါပဲလောကကြီးကအကုန်လုံးကမောကမတွေဖြစ်နေတာပေါ့ဘူးလားနော်အမြင်မတော်ဆင်လုံးနဲ့ခက်လောက်ပေါ့ကိုယ့်ကိုယ်ကရည်ကကျန်နေတဲ့လင်းကနေကကြောက်ပြုံးကကျွန်တော်ကိုနှမ်းဖိတ်တဲ့ခါကျတော့ကျွန်တော်ရဲ့စိုင်းပြန်နေဝင်းညင်ရယ်ကိုစူးငယ်ငယ်နော်စိုင်းပြန်ကကြတိုင်းရယ်ကြောက်ပြုံးမျိုးလေးခေါ်ရတယ်ပကံညုံကဆန်းဖိတော့ပကံညုံကိုကြီးဆက်ကြတယ်ပကံဆိုကျွန်တော်တို့ရှင်းနေခဲ့တဲ့မြို့လေးပါတယ်ချောင်းလေးတွေကြော်တာပေါ့ကြော်ပလောင်းကြော်တော့ချောင်းလေးလေးချောင်းတော့ကြော်တယ်တဲချောင်းလေးတွေဟဲ့လားနော်တောင်ရှိချောင်းတို့မယောင်ရဲချောင်းတို့ဝါကင်းကြီးချောင်းတို့တက်ဆိုတဲ့ခါကျတော့ညောင်းကဝင်လိုက်ကြတော့ထန်းတော်တဲ့တနေရာမှာထန်းတော်တဲ့နေရာမှာကလေးတွေအားနာပါတယ်နည်းနည်းအချမ်းပေါ်လို့တော်သေးတယ်အမေတွေကကလေးတွေပါလာတော့ပြန်ညားတယ်ပြည်လာထပြီးတော့ကလေးတွေကတာပြီးဟောပြောရဲပါညာပဲကြိုက်ပါလေကျွန်တော်တိုက်ပုံနဲ့ဟောလေးဟောတာရှိပါတယ်အေးမြတ်ကျွန်တော်အခုခွဲတွေကိုကျွန်တော်အနည်းငါးဆက်နေလာပါလေအဲ့ဒီတော့အကုန်ချွတ်ထားခဲ့ရပါလေတိုက်ပုံမဝင်ပါမဟုတ်လေအာလုံးပိဿညာကျွန်တော်ခုနပြပါချမ်းပဲကျွန်တော်လာခဲ့တာပါဘုရောကလေးလေးတွေပါလေးတဲ့ပြန်ကြပြီအမေလိုက်ပို့ပြီကိုဒီစာပေလေးဟုတ်ဗျာရုပ်ရှင်မြင်တာမဟုတ်ပါမဟုတ်နောက်ကဘက်ကောင်မှာပါပါမှာပါပြောတာကိုနားထောင်တာကလေးတွေသိမရှိဘူးတော်ပါသေးရဲ့ကလေးကတိုးတိုးတိတိပြောပြီးတော့ထပြန်သွားလို့နော်ဘုရောတင်းပြောသလိုကျွန်တော်တူဦးတဲ့ပွဲတော်ပြရဆိုရင်တော့နော်ခေါင်းချောက်သွားမယ်ဘုံကျော်စာတိပါလေမေသလီကုန်အကလေးခေါ်လာတယ်မိမကြီးရောတတ်တတ်ချောချောပြတက်လေးလက်နဲ့လောက်သူကစိတ်ဝင်စားနေတာကိုကျွန်တော်တို့ပွဲဦးခလေးဆိုတာဓာတ်ပြီးမတင်ပြနေတာပေါ့မိပြန်မယ်မိပြန်မယ်ကျွန်တော်တန်းမြင်နေတယ်စင်မောနေပြီးတော့မဖြစ်နေရလေမဖြစ်နေရလေမိပြန်မယ်မဖြစ်နေရလေကျွန်တော်စင်မောနောက်လေတည်းမှရေလို့ဆရာဦးအောင်သင်ပြောဦးတယ်တရားဟောလို့ဖြစ်နေပြီဖုံးဖုံးကတရားဟောလို့ပြင်မောနေပြီးတော့ပိဿကရှိခုပြီးတော့တရားနာလို့ပေါ့ဒီတရားတွေလောကလူမျိုးကြောင့်တရားတွေနိဗ္ဗာန်တွေငရဲတွေတန်တရားတွေဘာညာတွေမြတ်ကြီးရှင်းပါးတွေဒီမစူရီယလေးပါလေခလေးကပဲဒီမှာလေပြန်ညင်တာပေါ့အရှင်နာပေါ့ခေါ်လာတဲ့ဒီပါမှာပေါ့ဆရာတော်ကနိုင်ငံတော်ဓမ္မဂရိကကြီးနာမည်မပြောတော့ဘူးနာမည်ကျော်တရားအနှစ်နေပြောနေချင်းပြီးတော့တိတ်နေချင်းမိပြန်မယ်မိပြန်မယ်မင်းကစိတ်တူတယ်ထင်ပါလေဘယ်လိုဖြစ်နေရလဲခေါ်ကလက်မထွေးရဘူးတရားမချသေးဘူးလေခေါ်ကတရားပြင်တော့ဘယ်လိုဖြစ်နေမှာလက်မထွေးရဘူးတရားမချသေးဘူးအမရဲ့လို့ပြန်လိုက်ပါလို့မယ်စီလေးကောင်ကမယ်စီလေးကောင်ကကျွန်တော်အမကြီးကြောကြာမသိမရှိမင်းနဲ့ခုနကဥောင်းတင်ပါတယ်တရားဝဲလို့ဖြစ်နေဦးမြင်ဘလို့ဖြစ်နေရလဲခုနကနင့်ဖေဖုရိခေါ်ရောရခုနကစားလို့ဖြစ်နေကြတော့ပါခံမဲ့သူမိမကြီးရဲ့ခိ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 နဲ့ဖယ်သေးလားအခုတော့မလီထသွားတယ်တော်သေးတယ်နော်နင့်ဖေရအောင်မှာခုနကစားလို့နေလည်းပြုံးဖြစ်နေဦးမြင်နော်ပြန်ကြည့်တဲ့လူတွေရိုးတော့ပြန်ရပါခုလို့ပါတယ်နော်နည်းနည်းအေးလာတဲ့ခါကျတော့ဟလားစကားကိုဆက်ပါမယ်ရေရမောစရာစတဲ့ကျွန်တော်တို့ကကမောက်ကမကြီးပေါ့ဗကန်ညောင်းဦးတော့တဲ့ပြည်ကပြန်ဆက်တာပေါ့ဗမာနေတော့ကမောက်ကမကြီးခံတော့တဲ့နေရာမှာဆိုရင်ခံနေမှာစားရှိထားတယ်တို့ခင်ဗျားဒီပါလေဆန်းနေပါလေဟိုသဘောဝိုင်းကြီးကြီးပေါ့သဘောဝိုင်းကြီးကအကြီးပဲခင်ဗျားနားနဲ့ဟာကြီးခင်ဗျားပကံကြောင့်ဘာခင်ဗျားနားနဲ့ဒါနဲ့နားနဲ့ကြောက်ပလောင်းသားတွေကအဝေးကလမ်းမြင်တယ်ကျွန်တော်စောက်ထုံးနဲ့ရေးထားတာဒီသဘောဝိုင်းမှာသူကဒီလိုအဝိုင်းမှာသူကဒီလိုခြံငယ်ပေါ့သုံးသုံးမြောင်ပေါ့ဘုတ်ပြန်တမန်တန်ခံလေဟာဒီခြံတော့ကဘာပါလဲပေါ့ဘာသာတရားလေးစားလိုက်တာပေါ့ကားလေးနည်းနည်းဒီလောက်မှတက်တယ်ပါလေအောက်ကထိတ်ရပြီလေကျွန်တော်လည်းကောင်းပုံမိနာဒီပကံညောင်းဦးသားလေးဘလို့ပုံမိနေပေါ့ဒီကောင်းนี่အရက်တာတော့ဖျားဖျားရလာတော့မမေ့ဘူးကောဘုတ်ပြတ်တမန်တန်ငယ်ခိရက်တွားလီယာကမောက်ကမပါဗျာဟိုးတနေ့ကကျွန်တော်ဒီဘက်ကြံငင်းဘက်ကိုလာဖို့ကိုကျွန်တော်လာတဲ့ခါကျတော့ဟိုးအနောက်ရုံးဘက်ကလမ်းတိုင်းကျွန်တော်ကဒီဘက်ရထန်းလမ်းမဟုတ်ကားလမ်းလည်းမဟုတ်ဘူးဟိုးဘက်အနောက်ရုံးဘက်တောင်စီတိုင်းကျောင်းဆက်ကလေးလာကြတာပေါ့ရုံးဘက်တနေ့ရောက်တော့ခမင်းလည်းတိုင်တွေ့တယ်ကျွန်တော်လည်းရင်းနေတဲ့ဒီဒေသသားတွေကဆရာဒီဆိုင်ကြီးကကောင်းနေတယ်အကောင်ပါညာစုံနေပေါ့ကျွန်တော်စိတ်ဝင်စားသွားတာပေါ့ဝင်တဲ့အခါကျတော့အကိုတို့တောင်းပြီးသိပါပါဒီဟာနော်ကိုင်းကောင်မလှမကမ်းပါအဝိမ့်မှာဆိုတာဆိုင်ဘုတ်ကသွတ်ပြားကိုအနီးတုတ်ထားတယ်ညည်းနေရပဲစလုံးကအဖြူနဲ့ပေါက်ထားတယ်ကျွန်တော်ရက်ပြီးကြည့်လိုက်တာပေါ့အကောင်လေးထိုင်ရပြီးဘာညာပါရပြီးစားတော့တယ်အိဆိုင်တွင်ဆိုင်တဘာဝတောင်းရင်တတဝါများကာဝေးဥပဒေနဲ့တက်တော်ဥပဒေရတားစီသားတော့တတဝါများကိုမယောင်ပါအကောင်လိုက်တာကျွန်တော်ထဲအောင်သွားပြီးတော့သွားတော့မိမကြီးကအင်းမကြီးအမိုးလို့ခေါ်တယ်သူကအဲကောင်လေးကအမိုးမိုးခေါ်တာကျွန်တော်သွားမိတယ်အမိုးလို့ဘာဟင်းနေရလဲ
်ရှင်ရဲတောကောင်သားကုန်ရတယ်အရှိအသာနဲ့တိုက်ရည်နော်ကိုနည်းကကြားလေးတော်ရသေးတယ်ဆရာကြီးကမင်းပြောတော့ကြားပါတော်ရသေးတယ်ကျွန်တော်ကမောက်ကမောက်ကိုရောကမ်းရည်ပါလားတောင်းရင်လည်းကျွန်တော်တို့တူဖွဲ့စီမှာတွေ့ရတာပေါ့ကဘာလက်ဒီတိုင်းပဲဒီကဘာလက်ဒီတိုင်းဖြစ်နေတာဟုတ်တစ်ခါကြတော့မြေဝကျုံးပဲပဲခီးသွားတဲ့ခါကျတော့လေခွင်းစိမ့်စိမ့်ဆိုဆိုတွေတွေ့တာပေါ့ရေတွေကွေးလို့မိုးရကကောက်ဆက်တဲ့ချိန်ကြီးဒီမှာလည်းဆိုင်မှုတွေဆိုင်မှုတွေထောင်ထားတာပေါ့တနေ့မှထောင်ထားတယ်လက်မှုလေယာမှဆက်မှုလေယာတို့ဟာကောင်းလိုက်တာတို့နိုင်ငံဒီလေယာမျိုးချိန်ခဲ့တဲ့နိုင်ငံဆက်ပြောနေနိုင်ငံလက်သမားတွေတင်မရပြီခါပုံပြီးတော့လက်ထောင်ရတယ်ကျွဲနဲ့နွားနဲ့ယုံရတယ်ကောက်ချက်သမားလေးတွေလက်နဲ့ဆက်ကြရတယ်ချွဲနဲ့မှပုံပြီးတော့စဘာဝတွေတစ်စင်းနဲ့ကြရတယ်အမေရိကန်တို့နိုင်ငံတွေကလူလုံးကမပါတော့ဘူးလူမသုံးတော့ဘူးဆက်နဲ့ကြိတ်တယ်ဆက်နဲ့ထွန်းတယ်ဆက်နဲ့ဆွတယ်ဆက်နဲ့နဲဆက်နဲ့ကြိတ်တယ်ပေါ့အကုန်လုံးလို့ဆက်ကြည့်နေကိုပြင်းကိုပြင်းပြောပြပြီးရောက်ခုတာသူကချွေးလက်ကလေးတို့အေကထောင်နဲ့ကြည့်ပြီးတော့ကြောက်လဲလို့နေတာဩနဲ့ချိန်ချိန်နေတော့ကောင်းတော့ဗောလက်မလျာမှာဆက်မလျာဆိုနိုင်ငံရဲ့ရွေးချယ်ကောင်းတယ်အဲ့ဒီဆိုင်မှုနဲ့မနှံမကန်2000ပဲပေါ်ပါလေနော်ဆိုင်မှုတခုစဘာအတွက်တွင်းရည်တည်တဲ့ကောက်ဆိုင်တမများရဲ့တာဝန်ဖြစ်တည်တဲ့ဟာဒီဘက်ကလက်မလျာမှာဆက်မလျာဆိုကိုဘက်ကစဘာမထွက်တာနဲ့ရွာသူရဲ့တာဝန်နဲ့နောက်ဆုံးတော့အပြစ်ရှိသူကကျွန်တော်တို့ယွာကပညာမတတ်တဲ့ကောက်ဆက်သမားလေးတွေကိုဆိုတော့အဲ့လိုသွားကြည့်နေတဲ့လောကကြီးကကမောက်ကမားဆင်းနှပြီ။နော်ကြီးရရကြီး။နောက်ကတော့ဘောကြပါလာတာပေါ့။ကြီးပြီးတော့ဘောရတာမဟုတ်ဘူးလား။အော်တို့တိုင်းပြီ။တို့တိုင်းပြီနော်နှိမ့်ကြလိုက်တာမဖွင့်မျိုးဆင်းလိုက်တာစသည်ဖြစ်ပေါ့ဗျာ။ဟိုကြီးဘောရတာပေါ့။ဒီလိုဟာမျိုးတွေကိုတွေ့လာတဲ့ခါကျတော့ကျွန်တော်ကောင်းနေပြီးသားရေစရာမောစရာ။အဲ့ဒီရေစရာတွေမောစရာတွေကိုကျွန်တော်တို့ရှောင်ရှားထင်ရင်လူဖွဲ့ကြီးကောင်းလာတာပေါ့။နော်ကောင်းလာတာပေါ့။ဘာသာရေးရလဲရေစရာမောစရာရှိ။ဒီဘဝရလေရေစရာမောစရာရှိနိုင်ငံရေးရလေရေစရာမောစရာရှိပညာရေးရလေရှိနေတာပေါ့လောကကြီးကမောကမောဘူးကျွန်တော်တို့နိုင်ငံတွေမဟုတ်ဘူးကျွန်တော်ဖတ်မိတဲ့ဝတ္ထုတစ်ပုဒ်ရှိတယ်အမေရိကန်နိုင်ငံကဝတ္ထုလေးတစ်ပုဒ်တတိယနေပြီအမေရိကန်နိုင်ငံဆိုတာအများစုကခရစ်ယာန်ဘာသာဝင်ရှိတဲ့ခါကျတော့ခရစ်ယာန်ကိုနောက်တာပေါ့ကျွန်တော်နိုင်ငံဆိုတော့ဗုဒ္ဓဘာသာနောက်မှာပေါ့အိန္ဒိယဆိုတော့ဟိန္ဒူတွေနောက်မှာပေါ့ဘာသာခဏပြန်ထားလိုက်ဘာသာခဏပြန်ထားလိုက်ဘာသာရေးသာသနာရေးကိုဆောင်ရွက်ပါလေဆိုတဲ့ဒီပုဂ္ဂိုလ်တွေကမြင့်မြတ်ပါလေဆိုပုဂ္ဂိုလ်တွေကစဘုရားရှင်ဖြစ်တဲ့အတွက်ကိုရှင်တရားမကောင်းတော့ဆိုတော့နောက်ထပ်တဲ့ဝတ္ထုလေးတိတ်ကောင်းတာလေကျွန်တော်ပြောတဲ့အချိန်မှာတို့ကအစားထိုးကြည့်ပေါ့ခရိယံဘုန်းတော်ကြီးနေရာမှာအာလဝီတရားဟောဆရာတို့ဟိန္ဒူတရားဟောဆရာတို့ရက်ကွက်ထရားတာရင်းနိုင်ဆောင်နေတဲ့ဘုရားကောဘကတို့ကိုလည်းအစားထိုးကြည့်လို့ရပါတယ်သူကတိတ်ကောင်းတဲ့ဝတ္ထုလေးမြို့တစ်မြို့မှာတဲ့လင်မယားမြောင်ရှိတယ်ကလေးပါညာမရှိဘူးတဲ့တာသမီးမရှိကြဘူးမိမလည်းချောချောတောင်းတောင်းဖြောင်းဖြောင်းတောင်းယောက်ျားခံရရှိမန်နေဂျာထက်ထအင်းကြီးနဲ့ညစ်ကမ်းမင်းသားနဲ့ဒီလိုပြကမ်းမင်းလေးပေါ့ကားလေးနဲ့ရှိတယ်ကိုပွေးလေးပေါ့ကားတစ်စီးသွားကြလေကတရားလမ်းလေးတွေတို့နိုင်ငံလေးတွေလှတာဟုတ်နေကြတော့တော့မနေ့ကသူကခံသွားလို့ညနေပြန်လာပေါ့ခရိယံမိသားစုဖြစ်တဲ့တွေအဲ့ဒီအဲ့ဟိုလေတရားအဝင်ထွက်လုပ်နေတဲ့ခရိယံတရားဟောဆရာတယောက်ရှိတယ်ခရိယံတရားဟောဆရာလည်းကျွန်တော်တို့ဆရာတို့လို့ပုဒ်ရှင်လူသားဟုတ်နော်လူသားဆိုတာမသက်ရှင်းနိုင်ဘူးလေသူကကျွန်တော်ဆုံးလို့ကျနော်ဘာသာရေးကိုပြောနေတာပေါ့ကူလူသားကိုပြောနေတာလူသားရဲ့မသက်ရှင်းမှုပေါ့ဆိုတော့အတရားလာပြန်ရင်ပြန်ရင်ပြန်ရင်တန်းတန်းနဲ့တန်းဝတ်တင်နေပျော်သွားတယ်ထင်တယ်အဲ့ဒီအရင်စီတိတ်မထွက်တော့ဘူးသူကနေလည်းနေကင်းလာနေတယ်ဒီမိမနဲ့ဘေးညာဆန်းကြီးကတတိတတလေးတပါးလေးတွေ့ရတာပေါ့တွေ့တဲ့အခါကျတော့ဘန်ပန်းနေရအောင်သူကသတိပေးတယ်အကိုကြီးမိမောင်ဖြစ်မထားနဲ့ဒီမိမလေးနေကင်းပြန်ဆောက်ဟုတ်အကိုကြီးရောဝင်ထွက်နေတယ်တရားဟောစရာအဲ့မှာနေနဲ့ဆက်ကြနေတယ်တကယ်ဖောက်ပြန်နေပြီမသိမလို့ထင်တယ်ကိုကြီးရဲ့အိမ်ဖြစ်မထားပါနဲ့ကိုကြီးကတနေ့လုံးရုံးသွားနေတာပဲပြန်ကြက်ကြည့်ပါဦးတနေ့ကျတော့ပြေဒီတော့ဒီလိုများလာတဲ့အတွက်သူကနေ့နဲ့နေ့ရင်းမှာသမင်းစားပြန်နေရမရှိဘဲနဲ့ရုပ်တရက်တက်နေပြန်လာတယ်တို့ထင်တဲ့တိုင်းပဲတခါလေးဟာတာအဲ့ကောင်ဟန်ကြောခဏတည်းကပို့တွေ့တယ်ရောက်ရောက်ခဏသူပဲမှန်နေတာအခန်းကောင်ဟန်ကြီးကတခါဟာထားတယ်အတက်မှာထွက်နေတယ်တွတိတွတာလေးရှင်းအောင်ခံပေါ့ပြောရင်ဟုတ်တယ်မလားဆရာတော်ဘုရားကတို့ဘယ်လိုခေါ်မလဲဆရာတော်ဘယ်ခေါ်မှာခလာမထားပါတော့နော်ကိုပေါ့ဗျာဆရာတော်တို့ချစ်လို့လားလို့ပေါ့ချစ်တာပေါ့လို့ဆက်ဆက်တွတိတွတာလေးအဲ့မှာသူကကြားပြီးတဲ့ခါကျတော့ဟာဒီပေါ့ပေါ့ကြီးကပေါ့ပြန်လိုက်တာဆိုပြီးတော့အဲ့တော့ရုပ်ပြဆိုသူကပေါ်တက်ကိုတက်ပြီးတော့တဲ့သူ့ရဲ့နတ်သားဆောင်ရှိတယ်ပေါ်တီကိုပေါ့ဘွားနော်ဆင်ဝင်လေးပေါ့အပေါ်တက်ကဟာလာဟင်းလေးကိုအဲ့ဒါနဲ့အဲ့ဒီမှာမတက်ရပြီးတော့နန်းတော်ကြီးကသူတရားတွေခေါ်တော့တာပဲခရိယံပါတော်ဝင်ဝတ္ထုဆိုတော့ခရိယံတရားတွေခေါ်တာပေါ့တမန်ကျမ်းစာမှာပါနေတဲ့ဟာတွေကိုသူယေရှုခရစ်ရဲ့သုံးပါးချက်တွေကိုသူကတောက်လျှောက်နန်းလျှောက်ပြောနေတာဗမာလူဆိုပါဠိပတ်သားတွေပေါ့ပါဠိပတ်သားတွေခေါ်နေတာပေါ့လူတွေကခေါ်ကြည့်မောကြည့်နေဟာသူမျိုးကမျိုးလျက်ခက်သေးသေးကိုကနောင်လူဆန်လုံးလုံးမျိုးလေးကိုဆော့အားလုံးကသိတယ်ရောဟာသူမန်နေဂျာကြီးဘာဖြစ်တာလဲသူဗမာနေဂျာကြီးယူသွားတာပါလေကွာသူဆောင်လိုက်တာတခါတော့မတွေ့ဘူးလေသူကတောက်လျှောက်နတ်တော့တည်ရနေတာဟုတ်တယောက်စာနှစ်ယောက်စာငါးယောက်ဆယ်ယောက်ယောက်20ယောက်တရာဆက်ကားလေးတွေညီနေသမားလေးတွေကားလေးတွေနဲ့လမ်းဖောက်ဖြစ်သွားတယ်ပိတ်သွားတယ်အဖေကောင်းကြည့်နေတာယူသွားပြီလို့ထင်တာဒီအားလုံးကအချောင်းနေတာထင်တယ်ကွာဘာဖြစ်လဲမသိဘူးပိတ်သွားတဲ့ခါကျတော့လမ်းပိတ်တဲ့ခါကျတော့မလမ်းမကမ်းမှရှိတယ်ညို့နေရဲစခန်းရဲသားတွေကတက်လာ
那你咋教我读书呢？啊，我这老弟没得，啊，过一阵天才知道吗？不来管，明天家里去你那里，啊，我留点，叫你去看那一些嘛。你们讲那有本事没进来，家里的被狗迷，你来搞那么些路，我就这样怂的他。老家一点没事，说多少，我来着，把别人家里都打理，电话打理，没人来管，明天我在哪好来的？啊，可惜的家里，哎，什么？电话是啊，都可怜，碰到一些呢。 你搞不，妈咪搞不，我老母也弄点，我老母也搞嘞。哎，那俺走路没路的，走啥路没的啊嘞？啊对啊。进哪里？进来着？啊，啥土地啊？不咯？老干嘛？不都是路上走的咯？啊，军人不干新人物，都打巴打的，不来新人哪里？不来新人哪不咯？新人不来新人哪里？爬到一个大山上，路里坡，进了攀岩那里，啥意思啊？你来着？ 高那个，就那阿拉屋里平常天呢，不是俺家庭，就有些人也行啦，有些人也行那种，就是偏心的，咱们也，哦，把那个说，就是也是这样不，哦，过过年也要过天一步过，就那阳光嘛，现在大一点也过表不的，你家里有些也行那个，那下手高那不，不是不如也买那些，家族里过过，你那边有的几多，就是那不，明天你不就也买那，明天你也要买一个过过，有的在干嘛里不？ 下看见碰到一个路跑的，俺不过了，啊，这样的，老逼的，看咱就一趟了，咱就玩一趟比到了面了，非得见一下不了，就你这个表来看你嘛是啊，别的一趟了，咱就玩，见老弟的，没一个啊，旁边的妹嘛，知道吧？看见碰到一，慢慢的加入，做的我比较老一路不表，都不讲不，见到我不，啊，看见嘛，见到我的嘛，见到路，旁边的看你一个，不得嘛啦。 你要兄弟的，好了，没嘛不？今朝都不能欢迎我们了，没一个是咯，嘿嘿，黑包的，我没嘛不？哥哥，你们说的，你们说的，要不能把西家的人哥哥，你把包起，给表表去表，没讲伢伢，西家的瓜，今朝里阿里把都是好伢里包，你大爷给有伢爷，没的大爷有解开，他包，西你大爷别说，哎，你不来出来，今朝别说拿来，哥哥。 没关系嘛，是吧？爸嘞，哦，是耶，这个王爷能行不？他妈的，刚到有几斤，他妈阿弟娃刚到在摸斤，他妈外妈刚到一样在抽筋，他妈真干啥？刚到讲几斤，啥里啥里不？是哥哥家里啥里阿里？哎，哪里的不？没讲了，喏，别讲了，喏，哥哥，阿弟的阿爸他妈是的哥哥耶，是讲的礼貌不？阿弟的呀，把你的哥哥耶，啥那个里头，多大个里头，毛哈个里头，老板个里头，哥哥也是阿弟的家，你不？哪里的不？喏。 有些人现在就是，讲嘛呗，表面的，对吧？如果是嘛，见到路里没干吧？我，干吧就干吧，阿龙啊，咱别干么处理？啊，搞那干嘛干嘛的去你了？家教，老干一啊，现在俺娘来信，我是俺娘来信，他屋底的生意啊，也见到路都要说干的，路边都见到啊，就这里啊，这里啊，我天啊，活到哪里啊？ 回头了呀，没啥的，回头你过来呀。这样的不得了啊！那里别说不要来了。见到这话，不打不打的，他妈的，大他妈，大他妈，表皮见到这话，这个都干嘛干嘛的。回头了呀，就那玫瑰奖这个，碰到一个背着碰你一伙了。玫瑰不也得啥钱的？现在不要再叫了，你个伢子，这个衣服咋去抓吧？不用叫我碰你的伢子好干嘛的啊？就表面一个，碰你的也好没关系，啥的好没关系吧？见到那背那个，他妈都不会死。 喏，今朝爸爸这边是咯，现在我们三十岁嘛，一定要去的，条件要去，送我下面。应该有这个，起码心里打理的比较多少的，反正现在是哩哩哩，干了富爸妈，那么几下不？不干嘛去也不一定要去的，那他们说都叫我应该有一点喏，那他奥巴马，你讲哪边喏？条件没这个，小姐，我看忙了。普通话，老大几度，你是在哪里？我跟 巴黎啊，叫个开门会，啊，我们别丢底下帮我搞，别底下在那里嘛的。昨天有几个，这对面嘛，人家伢子有个没的，昨天有朋友那里问出去的，对吧？可把那三个西啊，我那因为三个别的不够熟，你哪里讲我这多难嘛？昨天有几个把没的时候，先把一，看不呀？要讲没的，先把一啊，不咋不咋吧啦？没跟住在那种，啊，有不得行，先把一不咋不咋啦？今朝多皮，我先不咋来了，把皮我先来，今朝那谁都不咋不咋皮嘛呗。 今朝我不能干嘛？那么一姑娘到，老干小事啊，还请干饭家伙，过你爸爸不咋不咋不，咋呗？一样不行了。
ဆက်ပုံနေလဲကျော်ဒီတိုင်းပဲဒီမှာရှိတဲ့ပိဿကျောင်းသားကျောင်းကျောင်းကဒီတိုင်းရေးရမှာပဲတို့ခင်တို့ရှိကပညာချက်ဆိုစဉ်းစားသားဖြစ်တယ်နော်ဆရာမကြီးကဘာသာကိုကပါတယ်ဘုရားဘာသာပါလားအာယုဘုရားစင်နဲ့ဘာဖြစ်တဲ့တင်နိုးတယ်ကျွန်တော်သိကြပါလားဒီမှာဘုရားဘာသာမဟုတ်ပါဘူးဘာသာမှမရှိသေးပါဘူးဘုရားဘာသာဝင်တယောက်ဖြစ်ဖို့ကျွန်မစူးစမ်းခဲ့ပါတယ်အချက်လိုက်တာသူကသူဘယ်လိုသုံးသပ်တာလဲငါဒီဘုရားဘာသာနာမည်ခံတော့မဟုတ်ဘူးဓမ္မနဲ့အညီတိုင်းမှာစူးစမ်းမယ်ဒီစိတ်ချမ်းမြေတာဆရာတော်ဆိုရင်ရောင်မှာရှိတယ်ကဘာကြီးပြားလမ်းပေါ်မှာချမ်းမြေကြောင်းတက်အင်္ဂလိပ်လိုတက်တဲ့ဘုန်းတော်ကြီးသူရေးတဲ့စာအုပ်တွေကအင်္ဂလိပ်လိုသိညာတာပဲဆိုနိုင်ငံသားမှပြေးစာများတယ်စာအုပ်ထွက်တယ်ကျွန်တော်ဝယ်ထားတယ်တပည့်တို့ဖတ်တယ်အင်္ဂလိပ်လိုနော်နိုင်ငံသားတွေကအင်္ဂလိပ်လိုမေးတယ်သူကအင်္ဂလိပ်လိုဖြေတယ်တန်ရဆိုတာပါလေရေမက်ကနာဆိုတာပါလေသီလဆိုတာပါလေဘာဝနာဆိုတာပါလေဘုလိုမေးဘုလိုဖြေနိုင်ငံသားမှပြေးစာများတော့နောက်တော့အမေကောင်းအဖေကောင်း good question good answerအင်္ကာရကပိုအိပ်ပေါ်ကြီးရပါလေတနေ့ကတော့ဖတ်လိုက်တော့ဘာတို့လဲဆိုတော့ဆရာတော်ဖျားကိုဖွင့်လာတယောက်ကပြီးတယ်ဆရာတော်ဖျားတဲ့ဗုဒ္ဓဘာသာနိုင်ငံကဆရာတော်ဖျားကိုမေးပြရတယ်ဗမာနေလူနိုင်ငံကအများစုကဖြစ်သူကသူ့ဗုဒ္ဓဘာသာဝင်လို့ဖြစ်ပါလေရှင်းပြရတယ်တကယ်ဗုဒ္ဓဘာသာဝင်နေဟုတ်ပါလားတကယ်ကြည့်ကြံနေတာလားတဲ့ဆရာရဲ့တရားကိုနာမည်ခံထားလားလားလေးတယ်ပေါ့တသိက်ခံထားလားလားအထက်ကတကယ်ပါပါလားအဲပိုင်းရေးတန်းဆိုရင်အထက်ကရေးတန်းတကယ်ပါမယ်whisky ဆိုရင် whisky ပါမယ် whisky တက်ထားပြီးတော့သူရေးထားလို့မရဘူးရှင်ပြားတို့နိုင်ငံကတိုက်ပြီးသားတွေကတစိမ့်ကပြီးအဖေကပေါက်ကထည့်ထားတာလားခွန်ကြီးကပြီးတာကောင်းနေတယ်တစိမ့်ပဲကထားတာလေအဖေကပေါက်မရဘူးဘုရားဘာသာနာမည်ခံထားတာအဲမှာတရားတွေကမရှိပါဘူးလူတွေမှာကျွန်တော်ပြောတာမဟုတ်ဒေါက်ကင်းမြို့ချင်းနဲ့ချမ်းမြေ့ဆရာတော်ရဲ့အမေးပြင်များကိုကျွန်တော်ဖောက်တင်ချတာအဲ့ဒီလိုပြောလိုက်တဲ့အခါပိတ်တမရှိတဲ့လူတွေအားလုံးကတက်ပြုံးနေတယ်ခင်ဗျားကတော့တရားရှင်ကြီးလားခင်ဗျားတရားရှင်ကြီးလားဘယ်လိုမှမပေါ့ကျွန်တော်တို့ကိုယ်ကိုယ်တုံးသက်ကျွန်တော်ပါဝင်ပေါ့နော်ဟောတို့တွေကတကယ်တရားရှိရလားခုနကခရိယဘုံကြီးနဲ့သွားဆက်လို့ကျွန်တော်စဉ်းစားကြည့်တာသူများပြောတော့ကျွန်တော်ရည်ရတယ်လေဖယားရဲ့တရားပေါင်းဘယ်လောက်ရှိလဲအလုံးသိပြီလားဓမ္မခန္ဓာပေါင်း8000လေးတော့မနေ့ကတော့ကျောင်းသားလေးပြောသေးတယ်ပိဋကတ်မြင်တာတောထက်တော့29နှစ်ဒုက္ခရသရိယာကျင့်တာက6နှစ်ပြီးတော့မှသူဖယားဖြစ်တာဟုတ်ရုပ်ရှင်ရုပ်ရှင်မနေ့ကဆယ်တန်းကလေးတွေပြောတော့အားထက်ကကျောင်းမှာမလေးငင်းငယ်နေတာရုပ်ရှင်လိုက်ကြည့်လိုက်ပါအားလုံးသိပြီလားမလို့လက်တင်ဗုဒ္ဓဆိုရင်ကောက်ကြည့်လိုက်ဘာမှလို့လက်သိပြီလားဟုတ်လားဖယားဖြစ်တယ်ဘောဒီမင်းရှိပလေအောင်မြင်နေမင်းကတည်းကရှုပ်ဆူကြသေးတယ်ကျွန်တော်ကတမီးတို့ဘောဒီမင်းအောင်မှာဖရားတွေအောင်မှာတက်နေအောင်မှာဖရားဖြစ်တာဟဲ့ထိတ်ဆုံးဖရားဖြစ်တယ်ကောက်ကနဖရားကိုကိုပင်ဒုတိယဖရားရေသဖန်းပင်တတိယဖရားကလည်းဘောညောင်မင်းဟိုဘောဒီမလည်းညောင်မင်းနောက်ပုံမဲ့ဖရားအရိမတရားသောဖရားကျောင်းကောင်ပင်အောင်မှာဖွင့်ပါရန်ကုန်တက်ကတော်မှာဒါကြောင့်ကျောင်းကောင်ပင်နေဆိုင်ထားလားကျောင်းကောင်ပင်ဒီပညာရဲ့အထိမ့်မှန်အလင်းရဲ့အထိမ့်မှန်ရန်ကုန်တက်ကတော်ကအလင်းအောင်နေပြီရန်ကုန်တက်ကတော်ကပြည့်စည်လို့မရဘူးမလေးဘုကျော်ဆန်နေခဲ့တဲ့ကျောင်းဒါကြီးကကိုကိုမျိုးရကြီးတောက်ပြရမှာသတော်ဒီလိုဒီတော့ဘုရားဖရာကြီးညောင်မင်းအောင်မှာဖရာကြီးကိုရောက်ရှိကိုကနေပြီးတော့ပြထန်းသမားရက်ရှိဆုံးသူမနေ့ကကြုံပြီးသားပြန်ပြောနေတယ်ကျွန်တော်ကအမျက်ကြီးကျတဲ့အခါ14000ကျတယ်ညကလေးတွေကမိကြီးတွေပါလာလို့ဒီမှာတက်ထိုင်ဒီညငါဖရာဖြစ်ပြီဒါအချမ်းနေတာပါလေအစွန်တရားနှစ်ပေါက်ရှောင်းတာဟုတ်မနေ့ကဆယ်တန်းကလေးတချင်အောင်ဆွကြနေသေးတယ်မဟာဗောဓိမင်းနဲ့တလန်ကွာတယ်ညထန်းသမားပြည့်ရက်ရှိဆုံးကိုကျဲတယ်14000ကျတယ်တက်ထိုင်နေဒီညငါတရားရောက်ရပြီပေါ့အစွန်တရားနှစ်ပေါက်ရှောင်းမယ်လို့ဒီလိုဒီတရားကိုမဟာဗောဓိမင်းနဲ့တလန်ကွာပါပြီမဟာဗောဓိမင်းနဲ့တလန်ကွာပါသည်ဆက်ကြဝလာငိမ့်သက်လို့ရက်ရှိဆုံးကျဲတော်မူလေသည်14000ရက်က14000ကျဲတယ်ကျဲဝင်းပါတဲ့ပလင်တော်ပေါ်ထွက်လာသည်သည်ခင်ဗျားမဖြစ်သမျှငါမထတော်ပြီဟုလုံလာဥဒ္ဓါအစုံကြီးဘောရီရင်ရှိပလင်တက်ဝဲတက်ဝဲဖွဲ့ခွေဆန်နေတော်မူသည်ဘဂဝါသီနာရှင်သည်တနာရှိသမျှတင်တော်မူသည်အပရာဇိတပလင်ကိုယ်တဲ့အောင်မြင်တော်မူသည်သိကြတာအတန်လေးကိုသိချင်တာပဲအဲ့ဒီအစိုးရနီနီမရှိဘူးလေရောက်ချမ်းနဲ့ကွဲလာရင်ကျင်လို့ယူရဲညညာဆိုခိုင်းမှာညညာဆိုခိုင်းမှာကျွန်တော်ကနီနီကိုကိုဖျားတခြင်းဆိုကြစမ်းကိုကိုတရားထိုင်နေလို့ပေါင်ပေါင်ပွက်ပြီးတော့သူကဆိုပါလေဘဂဝါသီနာရှင်ဒီတနာရှိတဲ့ညတင်တော်မူသည်အပရာဇိတပလင်ကိုလည်းအောင်မြင်တော်မူသည်နီနီရဲ့တို့ဖျားရှင်ကတနာဆင်သွားရင်တနာဆင်တာပေါ့ကိုရဲ့ဒါလေးတွေပေါ့နော်ညညာကျွန်တော်ကနော်ဒီဖျားရှင်ဟုတ်ရဲ့တရားတွေ45နှစ်ကြာတယ်29နှစ်6နှစ်ပေါင်းပေတာကအသက်80ခန်းနာအောင်ပြောလို့ပြိဋိဘံဆန်တာဒါပေါ့ကျွန်တော်ရိုင်းတာမဟုတ်နားတဲ့ဝင်အောင်တန်းနေပြုလိုက်တာကြည့်ကြခန်းနာအောင်ပြောတဲ့ခါကျတော့ပြိဋိဘံဆန်တာအသက်80တိတိပုတ်တိန်နိုင်မှာမြောက်ဘက်ကိုကောင်းပြပြီးတော့ပြိဋိဘံဆန်တယ်45နှစ်တိတိတရားလိုက်ဟောသွားတယ်ဒီဖျားတရားတွေဒီအလင်းအောင်ဓမ္မရဲ့အလင်းအောင်တလိုက်တော်အရှာအာရှတဲ့ရဲ့အလင်းအောင်ပေါ့တိတ်ကြိတ်လင်းတယ်ကျွန်တော်တို့အာရှတဲ့တရားတွေကိုကျွန်တော်တို့ဆရာတော်ဖရာတွေဟောတဲ့ခါကျဘာလို့ပါမလဲအများကြီးကျွန်တော်လည်းအကုန်ရှင်းပြထားတာပဲလေ
Pirika Domo, and then you push out. Payama, they are Domo Molade, Pirika Domo, a bit of my Toki, we need that you quit. Classification. Not pony in the new query. Nigga, I had it, Idiabi. Tiga Nigga, Yiziba Nigga, Nayo Nigga, you quit out. Not the new query about it, Jamaica Mongolian, ship on it. Payama, they are Roshi. A chair level, Tinda, Pet Bong, ship on it, little shit. So many Haribo. I need the Ario Nagama Buddha. He didn't do it. Nigga Miyahoo. He can do it, Nigga Miyahoo. Pay out, you tell Nigga Miyahoo. He didn't do it, Nigga Miyahoo. Banya, okay, I never have my old Bible. I got Tavana, Nigga Miyahoo. Pay out some of the young guys, I think, can you take my Buddha? Do it. Thank you, you don't have me to do it. Please, my dog, I mean, you can do it. Put up a lot of good. But I'm not. Somebody, the dog, I mean, you are so ไผ่ยะตะเป็ดตัวเลยศีมหามอกลีปุฏฐะไตฏะมติยะโสมะเลยมะล่ะมีอะไรเนี่ยดูดิโหลไม่ต้องอยู่เวละกาเวดิเปยโสมะมีนากันเนี่ยเมตตาตะบี้โหตาละเอาสุดๆเนี่ยดำมะพุทธบาตาเลยมีเจรินี่ชิดตองนี่ลงไล่ดูยิงกันเนี่ยไล่ดูจ้องนี่ไล่ตอกแล้วนี่ไล่ดูไม่อ่ะเวพุทธบาตาบ่คุยเปล่าเลยนอกตะชินะสุดท้ายไปเจรินมองเจรินมองหุ่นชิดตองนี้หรอศีมะล่ะเยกันมองหุ่นชิดตองนี้หรอกั้นกงกงลูบีเมตาธนะจาริกะอมวยมะคันไตเกผู้หลุดาศ
န်ကလားကျွန်တော်ကဖေးကျင်တာဖျားဆုံးမတွေအများကြီးပဲလေကျွန်တော်တို့ဗမာပြည်မင်္ဂလာတရား38ပါးနဲ့ညီသလားကျွန်တော်ကဖေးကျင်တယ်ကဲအကြမ်းကြီးပေါ့အော်ဖျားရှင်လက်ထက်ကဖျားကိုနှစ်သားတော်ပါပြီးတယ်မင်္ဂလာတရားဆိုတာဗာလဲရှင်ဗျာကျွန်တော်တို့ချမ်းသာတာမင်္ဂလာရုပ်ချောတာမင်္ဂလာတင်ရတဲ့တာမင်္ဂလာလို့ပြောရတယ်ရှင်ဗျာဘယ်လိုလဲပြီးတယ်ကဖျားကနှစ်သားကိုပြန်ဖြည့်တယ်လေအာနန္ဒာကြားတယ်လေအေဝံမေတုတံဧကတမယံအေဝံဤကဲ့သို့မေငါသည်တုတံကြားလိုက်ရတယ်ဖျားပြောတယ်သုံးလို့ရှိပါအများကြီးပဲလေကိုယ့်ရဲ့ကြီးတဲ့လူတွေကိုကာရဝတရားထားတာမင်္ဂလာလေကဲတရားဟောတာပဲလေကာရဝသဣဒ္ဓမင်္ဂလာမုဒ္ဓမံကိုကိုကိုနေကြတာမင်္ဂလာလေနိဝါဒောသဣဒ္ဓမင်္ဂလာမုဒ္ဓမံသူများကိုဖိတ်ကန်းလူကြတာဒါနင်းစာလေဒါနင်းစာဣဒ္ဓမင်္ဂလာမုဒ္ဓမံချွတ်ချွတ်ရှိတာမင်္ဂလာတရားလေတပောသဣဒ္ဓမင်္ဂလာမုဒ္ဓမံကျွန်တော်အဲ့ဒီကနေညွန်နေမလားဒါမင်္ဂလာတရားကိုပြောနေတာကွန်ပျူတာပညာရှင်ဘီဂိတ်ရှိတယ်အမေရိကန်နိုင်ငံမှာကွန်ပျူတာပညာရှင်ဘီဂိတ်Microsoft ကုမ္ပဏီကိုပိုင်ဆိုင်နေကွန်ပျူတာကိုကျွန်တော်အိမ်မှာလည်းကိုင်နေကျွန်တော်တားပေါက်စားအစားကိုင်နေ၆တန်းကျောင်းသားတော့သူ့ OBG ရဲ့နိုင်ငံသားအနေနဲ့ကွန်ပျူတာပညာသင်လာတဲ့ရန်ကုန်မြို့မှာကလေးလေးကွန်ပျူတာကိုင်နေတာအဲ့ထဲမှာအားလုံးက CD တွေနဲ့အားလုံး memory ဖြစ်နေသင်္မတက်ဆိုကျောင်းသားတွေအားလုံးကွန်ပျူတာပေါ်ကီးဘုတ်ကိုလက်တင်ထားတာဒီဘာကြီးอ่ะအဲ့ဒီကုမ္ပဏီက Microsoft ကုမ္ပဏီကျွန်တော်တုံးနေတဲ့ကွန်ပျူတာအားလုံးဒီ Microsoft ကကျွန်တော်တို့ software တွေထည့်ထားတာအဲ့တစ်ခေတ်က Bill Gates အသက်50နှစ်နေကနိုင်ငံသားသူမိမမာလင်တာ Bill Gates အခုရှိတယ်လေသူလက်မယားသမီးညောင်းနေဘလုံးနဲ့ချမ်းသာကလေးဒီကိချမ်းသာတဲ့ပတ်စံကမိကန်ဒေါ်လာ100တန်းဆိုရင်လေမမကိုတသိန်းတန်းနေအဲ့ဒါကိုဒီလိုဆက်ပြီးတော့ကော်နဲ့တုတ်ပြီးတော့လေဆက်သွားရင်လနဲ့ကဘာနဲ့6ခေါက်ဆက်မှအဲ့ပတ်စံကုန်နေတယ်ကဲချမ်းသာမှုချမ်းသာနေဒီလနဲ့ကဘာနဲ့ကိုဆက်မှလူတွေ့ထားပြီသားလနဲ့ကဘာနဲ့ဘလောက်ဝေးတယ်လဲပတ်စံအခြေရဘလောက်လဲဒါပါဆက်ဆက်ပြီးဆက်စင်နေမိတာပေါ့စားကြည့်တော့ဘယ်တစ်ခေါက်ဆက်ရမလဲကွာ6ခေါက်ဆက်မှပတ်စံကုန်နေတယ်တစ်စက္ကန့်မှာဗမာငွေ4000ဝင်နေ $1 ဆိုတော့ sorry $4ဝင်နေတယ်ဗမာငွေနဲ့4000ပေါ့စက္ကန့်နဲ့တစ်ချက်ကျွန်တော်စကားပြောတာ tick ဆိုဒီကိ4000နောက် tick ဆိုရင်ဒီကိ4000အဲ့ဒီဒီကိကကဘာကိုလှူတဲ့အခါကျတော့ပိတ်တာအလုံးပြီးပြီဗင်းစားမှာပါတဲ့ဟာကြီးမြမလေးဖက်ရင်ပါတဲ့ဟာပဲဒါတစ်ချိုးစားမဟုတ်ဘူးမြမလေးမှာပါတဲ့တင်ကျော်ပြောနေတာကဘာသူကဘာသားများတစ်ချိုးစားကဘလောက်လို့လဲမိကန်ကျော်လာဘီလီယံ53တန်း53တန်းမဟုတ်လို့ဘီလီယံတန်းထောင်ပေါင်း53တောင်းကျွန်တော်တင်ပြထားပါလိမ့်ကျညာလိုက်တာအဲ့ဒီဒီဂိတ်ကခရိယံမိကနေငါသားဖျားခေါ်တဲ့ဓာမင်းစနဲ့သူကတော့ညီနေတယ်ချစ်တယ်ပန်းနဲ့သမီးနဲ့သူသမီးမြောက်ကိုပြောတယ်နင်တို့တယောက်လုံးကိုအဖေမမပေးဘူးလေတာသမီးမြောက်ကပြီးတယ်ဖေဖေဘာလို့မမပေးတာလဲသမီးတို့ကိုသူအိမ်နဲ့ယာနဲ့ကားနဲ့ထားတာအမေရိကန်နိုင်ငံကြီးလူချမ်းသာတွေတရားနိုင်ငံနဲ့နင်တို့တယောက်လုံးကိုအကောင်းဆုံးတက်ကြွလို့ငါတို့ကြောက်ထားပြီးပြီအကောင်းဆုံးပညာရုပ်ပေးတယ်အဲ့ဒါနဲ့ပတ်စံရှာစားတဲ့မျိုးသူတို့ပါချင်တဲ့ပစံကဘာသူကဘာသာတက်ပါစရိပါလေးသူပါလေအေးအေးရဲစစ်ရဲလူတွေဆေးဝါးပြုမယ်ဆက်ပြားတိုက်တဲ့အိမ်မှာဖိဖိတွေ့မယ်ဘာမနေငါနာကျက်တယ်ပြီးသုံးသန်းပြီးသားတယ်ဒီနေ့သုံးသန်းသူ့ရယ်နော်ဒီကိကျွန်တော်နာကျက်တော့တွေ့တယ်ဟာအန်ဟောပြကြီးနော်ဒီနေ့ပုံလိုက်တဲ့နောက်နေ့ပြူလာမယ်ကျွန်တော်တို့ကတလားဆန္ဒစဉ်းစားမနေဘူးမလေးမပုံလိုက်တဲ့လူတွေဒီလိုဖုံးညက်ကြီးနေပြီတလားတော့ကြာတော့မှမနေပါလေကျွန်တော်တို့စိတ်မကောင်းဘူးဒီလိုဖြစ်တာမလားဘူးချက်ချင်းဒီနေ့တိုက်နောက်နေ့မေလာနေ့တိုက်တယ်မေလာသုံးရက်နေမှာဘီကေကကြီးရတယ်မေဗမာနိုင်ငံဒုက္ခတဲ့ညိတ်ပေါက်ကြီးကကြားနေတဲ့လူများအလုံးအတွက်သုံးတန်းပတ်စံနဲ့ဖြောင်းကြည့်တယ်ဗမာမွေနဲ့အဲ3000ကျပ်ထိုင်ရောက်ကြည့်လိုက်နောက်ဆက်ဆက်လူတွေဒါမျိုးဆိုဒီလိုလှူတဲ့ပုံကိုရင်းနေရင်ကတွေ့မယ်တဲ့ရင်းနေရတဲ့ကဘာသူကဘာသာမှပြောတယ်ကျွန်တော်သူ့ကိုကြည့်ပြီးတော့လေ
Buddha bahasa ramah dia no, lu. Tiada tiada ni ada buku. Senami. Jangan orang nyuri, tangali suri suraga. Jangan orang mepe bau, mereka akan lalui dia. Tapi lu lembu sihir juga ada. Asal orang luar, tanah yang kiri biru juga ada, tanah yang kanan juga. Tadi kami lagi umur, lalu apa jadi ni mah kau kau yang aku, ni yang kau kau jago, jadi kau kau yang aku, siapa aku? Ada, siapa Maria suri? Tanah yang kiri kanan juga ada. Jangan biru sekutu ada lah. Masuk mana? Jadi siapa? Jadi siapa yang jual? Siapa yang siapa yang jual? Jangan lapis ni, jangan cara lah. Jangan biru tak mahu. Tuan yang ni ni ada siapa yang jual? Ini suria kan? Yang kau cakap tuan biru, cakap cakap dia ni, jadi siapa yang? Siapa yang jual? Jadi tuan ni, tu ini siapa ni jual? Ima panila. Atau tuan siapa jual? Ya lah kan panila. Maria ima panila. Atau mah puri tak dibeli dia. Anu kan jual panila. Tahu ni tak? Tapi yang aku yang kami tu dia juga, yang ni ada kami cium dia kebawa. Siapa yang? Pilihan yang sesuai siapa yang topi orang jenama jawabannya jenama ikan topi orang lah. Jadi yang jumnya negaroh, lola dari sini ni bawa mah, pelumnya acut yang musim ni tu bilamnya bisurah. Mau yang macam ni, jangan mau ini macam ni. Tapi kau ni pilih kau mana, betul pilih kau mana? Jauh siapa pilih ni? Tamu ni. Jadi kita siapa orang pilih ni? Eh, mana ada orang pilih ni? Kau pun juga kau ni pun saya macam bawa, pun saya macam dia. Hala. Oh, saya wah saya, kalau saya dia kerja kalau tak, yang jawab ibanya dorang kerja, wayung punya mabo. Siapa sih mana dia cakap cakap itu lah ni. Jadi kalau saya usah ya, saya hujat sama pada tu dia yang si nol hujat. Siapa yang sih bawa ni? Akang lom, amni lom luar bawa ni solo. Tapi yang ajar boleh macam ni. Lepas ibu awak ngah, bila tu, baru atai wayung jurnem, siapa dia ni? Juri dia tiba tiba boleh macam ni. Asalu kan apa bukunya? Tahu tu lagi, kalau ni ajar sih ni melalui. Siapa itu dah mati? Kita dorong juga. Korang apa piaya? Dia ni hilang juga. Jadi siapa piaya? Aisyah aku pergi cina. Cina dah siapa? Siapa piaya? Oh, siapa piaya? Nanti aja dah. Cina luar lu, macam apa puli? Cina luar rasa cina luar. Niu ni macam apa? Bukan sama ni. Dah cina lah. Cina tu ini jauh jauh kopi ni. Macam apa bawa kopi ni? Ngau siapa ia? Kau siapa bawa kopi? Di sini cina luar cina luar. Ini dah tu ni apa? Lesro. Masuk je aje. Dia tu bawa tu dia kandai apa ni? Jauh cina juga. Cina pun apa ni? Pergi kari lu juga. Yang bawa memang lala ya bazi dapatnya, begini macam siu. Kamu tu kemana lagi? Kena jalan. Tisu ni ni macam siapa bawa? Afrika mah? Ini dia siapa sih ni? Kekel macam siu. Adik tu ngapai tu ni dah ni. Siapa ni? Kena aku ni nyawu tuan kita dah ini lah. Jadi tu ni. Di nama jawab ni ngaji dale. Di awal ini terbang sih. Di awal ini ngaya. Di awal ini saya. Di awal ini alam ni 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 dia ni tu ni apa ni ale. Di ni macam jadi tu macam siu. Luai pernah tahu lah dia tahu dia mana. Jadi kan luai dah ni. Tu bini pasca macam mana dah ni. Tu bapa sih macam mana? Sudah dah itu, cakap jalan tu macam mana? Di luar apa tu dia? Ya bapa dia dah tahu. Pergi ke alu tu dah. Tapi apa nak buat? Mengelar dia mah? Dah ni sah, ini yang mengelar hukum mah. Pergi ke sudah ni mengelar dia sih. Pergi ke kerja mengelar dia mah. Jangan tu sebenar dia. Tu dia cakap sih tu mahu lah. Jangan tu kerja pun dia orang ini jangan sebab sebab ni lah. Jangan tu pelor lah, pula pula, pula pula, jemah jemah ni. Dia tu jemah ni sebenar mahu lah. Kau jangan kalau hijau ni, semua ni mahu kau bawa. Aduh, mina dia ni nak rugi lah. Tapi mina dia tu macam barang yang susah juga jangan jual ni. Koko koko cuci cuci dah lah. Jangan rugi. Ini yang ni, macam apa kandi ubi malah? Kandi ubi apa malah? Ini macam mana? Apa awak apa pulih ni? Panas balik ni? Tukar pulih ni? Beri beri dia ni apa ni? Kandi. Ini yang lebih kongsi. Tiap hari tak bosan. Ini yang mina muda macam cuci cuci dah jadi mina cuci ni. Tukar hidu. Kala. Ini yang ni lah. Jangan orang macam ni ni, bodoh apa dah? Nampak kan ada duit ni orang tua, pobi lo. Tiada ni mili mili ni juga. Siapa siapa ni? Saya rasa siapa yang beli ni dah. Tiada ni mah, tunggu siapa mungkin nak pergi halau. Tunggu siapa mungkin nak pergi halau, kena ini pergi halau. Tiada tu dia ni mah. Ni dah ye, biu dah ye, budi dah ye, ubi kah ye. Air dia tu orang dia ni mah. Air dia ni mah, aku jangan lu tegau, jangan lu berbari berapa jam jangan lu le. Jangan aku nak, aku tu ni siapa beli ni dah. Tapi lo taruh ni mat, alu tu suri sapa yang dimi no? Juri tanah jadi, juri duriya kunci nanti dia sura. Dua tama mah, yo ini je jual lah. Kena mula. Tapi ini dia dua udah kacau dua, ini masih dia pasuli ini dia hongli dia bila, hati lebih bau. Hati yang ini ni dekwa, yo buih aja ni dia hongli dia yo hidwa, dah jual jual dia, a yo ini bila lah. Tuh tu kapal mah, awak siapa nama dia yo sih? Awak mah Chinese mah, kerana siapa dia apa? Tadi yang labi nak tahu nama, jangan lu aku iba, kerana siapa mau pun. Kuda cuye. Kalau orang mata frisa, lawan kita dia cuci demi masih bala. Semalam ni ni ada juga lah. Mata frisa itu milo, cuci letih ini, cuci letih saya ni. Mata frisa sudah memang agak, urapan ni yang agak.
ရှိကိုဆလာဗီယာနိုင်ငံသူရှိကိုဆလာဗီယာပြည်ရှိတယ်လေလူမျိုးကရိုမေးနီးယားတနည်းတော့ခရစ်ယန်တော့အရက်ပူပူလေးမျိုးလုံးပြပြလေးနဲ့နှကမ်းလေးပါပါလေးနဲ့တိတ်တိတ်ကြကြတာတာပြဲခရစ်ယန်အမေရိကန်ကကုန်လင်းရောင်းကြတယ်ကုန်လင်းနယ်လေးတွေမြန်မာလေးနဲ့တယောက်ပဲနေတာလေတနည်းတော့သေးသည်ဒီဘာမှယောက်ျားကြီးသွားလို့လေအများကျိုးပြဖို့တယ်မလားတို့ပြောင်းလဲသွားနေတာဒီစင်းသာဒုက္ခရောက်နေလူကြီးပဲမာတာပီဇာခရီးရန်ပီလာရှင်ပထမကျောင်းဆက်တဲ့တော့အယန်လာမှာတက်တယ်အင်္ဂလန်နိုင်ငံနဲ့ကဲ့ရကဘောဘကနိုင်ငံကျိုးနိုင်ငံလေးအယန်လာနိုင်ငံပြီးတော့ဆရာတို့နိုင်ငံမှာရှိနေတဲ့ဟိုရုပ်ရှင်များကြောကြောဘုံရဲ့ဦးလေးတွေကတော်တွေပါကွာညွန်ဝင်းတို့ဝင်းဘိုးတို့တက်ခဲ့တာအိန္ဒိယနိုင်ငံမှာကျောင်းရောင်းရှိတဲ့ဓာကြီးလေးအိန္ဒိယနိုင်ငံတောင်ပေါ်မြို့လေးလေးရုပ်ရှင်များညွန်ဝင်းတို့ဝင်းဘိုးတို့ကြောကြောဘိုးတို့ကအဲ့စာသားတင်တဲ့ကောင်ကြီးချမ်းသာတဲ့ကောင်ရှင်မတင်ပါဘူးကျောင်းထားတာအဲ့ဒီညွန်လေးကြောင်းပြီးတော့အဲ့မာတာပီဇာကျောင်းဆက်တဲ့ပီလာရှင်ဖြစ်သွားတယ်အိန္ဒိယနိုင်ငံကြီးဆက်လို့နဲ့ကတ်တဲ့နိုင်ငံလွတ်လပ်ရေးမရသေးတဲ့အချိန်ကာလမှာအားလုံးမတ်ပြတ်ဆင်းရဲနေတာပြီးတော့အများကြီးလေတဲ့အနိုးတွေပြည်တွေသွေးတွေတချွတ်ချွတ်နဲ့လူတွေအများကြီးဖိအင်းကြီးရှိပါလေနဲ့မကျွေးနိုင်လို့ပြထားလူတွေလမ်းပေါ်မှာဖိအင်းကြီးနော်ဘုတ်သေးလို့ဆံခဲ့တဲ့ကလေးတိုင်းပြည်တွေကြီးထားတဲ့ဖိုးဖွားတွေအခုလေကောင်မပေါ်ဘဲမလို့ပြထားတဲ့ကလေးတွေအမျိုးစုံဒုက္ခတွေနဲ့သူကမတ်ပြတ်နေတာအိန္ဒိယနိုင်ငံကတော့မတ်တည်ဘူးလက်လို့ဆက်လို့ဦးလူလက်အစောနဲ့ဆက်မှာကလားတွေတောင်းနေငှိမ့်လာတာပေါ်တာပြောတတ်နေတာတန်းခတ်တာသူကဆရာတို့ဒီမှာအိမ်သာကျုံပါကျုံပါညာလုပ်ရကောင်ဝါစာမချမ်းပါဘူးသက်သက်ပြဖို့နိုင်နေကိုဆရာတို့ဒီနိုင်ငံတွားပြီးတော့ကျွန်တော်ကျုံခံတယ်လို့ပေါ့မလေးရှားမှာကျုံခံပတ်သက်ပြန်ဖို့စင်ကာပူကျုံခံပတ်သက်ပြန်ဖို့ဂျပန်မှာပကန်စီပတ်သက်ပြန်ဖို့ဒီနဲ့ဒီလိုလုပ်ခဲ့ရတာအိမ်နဲ့နိုင်ငံလည်းတားဖင်းရတာအဲ့တော့မာတာထရီဇာရောက်သွားတဲ့အခါတားသနာပြီးတော့မှဒီကလာတွေငါကျင်းနေဖြစ်သွားတာလေတွန်းနိုင်ငံမဟုတ်တွန်းလူမျိုးမဟုတ်တော့အဲ့ဒီမှာသေတဲ့အထိဘယ်မှမပြောင်းတော့ဘူးဆိုအခြေချပြီးတော့ဒုက္ခတွေနဲ့စကားခွင့်လေကလကတားမြို့မှာမွတ်စလင်တွေကအိမ်လေးတောင်အဟောင်းလေးတောင်လက်ဆောင်ပေးတယ်အဲ့ဒီမှာလုပ်လိုက်ဟိန္ဒူတွေကကြောက်ဘုရားကျောင်းအဟောင်းကြီးလူလည်းမနေတော့ဘူးဘုန်းကြီးလည်းမရှိတော့ဘူးဟိုတုံမွေးကြီးလည်းပြက်စီးပြီးညောင်မကြီးနေနေပေါ့ဗျာအဲ့ဒါယူလာရတယ်မြို့ထိပ်မှာအဲ့ဒီကလုပ်ငန်းစားဘလောက်ညပွားများသွားတယ်ဆိုရင်နောက်ပိုင်းမှာနိုင်ငံပေါင်း200ပါတဲ့ဒုက္ခတွေစကားပေါင်း900လောက်ခွင့်နိုင်တယ်လူတွေကိုတန်းနဲ့ကြည့်ကြတာသူကအကုန်လုံးမပြတ်ဘူးစကားခွင့်တွေပေါ့ဝန်ထမ်းတွေအားလုံးဖိတ်တယ်သူ့ကိုခေါ်တဲ့ဝန်ထမ်းအားလုံးကိုသူကပြောတယ်ပါလေ။သမီးတို့သားတို့လာကြ။အန်တီကတော့သမီးတို့သားကိုလာစားပေးနိုင်ပါလေ။စောင့်ဝင်နေရေးပြည်လည်အောင်ပေးမှနော်တဲ့။စောင့်လို့စောင့်လို့တော့မရနိုင်ဘူးတဲ့။မချမ်းသာနိုင်ဘူးတဲ့။အန်တီစကားကတည့်ရမယ့်ဟာတွေကဘာတွေလဲဆိုတော့သမီးရဲ့တဲ့။တီတွေတွေ့နေ။တွေးတွေတွေ့နေ။ကြီးတယ်ကြားမယ်။ငိုတယ်ကြားမယ်။ခြိချက်တွေတွေ့မယ်။လက်ချက်တွေတွေ့မယ်။နိုင်ရုပ်ပြင်းပြင်းတွေတွေ့မယ်။အဲ့တော့တင်းကြီးခံတော့တဲ့။အပြောစကားမဟုတ်ဘူးတဲ့လား။ကျောက်ကတည်းကစကားနဲ့အန်တီကပြင်းနေတာသူ့ကိုစောင့်နေရေးအတွက်လာစားပေးမိတာပဲ။စုပ်ဖို့ဆောင်ဖို့သိခုနဲ့မလာပါနဲ့အဲ့တော့ဝင်ထဲနဲ့ဆူပြီးတော့လုပ်လိုက်တာလူဒီမအများကြီးပဲဒုက္ခတွေအပြုပြုပဲမြို့တမျိုးရဲ့ထိတ်မှာအတူတွေကိုစကန်းပွင့်တယ်လာကြထိတ်ကုပ်ပြင်မယ်ဆိုတော့ကလာတွေကဒုတ်တဲ့ဝင်ပြည့်တခဲနဲ့ပြည့်တယ်ဒီမိမကြီးကိုထွက်သွားထွက်သွားပေါ့ဗျာဒုတ်ရက်ပွက်ထိတ်မှာလာမလုံးနဲ့ပေါ့ဒီအလို့စကန်းကိုအလို့ဆင်းလို့ပေါ့သွားကြဒုတ်တွေနဲ့ပြည့်ပေါ့အပြစ်ထွက်ရတယ်ဒီမှာခဲနေတယ်မှန်ကွာဒီကောတွေမှာဒုတ်တွေနဲ့မှန်တွေးနေချင်းနေရတယ်ဘယ်လိုပဲနော်အကျုံးမပြတ်ဘူးကျွန်တော်သူ့အကြောင်းရုပ်ရှင်ကြည့်ဘူးလေထက်ရက်ပြီးကြည့်နေကလားတွေဟဲ့ထွက်သွားဟဲ့ထွက်သွားပေါ့ကလားတွေထွက်သွားလူလုံးမှာရုပ်တော်မှာကြီးထွက်သွားကျိုးရက်ကလာမနေနဲ့ဘာညာပေါ့သူထက်ပြီးစကားပြောတယ်ကျွန်တော်ပြက်သိလုံးထားတယ်ရှင်တော့ဘာဖြစ်နေတာလဲကျမပြောတာနားပါဦးလေဒီနိုင်ငံကျမနိုင်ငံမဟုတ်ဘူးလေတိတ်သွားပြီကျမကြီးဥရောပနိုင်ငံသူလေကျမမျက်လုံးပြာနေနေမှာကျမယူဂိုစလာဗီးယားတကယ်လို့အိန္ဒိယကလာပြီ။ကျမအခုကြည်နေတဲ့ကလာအမျိုးအရွယ်တွေရ။ကျမသူပြောမဟုတ်ဘူး။ကလာတွေ။အဲအိန္ဒိယကလာတွေ။ရှင်းလို့နိုင်ငံသားတွေဒုက္ခလို့ကျမလာခဲ့တာ။ရှင်းလို့ဘာတုံးနေခဲ့တယ်ဘာလို့ရှင်းလာလဲ။ပြစ်စားမှာကျမသွေးသွေးထွက်နေတယ်။တက်တက်ပြစ်ထားပြီသွေးသွေးတွေဒီမှာရိုက်ထားတာမျိုးအများကြီးပဲ။ထွက်သွားပြီတော့တွေ့ရ။ကျမမစီမဆိုင်ကျမနိုင်ငံမှာကျမမနေဘဲနဲ့ပြစ်စားနိုင်ငံလာပြီးတော့ရှင်းလို့ကလာတွေတွေဒုက္ခလို့မြေပေါ်ကြီးကကြလို့ကျမစကားဖွင့်ခဲ့တာကိုရှင်းလို့ဘာဖြစ်နေရလဲ။တကယ်အများကြီးရဲ့ကတိနောက်ဆုံးအိန္ဒိယဆိုရတာကသူ့ကိုဖမ်းမလို့တယ်မလားဒုက္ခနဲ့စကမ်းဖွင့်ပြီးတော့အင်းရှင်းမှာဒေအိုကြီးနေနဲ့ဆံမှုတွေကြိုတိုက်တဲ့ခါကျတော့ညို့နဲ့အာနာမေကြီးကလာတားတယ်ဒီမကျွေးပါနဲ့သုံးရအောင်ကြတော့ဘာဖြစ်လို့လဲကျွန်တော်သိခါကြတယ်ခင်ဗျားအလိုတူနေတာအိန္ဒိယနိုင်ငံသားတွေငတ်ပါတယ်လို့ပြောသူတွေတခါတခါသူ့သားကြောက်ကြခွန်းနေနော်ဘယ်ကောလို့ပတ်သက်လို့အင်းရှင်းမှာเทโอยเนี่ยแต่มาสนุกพี่เลยจุ๊ดได้ป่ะล่ะแต่ก็ได้อธิบายอยู่เนาะเนาะลิงก์ให้เปลี่ยนลาล่ะไม่รู้มันลาบาบ่จ๋าเลยพี่เนาะไม่ได้ขัดจ๋าล่ะไปตั้วยังล่ะบาญาบาญาชิเก็บผู้เนี่ยดิจุ๊ดไหนกันนี่มาลาบาบอกด่าตัวอ่ะงัดหลุจุ๊ดได้ไม่รู้ป่ะเนี่ยได้มีติดขัดจ๋าป่ะเลย
ငါတာမဟုတ်ပါဘူးလေမငတ်ပါဘူးအားရှိပြီးသားပါတဲ့နမလေးကြောက်ပြီးပါအားရှိအဟာရပြုမွေးခြင်းစီစဉ်ဆိုအားရှိပြီးသားဖြတ်ပြည့်တဲ့ဘောလို့ကွာအားရှိပြီးသားဖြတ်ပြည့်တဲ့ဘောလို့ကွာဒီလိုအခက်အခဲမျိုးတွေကိုမာတာပြီးသားကြုံခဲ့ရတယ်ဒီမှာရှိတဲ့ကိုကြည့်ညီမလေးနောက်မှဆရာကိုအောင်ကျန်ပြောဦးမှာပါကိုဘီရဲ့ပြောတဲ့ခါကျကျွန်တော်နည်းနည်းတော့ပြောပြရသေးတယ်နော်ငါမနေ့ဆန်ငါမနေ့မိနစ်တည်းပေါ့ဗျာနင်းနေမလားနင်းနေမှာကျွန်တော်ပြောမှာလေနင်းနေမှာလေနော်ဟာလားဖိတ်ရသေးတယ်စာပေကိုချစ်တဲ့ဆိုရင်နီဟာစာပေမချစ်ရင်မနေနဲ့ချိန်လိုက်တာစာပေချစ်အောင်အဲ့တော့မာတာစီစာဒီတဲ့အဲ့ဒီဒုက္ခတဲ့စခန်းလေးမှာညညလေးမှာမင်းတလုံးနဲ့တပည့်ကျန်စစ်လိုက်ကျန်ပြည်တွေကိုဆစ်တော့ရတယ်ဆစ်တိုက်ရတယ်ပြည်တွေကိုခွန်းစားနဲ့တုတ်ပြရတယ်ခလေးလေးအဲ့ကလေးဆိုပြေးပို့ရတယ်မာတာစီစာဟိုတဲ့သူတွေစောင့်ကြည့်ရတာတက္ကမမျက်နှာပြတ်မသွားဘူးတခါမှနိုင်မသွားဘူးလေအဲ့ကလေးကိုထားပါလားပဲမလေးထားပြီးတော့ဒုက္ခတွေလေးတွေပါလားငွေလိုက်တာမင်းလည်းမရှိဟင်အဖေလည်းမရှိဒီလိုတွေဟင်ဘုမတိဗမ္မတိညေ့ကြနေတဲ့ကလေးလေးတွေအဲ့လိုတူကြတယ်နော်ဘုမတိဗမ္မတိညေ့ကြနေရတာဒီကလေးတွေဗာလောကကြီးရောလည်းမသိအဖေဘယ်သူမှမသိအမေဘယ်သူမှမသိငွေလဲရတာဒီလိုအပြစ်မဟုတ်ဘူးတဲ့ဒီလောကရောက်လာတာဒီလိုကဘယ်သူမှမသိတဲ့လူတွေပြေးလိုက်တဲ့ဒုက္ခနဲ့ကြုံပေါ်ကြရတာကဘာပေါ်မှာဘုမတိဗမ္မတိညေ့ကြနေတယ်ဒီအများကြီးပါလားတန်ဒီအဲ့တော့ပြဖို့လူဖြစ်လာလားဒီလိုရချော့တယ်ပြီးတော့ဆက်ပကလေးပြန်လဲအေးပြောအေးပြီးအနောက်ကလေးကိုခေါ် note တက်အပြုံကြီးတွေတုပ်ကလေးတွေနဲ့အဲ့လိုချော့တော့နေတာပဲစစ်တပ်တရားကြည့်လိုက်တာသူ့ကိုတိတ်ချစ်တဲ့အခါကျတော့သူတို့ဘာသာမှအကြီးဆုံးဖြစ်တဲ့ပုံဟဲမင်းကြီးကနေပြီးတော့မှကာရတီလက်ဆောင်ပေးတယ်လင်ကွန်ကွန်စတန်တီနဲ့ကအခုရန်ကုန်မှာသိတဲ့ရပုဂ္ဂိုလ်ကြီးစီးနေတဲ့ကားမျိုးသိခန့်ကားမနဲ့ပြီးတဲ့ညနေရောက်လိုက်တယ်စစ်စမ်းမအောင်ကိုတန်ငယ်ကြီးနေခေါ်ခေါ်ပြောနေတာဥုံကျော်ဆန်းတော့ကိုပြည့်ရူကိုကျွန်တော်ဆင်တော့ဗျာတလားတော့ဖြစ်လိုက်ဥမာကျွန်တော်ကလက်ပုံမှန်မွန်တင်းပြီးတော့တပတ်ပတ်လိုက်ဥမာဒုက္ခတဲ့လူကြီးလာကိုပေါ်အဲတော့နော်အဲ့ဒါကြည့်ကြတဲ့လူကြီးကမမောင်ပေါ့ကွာဗျာညာပေါ့မမောင်မခံဘူးလားကားကြီးနေပေါ့လှုပ်ဥမာတပတ်လောက်ကျွန်တော်ကညစ်နေရောင်းပြီးတော့ရညပတ်ဆက်နေတဲ့အာသူစက်တော်ဂျုံအိမ်လုံးသေးဝအဝက်ထဲအနီးတပြားမကျွန်တော်ဖြစ်နေနော်အာသူကြီးနော်ဟာတက်ရှင်လာလားပြည်သူဒီသားတွေတက်ရှင်လာလားမနေ့မဆိုင်တဲ့ကမာဒီမှာကဲတက်ပြလာတာမသိဘူးတော်ရင်မင်းအားတည်နေတယ်ဩမာတာစီစာရေဘလို့ရောက်လိုက်တာလေခမရပင်မပြီးချက်သွားနေတာစီးပါလားကဘာသိချစ်တဲ့ခါကျသူ့ Nobel ဆုပေးတယ် Nobel Prize 1989မှာပေးတယ်ရင်းရင်း Nobel ဆု Nobel Prize for Peace ကဘာကချင်းမြင်တာ UN မှာ UN ကချင်းမြင်တာ Norway နိုင်ငံအော်စတြေးလျမြို့မှာသွားပြီးဆုပေးတဲ့အခါနောက်တဲ့ခါကျသူကလာမေးတယ်တကယ်ချင်းစကားချစ်ဆရာလေးဆုပေးပေးလို့ပါလားပတ်သက်မလို့ရပါလေအဲ့ပတ်ဆံလူနေပါလေတဲ့စခန်းမှာတော့ဘို့အခန်းထဲလုံးပါလိုက်ရင်တဲ့ဩဘာသာစီတိုင်းလုံးပါပေါ့တဲ့ဘာသာစီတိုင်းရတဲ့ဆိုတာတာမစုဖို့ဘူးလေတဲ့ကံတော်မှာရတဲ့သူညို့ဖို့ဘူးလေကျွန်တော်ရံမရစုဖို့ဘူးလေကဘာကပေးတာဘာမှဝင်နေအကြိုက်ပေးမှဆိုတော့လာမဲ့လူတွေကလည်းနိုင်ငံကြီးခဲ့တယ်အားလုံးသမားတွေဖြစ်ပါတဲ့အမေကသမားအင်္ဂလန်ဝန်ကြီးချုပ်ကျုပ်ပြည်သမားကြီးရုပ်ရှင်မင်းသားကဘာကြောင့်ရုပ်ရှင်မင်းသားကြီးနိုင်ငံကြီးဖြစ်ပါမယ်တဲ့ဘာမင်းသားတွေဒီလေဒီဒိုင်ယန်နာဒီပုဂ္ဂိုလ်ကပိတ်သက်ကြီးဒီမှာအဲ့ဒီကိုပေးပါလေတန်ဒီရဲ့ဘာလို့ဒီအရောတိတ်တိတ်ကြီးကဘာမှသူတရားယူထားပြီးသားကောင်းတယ်ကောင်းဆောင်နေတယ်အဲ့ဒီချိန်မှာပိဋကခန်းသားဆိုတော့လေသူတို့လင်းစိတ်တွေကုန်မယ်အခန်းထဲမှာပုံလေးချထားရမယ်ရလာစားဖို့နေတယ်တော့အဲ့ခါမှာတရားယူထားလို့မရဘူးလေကော်ဖီတစ်ဖိတ်ပါစားတော့အခုပါပါဟိုဒါတော့သိန်း20လောက်ကြမယ်ဘာမှငွေနဲ့အဲ့လောက်ကဘူးအိုးတဲ့ညောစရာကြီးတော့တဲ့အဲ့ဒီသိန်း20ရရင်တဲ့အာလူအဲ့တရားရမှာတဲ့ဂျုံကဘယ်နဲ့အဲ့စခန်းကောင်လေးတွေဝမ်းဆိုသွားပါပဲတဲ့အဲ့ဆိုဒီလိုပါလားတဲ့ဆုလေးကိုကျွန်တော်အိမ်သာပေးလိုက်လေတဲ့ကပြားလေးနဲ့ပတ်စံလေးပေးပါတော့တဲ့ခြားတော့အစကန်းကပတ်သက်တော့ရလို့လို့ပါလေလေတုံးလေးလားသူကြည့်ကြကြတယ်အော်အဒီရဲ့ဒုက္ခပဲဒီကျွန်တော်သာဆင်းတော့ဗျာစုပေးဝတ်တက်ချင်တာပေါ့အခမ်းအနားမှာလက်ဆက်နှုတ်ဆက်မမကြီးပြုံးပြအေးဆွရတော့ဆရာမောင်တော်ကျွာသာပေါ့ဒီလာဒီမှာအဲဆွရှင်ကြီးပါညာပေါ့လုတ်ရှင်ပါပေါ့ဒါတွေ့ဝိုင်းကြီးတောက်နေရကြအမလေးတီပြရဝိုင်းကြီးဆရာဘလို့ခံစားပါသလဲဟာကျွန်တော်ပြောလာပေါ့ကျွန်တော်တောင်းရတာပေါ့ဗျာကြာဒီပေါ့ဗျာလုတ်ရှင်တာသူမလို့ရှာဘူးနော်အဲ့ဒီပတ်စံအလုံးတောင်းပြီးတော့စကမ်းမှာသူဖြစ်တယ်တက်ကြောင့်လေမကြက်ချက်စင်တော့ကဘာကျော်ပုဂ္ဂိုလ်ကတရှိနေလို့ဆိုတာပေါ့ we are the one နော် we are the children သူနောက်ကဘုန်းကြီးနဲ့နော်မာတာစီစာသေတော့ခါမာတာစီစာသေတော့ခါအေရီယာနေကနေကနားတွေကအခေါင်းကိုဖွင့်သားပါပိတ်ထားတာမကြိုက်ပါအလောင်းကိုအလုံးလင်းပြမယ်အေရီယာနေကအလံအလုံးရှော့ချတာတလားကြည့်ဒီဘောနေကြီးသိပ်ပါဒီမိမကဒီဂျုံးနေကနေမဟုတ်ကလမမဟုတ်ဘူးလေဒီမိမနေကနေသားဒီနေ့မှာဖေလူလည်းမဟုတ်ဘူးတယ်လည်းမဟုတ်ဘူးသူခရိယံတို့နိုင်ငံအတွက်မြစ်တတရားတွေပြည်ပြခဲ့တယ်။သုံးမိန်ကတို့တိတ်ကြိုက်တယ်ကလားဒီ။ Let's step at home. လက်မြစ်တတရားဆိုတာဆက်ဆားတယ်။ SA မှာဆားတာ။သူပြောတယ်။ကိုယ့်အိမ်တော်ကကိုမြစ်တတရားမထားနိုင်တဲ့လူကလောကပေါ်မှာဘယ်မှာမြစ်တတရားမရှိနိုင်ဘူး။သူဆိုတာကြိုက်။တို့သူ့နှစ်ဖူးနဲ့သူ
ချောင်းနဲ့ကိုယ်နှစ်ခုနဲ့ကြည့်တယ်ဆိုပြီးတော့အလောင်းပြည်ပြီးတော့တန်းစီပြီးတော့နိုင်ငံကောင်းကောင်းရောတီယိုပီယာကျန်စီလေးတို့ဇေဒီဒန်ယာနာတို့ပါတော့ပေါ့အခုသေဝရဒန်ယာနာတို့လေအကုန်လုံးတန်းစီပြီးတော့အခေါင်းဖွင့်ပြီးတော့ခြေောက်ကိုလွလစ်ပုတ်ပေးထားတယ်နှစ်ခုနဲ့တို့တက်ပြန်မတ်အလေးကြီးတော့ပြောက်သွားနောက်ပြောက်လာနှစ်ခုနဲ့ခြေောက်တက်အလောင်းရဲ့နှစ်ခုနဲ့ကောင်းတဲ့ပုတ်နေရတာငိုပြီးတော့မိတ္တာကြီးပါလိုက်တယ်အမေကျွန်တော်တို့သူ့လောက်မိတ္တာတရားကြီးနေတာလားကိုအဖေရင်းအမေရင်းတော့ကျွန်တော်ကောင်းနေပါလားကျွန်ပြီးနေတယ်အဖိုးကြီးအဖွားကြီးတက်လုံးလို့ကြွေးလာတာလေဖြက်လို့သုံးလောက်လဲလို့ချီးသိမလို့ရှိရင်ချီးဆုပ်နေတယ်တော့အကဲလို့ကျွန်တော်ချီးဆောင်နေတယ်တော့တတိကြီးကလည်းလွတ်ပြည့်ပြီးဖေးရလဲပြေးတော့မလွတ်တော့ဘူးဟုတ်ရှော့တော့ပြေးတော့မယ်စခက်ကြီးအမေကြီးကလေဖြက်လို့ချောက်တစ်ဖက်ဆွဲဆရာကြီးကလေးလို့သမီးရဲ့မေးဆံရွေးလေးထည့်ပါမိရလည်းထားလိုက်တာခဏခဏဘောင်းအဖေရင်းအမေရင်းပေါ်တော့ကျွန်တော်ကောင်းကြရတယ်ဦးလေးတော်ကြီးဆိုတော့ဝင်လာဝင်တော်ဝင်ရတော့တက်တက်ပြန်သားနေတယ်။ဒါတော့ကြောင့်ဆုတ်တွေ့တဲ့ကံတရားလောကကြီးထဲမှာဒီမိမရဲ့စိတ်တရားချိမဖို့ကျွန်တော်ထားနေတာလား။ကျွန်တော်မင်းကျွန်တော်ပေါ့ဘူး။ကျွန်တော်ဖြစ်ဆုံးသားလို့တသိမ့်ရှိဘူးတကယ်တော့နေနေတာပဲ။သိမ့်မရှိရင်ကျွန်တော်ရေခဏကချိုးပြီးပေါ့ကျွန်တော်ဖြစ်လို့တွဲပြီးပေါ့လေးချထားတာဟုတ်။ကျွန်တော်ကြီးရှင်တယ်။ဒီမိမဒီသူ့တိုင်ကံသူနိုင်ငံသားမဟုတ်ခဲနဲ့စိတ်တရားကိုသူအပြစ်ပေးတယ်။ကံတရားမှာပတ်တဲ့အဲ့ထားနေတဲ့လောကကဘာကြီးထဲမှာဒါတော့ဆုတ်တွေ့တဲ့ကံတရားတွဲကြီးထဲမှာမိတ္တာကြီးကြီးနဲ့ငါဖျက်မစီတို့လို့သွားတာ။အဲ့ဒီမိမကခရိယအဲ့ဒီမိမကမျက်လုံးအပြာနဲ့အဲ့ဒီမိမကယူအဆပြည့်နေတယ်သူကျွန်တော်တို့ဗုဒ္ဓဘာသာနာမည်ခံထားသောလူတွေတရားရှိပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေကကို့အဖေအမေပေါ်တော့ကျွန်တော်တို့ကောင်းကြလားကျွန်မင်းနေကျွန်တော်တို့ကျွန်တော်လားဆင်းတဲ့ကလေးတွေကဖယ်ထားလိုက်ကို့တဝဲဝဲတဝဲဝဲတော့ကျွန်တော်တို့ခေါက်ကယ်ထားလို့ပါကျွန်တော်တို့တဝဲဝဲလေးကြောင်းနေနေတဲ့မတ်ကြီးသမီးလေးဟဲ့သမီးငါဘွားတို့နေတာမလုပ်ဘူးမခံပါဘူးဗျာမဖို့ကားတော့ပြေးပြေးမယ်ဝိတ္တကြောင်းတဲ့ခါကြီးရောမဝိတ္တကလောင်းပြေးပြေးမယ်ချက်ကိုကြီးကပက်ပါကောင်းကျွန်တော်တို့ဘယ်တော့မှနေတာမခံဘူးအများကြီးပြောတာဒီမိမကြီးမသားစရာလို့တက်ခါကျွန်တော်သူ့အကြောင်းကျွန်တော်ဖက်တဲ့ခါညဝဲတယ်အိမ်မလဲဝဲထားတယ်သမီးနဲ့သားတွေပြေးဖက်တယ်ဆယ်လက်ကလေးတွေဒီငိုးနေတော့ကျွန်တော်ပြောတာရှင်းလားဆယ်လက်ကလေးတွေကိုသာပင်းတယ်သမီးတို့အစင်းကြီးအဲ့ဒါကြီးပါလားရှင်းပါကျဆုံးဆောင်ကျုပ်ကိုပြောတော့ညကြပြီးရှိုက်ကုန်နေလို့ဆရာရဲ့သမီးတို့တန်လာလိုက်တာသူပြောရင်ကျွန်တော်မင်းကြီးဝဲတာသမီးရဲ့ညတို့လမ်းမေးတော့နဲ့ကလေးလေးကြည့်လိုက်ဒီထဲမှာဟုတ်တယ်နော်အဖေမင်းမကြည့်တော့ဒီထဲမှာတောင်းဆောင်နေတဲ့ညဖိုးဖွားကြီးကြည့်လိုက်သမီးတို့အဲ့လိုမျိုးတွေကြီးလို့ကဲကဲကြီးလို့လာတာမကဲပါဘူးသမီးဆရာမကဲပါဘူးအဲ့တော့ကြိုကဲမိမနော်ဒီစနေကြီးလားကဘာကလူစနာကြပါလိမ့်တာဘုမတိဘာမတိဒုက္ခလုံးကြတာအာကုန်ကဲမဆိုပြီးတော့ဒီမိတ္တာတရားထားနေလားဖယားရှင်ဟောကြားခဲ့တဲ့မြတ်စွာဘုရား၄ပါးမှာမေတ္တာ၊ဂရုဏာ၊မုဒိတာ၊ဥပေက္ခာသုံးပါးနဲ့အဲ့တရား၄ပါးရှိတယ်မေတ္တာတရားဂရုဏာသနာနဲ့တည်းမုဒိတာဒီမှာကချမ်းသာရင်ဝါလာတာပါညာဘုရားတော့လုံးအစီအရင်ဝါလာတာပေါ့ဥပေက္ခာဒီတရား၄ပါးကျွန်တော်တရားဟောတာမလို့အခုမရှင်းပြပါဘူးဒီထက်ကမေတ္တာနဲ့ဂရုဏာတရားကိုအစီအလုံးထားတဲ့မတ္တိသာကျွန်တော်တို့ခေါင်းမှာခေါ်တဲ့တရားတွေတော့ကြီးနေတယ်သူကသူကတော့ပြုစုတရားလေးပါလေကြီးနေတယ်ကဲကျမဟောဘူးလားကျွန်ပြပါလိမ့်လားခုကခရိယဘုံကြီးဖောက်ပြန်လိုက်ပြီးတော့ပိတ်တက်ကကြီးကြတယ်လေရှင်ကမတရားမရှိဘူးထုတ်ပြတရားမရှိနဲ့ဘူးကျွန်တော်တို့ကဘုရားဘာသာနိုင်ငံဖြစ်တော်လေပဲကျွန်တော်တို့ကဓမ္မနဲ့ခန္ဓာကဝေဒနာဘုရားရှင်ကြောက်တဲ့တရားရှိရပါလေအာဂတိတရားလေးပါခန္ဓာဂရိတဲ့အမှန်တရားကိုလိုက်ပါတဲ့ကိုယ်ဆန္ဒကြောင့်တစ်ဖက်ဘက်ကိုမလိုက်ပါနဲ့ဥပမာအဖို့တစ်ခုယူနေတယ်ကိုဘီကြီးကဥအောင်ကျောင်းဆောင်တစ်ခုယူနေတယ်ပေါ့ဗျာစော်ရသူပေါ့ဆူကြပါစို့မှားတာကိုဘီကြီးကတော့ဆရာအမှန်တိုက်သူကအေးယူရမှာတို့ကျွန်တော်ကချစ်နေတာဥပီရဲ့တကယ်ကြီးဖဲတကယ်ကြီးကိုချစ်တယ်ကျွန်တော်ကဆန္ဒပေါ့ဥအောင်ကျောင်းဆောင်သိမခင်ဆူကြပါစို့ကျွန်တော်ကမှန်တော့လဲဆန္ဒဥပီပဲလိုက်တယ်ဥပီမှာပြစ်မရှိဘူးကျောင်းဆောင်မလဲတာပေါ့ဖယားမကြက်ဘူးဆန္ဒဂရိဖယားဂရိရဲ့ကြောက်တဲ့ဘက်ကိုလိုက်တာသောတာဂရိရဲ့မောဟဂရိရဲ့အာရိယလေးပါးကိုရှောင်ပါလို့ကျွန်တော်တို့ဖယားရှင်ကိုရမကြီးကခေါ်ရတရားတယ်မှာပါပြီလားကျွန်တော်တို့အာဂတိယလေးပါကျင်းစင်လာလားကျော်စင်းသားကြည့်တဲ့အခါကျတော့ကိုကျတော့တရင်းလာနှံဖတ်တာမလေးရှားနိုင်ငံကျွန်တော်ဘတ်ဖတ်ပြီမလေးရှားဝန်ကြီးချုပ်ဘာတာဝီမသိသေးပါဘူးအကြီးလိုက်ထားပါလေအခုရှိပါလေမလေးရှားမှာကွာလာနေမှုမှာနော်ဝန်ကြီးချုပ်ဘာတာဝီဝန်ကြီးဘွားပါပဲကွာလာနေမှုမျိုးလေးကိုကားဖြတ်မောင်းနေတယ်တိတ်လို့အတန်ကြားလိုက်တော့လှည့်ကြည့်တော့ရေတဲ့ရက်တယောက်တိတ်ရက်ပဲရှိတယ်ကြီးကြီးကြီးလို့ရက်ရက်ချတော့ကားဟာကျွန်မတားလိုက်ပါဝန်ကြီးချုပ်နော်ရှောက်လာတယ်အုပ်ထုတ်ခေါင်းပေါက်နေပါလေ။ဝါကင်တောင်ကြီးတွေပါနေနဲ့ပေါ့။ဝင်းကြီးတယ်ဟောသိကြီးလား။ဝင်းကြီးကတော့ကျွန်တော်လှမ်းလိုက်တာ။သိပါလဲကွာ။ဝင်းကြီးအပုတ်ဆက်လက်မှုရှိတယ်။ဟာကြောက်ပါ။မင်းရလဲကွာအမှတ်တကြီးလိုက်တာ။ကျွန်တော်ဖမ်းတော့မပြီးလို့မှတ်တေးသေးထားတာ။ရေဆွဲလိုက်ကျွန်တော်ပြောမယ်။ဝင်းကြီး over speed ပေါ့။မိုင်လုံးကြီးပြီးမောင်းတာ။ငားမှုရှိတယ်။တနားကြီးမိုင်30မောင်းမယ်နော်။လမ်းကဝင်းကြီးမိုင်50မောင်းတယ်အရင်မောင်းသွားတယ်လုံးမှတ်တာမှတ်ထားတာ။ပြပြနေရတယ်ငားမှုရှိတယ်။ကမ္မရေရဘူးလို့မြင်တတ်တဲ့နေရာရှိတယ်အတ္တိတည်းရဲ့ဖြူတည်းဝင်ကြီးရက်တာနှစ်နေရာရှိတယ်နှစ်မှုတယ်ခုနှစ်မှု
신경말안내고래우리이거꼭꼬대이래저거보이고아내저거이하래저거떼고꼬자너가꼬자이렇게보라고래이거말어우리이거로아로가꼬르지않아우리꼬꼬미차더라내고시대내고시대고래새대고시대그바로왕래가땅굴성아바로래고말레이시아는링게더파오이마린드는어디다니다싸움이고래다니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 아따카누가원이요따내누가래무슬림가라아따카내무슬림피야신예바야가리오태도핏니샤고디파도고말라이원이불로샤고다오아맘에원이가나말래쭈르네비겨다베마가소이고아고바라오신예라이메냐하바로다소이요쩨너로클레보와롱가쩨너로클레보와롱가땡게예니네가수비시데가쩨너가가마몬네부메라온리세고가네핏데ဆိုင်စင်လို့ပါကြဦးလမ်းချက်တဲ့ကရေရသားတယ်တဲကိုအပြစ်ပဲလေကားချိုးရထားတယ်ကဗျာဆရာတယောက်လဲပါလေနာမည်ထားပါတော့သူကညံကောင်းသူပေါ့ပြီဆိုရလိုက်တော့ကားထားရထားရှောက်လာဒီလိုလိုင်းစင်ပြလိုင်းစင်မပါဘူးဒီတောင်မှကလေးတွေကိုမရှိဘူးကွာဟာမင်းတို့ကနေဘယ်မှလာကြည့်ရကွာလောက်နဲ့ဘယ်မှလာပေါ့လိုင်းစင်လည်းမရှိနေနဲ့မင်းတို့အေးရင်ပဲကွာတယောက်ကကောင်းထွက်လိုက်သူကတော့လေးကိုပြင်းသေးတယ်လေရေရဲကိုတရားကြည့်ပြီးတော့မှမင်းတော့ကျွန်တော်ခက်နေပြီဟိအောင်ဘာမှလည်းမသိဘူးတော့ဘုံတော့ကြုံပါလေတိလားမင်းတော့ကျွန်တော်ကိုခက်နေပြီကွာလေကြည့်ဘာဖြစ်လို့လဲမင်းဖိုးကြီးနဲ့မင်းရှင်းနေပြီတင်တယ်အငြင်းတော့သွားတော့ရတယ်ဆက်သွားတယ်အဲ့တော့လမ်းကြကျွန်တော်မင်းရဲ့ဟိအောင်ဖိုးကြီးဆိုတော့ပြည်လဲကွာလို့ဘာလည်းမသိဘူးကွာလေကျွန်တော်ဒီမှာဖိုးကြီးဆိုဘာမှမသိဘူးလို့ကြောက်နေတာသူကဟိုပါကတရက်ရှိတယ်ကလာအမျိုးသားမွတ်စလင်ဘာသာဝင်ကဝင်းကြီးရောမွတ်စလင်ဘာသာဝင်ပဲတားတယ်။ဖျားရှင်ဟောကြတဲ့အဂတိတရားလေးပါးကိုရှောင်မောဆိုတဲ့တရားနေအောင်ပြောရတယ်။ငင်းနေသေးတယ်ဗျာ။ဖျားပြိမလိုက်ဘူး။မကြောက်ဘူး။တချင်တော့ဒါကိုပြောနေတာပါလားဆိုတော့တသိကိုမကြည့်နဲ့။မွတ်စလင်ပဲခရိယံပဲဘာပဲကြပဲမကြည့်နဲ့။အထက်မှာဒီကောတရားတကယ်တရားကြည့်ရတာ။ဒါကြီးကြည့်တာလေ။အိန္ဒိယနိုင်ငံမှာပြန်နေတဲ့၃နှစ်ကသမရယာလူကဖြတ်သွားတယ်။အိန္ဒိယသမရကြီးအဖဒုကလန်။အောက်ပြေတော့အဖဒုကလန်။တိတ်ကောင်းတာပဲနော်။မွတ်စလင်ကြီးနော်အိန္ဒိယနိုင်ငံမှာမွတ်စလင်သမားဖြစ်တာရှားတယ်ခေတ္တဒီမှာဖြစ်တာကျန်ခဲ့တဲ့နိုင်ငံစစ်ကသမားလက်ထက်မှာကျွန်တော်နိုင်ငံသားလဲပါတယ်နောက်ရန်ကုန်မှာထိတ်ရောက်ဟောတယ်ကုန်တယ်ကြီးရောက်ဟောတယ်မှာတဲပါတယ်အိန္ဒိယနိုင်ငံသမားကြီးအဘဒုကလာအချိုးသွားပါဤအာမင်အနီးနဲ့ရွှေရောင်ကြီးနဲ့ဟာကလားသမားကြီးဒီမှာတဲတယ်ကွာကျွန်တော်ခလေးပြရတယ်ဟာကျွန်တော်ပေါက်တော့ဒီလိုချက်သားထိတ်ရောက်ဟောတယ်ကုန်တယ်ကြီးရောက်ဟောတယ်မှာနိုင်ငံအဲ့တည်းရောက်နေတယ်အဲ့တည်းရန်ကုန်ကြီးမှာတော့ရဲရဲစောင့်ညာလားသမားကြီးသားရဲ့သူကစစ်စရာကောင်းတယ်ပေါ့ခလေးအိမ်မှာတက်ကုန်ပြတယ်ဒီသရေရှင်ကြီးရဲ့သူကနော်ကျွန်တော်တို့တော့စိုးနေတယ်ဗတ်တမီနဲ့ဘိုးဖယားကြီးကဒီဖြစ်နေအောင်ဟုတ်အဲ့တမရကြီးတမရဖြစ်တဲ့ခါမှာဆိုတရင်စာတွေမှာပါတယ်လေ President Hairstyle တမရကြီးရဲ့သမီးပေါ်တော်များကြီးတဲ့ Bothering to the public Bothering တက်ဆက်တာပြည်သူလူထုကိုစိတ်ထောက်ချက်ဖြစ်စေတယ်ဒါ तू ကပြန်ပြန်ပြတ်တဲ့အဖြစ်ပြန်နေတာပေါ့နော်ဒုံးပြန်အင်ဂျင်နီယာတက်ကတော့ကျောင်းကဆက်ရလူမျိုးကြီးသူ့တနေငံလုံးကရှိတဲ့တပါဟုတ်တာလေတမရခတ်လိုက်တာနားနှစ်ပြီတော့တမရနားတော့ဆင်းတယ်ဆက်မလုပ်ဘူးအိန္ဒိယဖွဲ့စည်းပုံကြီးကနားနှစ်တကြိမ်ပဲလုပ်ရတယ်နိုင်ငံတွေပြုကြအောင်အမေရိကန်သမ္မတလက်နှစ်နှစ်ကျော်လို့ရတယ်။ကင်းတဲ့သမ္မတ၅နှစ်နှစ်ကျော်လို့ရတယ်။ဖိလစ်ပိုင်နိုင်ငံ၆နှစ်နှစ်ကျော်ပဲရမယ်။ဒီလိုရှိရတာဟုတ်။ဆိုတော့သမ္မတနန်းတော်ကထွက်တဲ့အချိန်မှာဘင်ကောပြောတာဗျာ။၈သိန်းတော်ထားတယ်နော်။မြန်မာပြည်မိသားစုကပြနေတာပဲဒီ။ကလာကြီးသားမင်းကြီးနော်။သမ္မတနိုင်ငံလာလေဆိုတဲ့ပုဂ္ဂိုလ်ကြီးတကောအထက်ကတစ်ကကလေးတွေနဲ့တွေ့တယ်။ဟုတ်တယ်နော်။လာတာတစ်ကကလေးတွေနဲ့တွေ့သွားတယ်။တအားတို့စာကျွတ်စားကြအင်းစာလုံးကြကွန်ပျူတာလုံးကြဘာပဲရကွန်ပျူတာကျွမ်းနေကွာ။စစ်ကြကြီးနော်။ကွန်ပျူတာတက်မှဖြစ်ပါတယ်ဒီကြည့်ရပါ냐ပေါ့ကျော်ဒီမှာကြည့်ရောက်မှကလေးတွေလည်းစဉ်းစားပါပါလေဒါမြန်မာလေးမှာပါပါလေအတမနာနန်းတော်ကသင်တဲ့မိကွန်မင်းတက်တာလေးနှလုံးချလို့ဒီနားလေးမှာကျွန်တော်အိန္ဒိယနိုင်ငံတမနာကြီးအဘဒုကလမကျွန်တော်ဘုစလင်တယောက်ပါဖိလူတွေများပြတဲ့နိုင်ငံမှာကျွန်တော်တမနာခန့်တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ထောက်ခံတာကလည်းဝန်ကြီးချုပ်ဘတ်ပါရီပါသူကဖိလူပါကျွန်တော်ရဲ့ကိုကျင်တရားကိုကြိုက်လို့သူကခန့်တာပါကျွန်တော်ကိုကျင်တရားချက်မှတ်ဆောင်နိုင်ငံကိုချုပ်ခဲ့ပါတယ်ကျွန်တော်နိုင်ငံတော်ကနေပြီးတော့တောင်းပြီးတော့သမရဖြစ်တဲ့ကာလမှာဒီနန်းတော်ဘုံကိုသမရအိမ်တော်ဘုံကိုကျွန်တော်တိတ္တာနှလုံးနဲ့ကျွန်တော်တက်လာပါတယ်။အဲ့ဒီတိတ္တာနှလုံးကတည်ပါပါတယ်။မိတ်ကောင်မိကောင်တိတ္တာချတာလေ။ကျွန်တော်ဒီနေ့နန်းတော်ကပြန်ဆင်းတယ်သမရအိမ်ကပြန်ဆင်းတဲ့ခါမှာလေဒီတိတ္တာကိုကျွန်တော်ပြန်ပြောပါမယ်။အကောက်ဖွင့်လာပါလေ။တိတ်တော်ချာကြည့်ပါ။ရွှေငွေကြောက်တာပါတယ်များပတ်ဆက်ဒီဘက်ကြောက်ကျွန်တော်ထည့်သွားပါမယ်။ကျွန်တော်စောင်းတွေထည့်သွားတယ်။ကျွန်တော်တက်ကူကြောင်းပါဆရာတက်ကူပြန်ပြီးစတင်မယ်။ဒီစောင်းတွေအားလုံးကျွန်တော်လက်ကနေဝတ်ထားတယ်။ကျွန်တော်ဖြစ်ဖြစ်ဒီလေဒီကိုဘကတိဘကံဝင်ကူတဲ့ကတော့စိတ်မှာလှေလေးတဲ့တံတန်လေးကိုမင်းပြင်းပြင်းသွားမင်းပြင်းပြင်းသွားထိမ့်ပြီးပြရတဲ့ကတော့ကူကြီးပါငငယ်ကကျွန်တော်ဆုံးမခဲ့တယ်ငါကနိုင်ငံခေါင်းဆောင်ဆိုတာကိုကျင်တရားကောင်းရတယ်
။ဘာလက်ဆောင်မှမယူနဲ့။ဘာကတော့ဒီကိစ္စလောက်ခနဲ့။ကျွန်တော်ဒီတိုင်းနေပါတယ်။ဘုရားအစံတော်တရားမြည်တယ်။ဘုရားအစံလည်းလူလူလည်းနော်။ဒီလိုလူမျိုးပေါ့။ဘုရားအစံဘုရားဖြစ်နေတဲ့အချိန်မှာတစ်ခါသွားကြည့်ပြီးလူတွေပြေးကြကြတယ်လေ။ကျွန်တော်ဘုရားပြေးပါဝဲသွားသေးတယ်။သူ့ရောက်ပြန်ပြောနေတော့။ဒေါက်တင်ကြီးကဘုရားနဲ့တစ်မင်းဝဲပြင်ပေးထားတယ်လေ။ရုံးသွားတော့မှကောင်းကောင်းနဲ့မလေး။ကျွန်တော်တကယ်ဒုက္ခတော်ကြီးပဲနော်။ဖြစ်ပြီးရတဲ့ပုဂံနဲ့လေ။တမျက်ဖြူလေးပဲဒါပဲ။ဘောရောင်လင်းကားတော့ကြော်ထားတယ်ပြက်ပြီးတော့ပကံလေးထည့်ထားတယ်ဒါလေမပြည့်ရတွေ့တရားချင်းကြုံကောင်းမှမပါဘူးအမြန်ကြော်ပြထားတာကိုကြီးရကလည်းစားပါလိုက်တဲ့ယုံယုံတက်ပါဆိုပြီးတာကလေးနှစ်ယောက်ကိုတည်သွားတဲ့အောင်ဆန်းနင်းလေးတွေကိုနေနေရောက်နေတဲ့ကောင်ဆန်းဝီရငင်းလေးတွေပေါ့ဖေးနားမှာကဖတ်ကြောက်တက်ကြပါကလေးတွေမတဘောပါဗျာကလေးဆိုဖေးဆိုင်ဆန်းကျင်လာပဲလေအဖေးသားကိုခုံအဖေးသားကိုခုံဆိုတော့ဘုကြောင့်ဆန်းစားလေးကိုဇွန်လေးနဲ့စားမလို့လိုက်ဖေးသားကိုခုံဆိုအကြီးအောင်အောင်ဆန်းကတောင်းလိုက်ဟောကွာစားလို့လိုက်အောင်ဆန်းလေးအဖေးသားကိုစားချော့ကွာဒီဟောက်ရောင်းငါတော့တဲ့သင်းဒီပကံလေးနေရသူ့ပဒတဲ့ဝင်နေမရှိတော့ဘူးတဲ့အဲဘောင်းဘောင်းကြီးတစ်ဖက်နဲ့တော့ပုတ်ပြီးနေတာဟင်သားကလည်းကွာပေါင်မထိုင်လိုက်တော့ထိုင်ဖို့သမီးကလည်းပေါင်မထိုင်ဖို့ဖေဖေသမီးတို့ကအေးဟာခေါ်တော့အဲ့တော့သူ့ရဲ့အကိုတော်တဲ့ဦးအောင်တန်းဘုရားထိုင်ရဲ့ကိုနာမည်ဦးအောင်တန်းလေဟောနဲ့မိမနဲ့များအဒီနှုတ်တယ်မမနှုတ်တယ်မသိသေးဘူးနော်ခွားကြီးဦးကြီးပေါ့အဲ့ဒါဘုရားထိုင်ရဲ့အကိုဦးအောင်တန်းအိမ်ကောင်းနေတဲ့တီဗီစစ်ကောင်းပြီးစစ်ပြက်လှက်လာတာအိမ်ကောင်းကမိမကိုပြောတယ်လေဟဲ့နှုတ်နှုတ်လေပါလေကူနှစ်ပတ်ဆက်ကြည့်တယ်လားဘာဖြစ်လို့လဲတဲ့ပတ်သက်နေကြည့်မှငါတဲ့အစ်ကိုပြေးသားမဟာအောင်ဆန်းကတနာလို့တဲ့ငါတိကျမကောင်းလို့ဟာဒီနေ့စားနေတာကျွန်တော်ပြောရတယ်ကျွန်တော်ရင်ရင်လည်းမကောင်းဖြစ်လာသေးတာဟာကိုအောင်သားကဘာဖြစ်လို့လဲဟာငါညီပါနိုင်ငံကြီးကခေါင်းဆောင်နံပါတ်1နေ့သွားကြည့်ဦးဒီနေ့စားနေတာဘောင်းကြောင်ငါတော့လေကွာငါပြီးမှာပါတို့စရမှာပါမတို့နှုတ်ပါပါတော်တယ်ရောက်တယ်မရှိတော့ဘူးကွာဟိုကတော့ဘာလဲတောင်းကြလိုက်တာဖေးသားကိုခေါ်ဒီလိုက်စမ်းလို့ရဖေးသားကိုလည်းခေါ်မဖေးသားစာရဖေးသားလောက်နေတာတဲ့အဒေါက်တာကြီးကမင်းမင်းမမခင်ကြီးကဘေးရရက်နေတာခလိတွေပန်းနေတယ်ကဲကိုဦးတို့ကိုလင်းတို့ဆွဆွတို့ဘယ်လိုဖြစ်နေတာလဲညီတို့ကဖေးဖေးလည်းမစားတော့ဘူးညီတို့ကလည်းကျွန်တော်ကကြည့်တယ်လက်ကကြွေးထားပြီးသားဘူးမင်းညစ်ကြလို့ကညလူရဲ့ဆက်ကြည့်ရမင်းညနေငယ်မှာကောင်းဆုံးအကြီးဆုံးကောင်းဆုံးပါအကိုကြီးဘာလို့ရောင်းမတော့နဲ့ထိုင်တယ်ဗကနဲ့ဟာခိုးတော့လေဒီအကြောင်းပတ်သက်ဆက်ခါနေကြတယ်အမေဒီ ਉਹ တဲ့ဦးစုနဲ့ဦးဖာနဲ့တော့စုပေါ့တော့စုနေရမင်းစုတာကြီးပတ်သက်လေးလင်းငါချောက်ပုတ်လိုက်ပေါ့တာတို့ပတ်သက်တော့ကြာမရှိတော့ဘူးအမေငါ့ကြောက်ကြတယ်အင်းကြီးဘာဖြစ်နေလဲဗကဘာအဲ့နာလို့ဟာဒီကောင်ကိုစားနင်းငယ်ကြီးခဲ့ဟာကျွန်တော်များဆင်တော့ဗျာဟဲ့ငါသာဆင်တော့မလေးနော်ယူတော့မယ်ဟာပတ်သက်မချတတ်ဘူးလားဗျာကျွန်တော်ခင်ရနေခဲ့ဘူးကြောင့်ဆက်ပတ်သက်မချတတ်ဘူးလားခင်ဗျာဒီကခေကောင်းနေငါ့ကိုဖုံးပေးတယ်ကွာဖုံးလုံး90ရောက်သားပြန်ကလွယ်လွယ်လေးလွယ်ရနေငါ့ကိုတိုက်ခတ်ပေးတယ်ကွာခန်းတရကွာဘတ်ထဲမှာတခံခါမိမတခံငါသားတခံငါသမီးတခံငါတူမတခံအမေဟာတားဘယ်ကတွေ့နေတာပါဒီလူရောတယ်ကျွန်တော်ပြောနေတာကျခင်ရလုံးကြီးကြည့်ယူနေတော့ရှင်းရှင်းသွားကြည့်တော့ငါတို့တမနာတို့သွားကြည့်တယ်ခင်ဗျာသွားကြည့်တယ်ရှင်းလုံးနဲ့တပတ်တန်းဟေ့အောင်ဘုထုံးလာတွေ့တွေ့ရဲဘော်ရဲဘော်လေးတက်တော့တော့လေဒီမှာပတ်ဆက်ကြည့်လားရှိတယ်ဘုရုပ်ဟေ့ငါမှလည်းနည်းနည်းရှိတယ်ကွာတို့ဘယ်ဟာကြောင့်တို့ဒီမှာဆောက်ရပါကွာအေးရုံးရုံးစင်ကိုသွားကြည့်ရမယ်ကွာတပတ်တန်းကဟာလက်မတောင်းမယ်မတောင်းနဲ့ဟေ့အောင်ဘေးဘေးမင်းပြေပါ့မလို့မတောင်းနဲ့မတိအောင်ဆောင်ကြောင့်တိတ်တိတ်လေးပေါ်မှာယူနေဦးတိတိပါလေးမပါသေးနဲ့ကားလေးပါလေးမင်းကကိုတော့မတိတိကလေးအေးမပါနေဒီကဟာတာတော့ကွာငါချက်တယ်ကွာကြီးရမောစံကြီးမတိချက်တယ်ကွာငါဟားကျင်တာကွာလေဘာညာဖို့သွားကြတယ်ပေါင်ထဲမှာထိုင်ကြည့်ကျုပ်ရှင်ဦးသာကြားတဲ့ခါနည်းနည်းလင်းလာတာပေါ့ဝင်ကစားပဲနေရအောင်ကြီးနဲ့တဟားနေနေသူဟာဟာဟာထိုက်ဖိတ်တော့ဘယ်ရလူတွေဟာဒီလိုအရင်တမ်းလိုက်တာပေါ့ကြည့်တော့ဟာကျုပ်ရှင်လည်းပေါ့အေးကြီးနေဘုရားဆံဖြစ်နေရအောင်ဟာကျုပ်ရောဆံကွာရောဟာဘုရားဆံကွာရမှာကြည့်နေပြီဟာဟာလက်ကြီးဟာဟာလုံးမလုံးရအောင်လုံးတော့ပြောရင်းပြောရင်းကြမ်းတဲ့ရုံပိုင်သွားပြောတဲ့ခါကျတော့မန်နေဂျာခင်းချလာတယ်လက်လက်ကုန်တယ်ဘုထုံးလာတယ်အပေါ်ခတ်ခဲ့ပါမန်နေဂျာကွာစက္ကန့်လေးပေါ့ကြည့်ရတယ်ဘုရားပါသွားတယ်ဘုရားဒီမှာကြည့်ပါအမကြီးကွာဘာလို့လဲ။ဟာဟိအောင်ငါရှင်းနေတယ်။လောကမှာငါရှင်းနေတော့ဟိအောင်။ဟုတ်တယ်။မင်းတို့ရုပ်ရှင်ကိုဘာလို့သတိရတယ်။မင်းတို့လက်မှတ်လေးတစ်ပေါင်လကားပြေးပြီးတော့မှငါယုံလာပြီးတော့မင်းတို့ဖုံးလျှောက်တာတင်တင်လျှောက်တာတင်လုပ်ငန်းဆိုင်စစ်တင်ငါဒီလိုအပေးကြီးမှမကြိုက်ဘူးရအောင်။အောက်ဆက်ရှင်းနေပါအောက်ဆက်ငတ်နေတယ်။ခုလူကလည်းသိထားကောင်းနေတော့ဘုရုပ်ကဲကျွန်တော်တောင်းတာပါတယ်ခရော့ခရရတယ်လူကြည့်လူကြီးတော့မကောင်းဘူးပါ။ကျွန်တော်ကချမ်းသာကြွရတဲ့ပုဂ္ဂိုလ်ပါတဲ့။ကောက်စကားကောင်းနေတယ်ဘုကျုံတို့ရန်ကုန်တက်ကတော့ပါအင်းအားဆောင်ရှိတယ်ခလာတယ်မိန်းကလေးနေတဲ့ဆောင်အင်းအားဆောင်နဲ့ပြင်းဆိုင်အင်းအားကြံကိုကြောပေးထားတဲ့တိုက်ကကျွန်တော်မိမိပိုင်တယ်မှတ်သားကျွန်တော်မိမိနာမည်တော်နှုတ်ကျွန်တော်တို့တွင်းကုန်ထုတ်ကုန်လုပ်ငန်းရှင်ပိုက်ရှင်မဟုတ်ဘူးကျွန်တော်တို့ကကျွန်တော်တို့စီးပွားရေးဆယ်တင်လို့ချမ်းသာလာတာဘုလို့စီကဘာမှကျွန်တော်တို့ခွင့်တောင်းစရာမလိုဘူးအဲ့ဒီခရီးကျွန်တော်ပေးတယ်
都到地里嘛了，就找到没有的，你忘记吧呀？什么你都没帮助啊？没眼几个的哟？咱们他妈就是咱们黑哈的我的哟！你，别管了，别弄个那新币了呗。哦，啥样新的？你管他啊？没弄新币了，别管了，哪新的？啊？就他这真他哈？我没有水着了，就没有水的。黑羊他妈有啊？没人家不能参观。地里我他妈一点道理有些计较嘛？这样我背来过，阿罗，你话么子呢？不得了，这样我背来过，阿罗，啊，突然，爷爷弄就弄烟吃了，不弄，我等我也吃了，哎，啊，家里没吃钱呢，我他米的，我米的，几滴嘛米都，哪里困没了？哪里了？咋没有我呀？啊，啥都不是，没他来，啥呀？老米嘛不，这老油条呢不过来，这老那个嘛，谁给不把的？下午就我带菜路去了，今天这里呢，我这里来了，没吃过了。呼叫我别提了，果然是个贵州呀！他在那边怎么来？伊诺，没嘛怎么来？怎么伊诺没去那里？怎么不讲呢？喏，你们抽抽呢？那看抽抽呢？希望那边的看那边怎么样？啊，当然是那边啦！没嘛怎么啦？对啦，怎么啦？不叫的有么啦？怎么啦？好，啊，可惜你的怎么啦啦？没嘛怎么啦的？哎呦呦嘞！呼叫我别提了，他在那边对那个哪里发怒家的？对的，现在我一个伊诺，现在我一个滴那边的，现在我一个别尼亚的比罗的。谁你提的？他那边那个农业，所以人家骂你提的嘛，提的嘛，第一年你谁你提的？他那边那个农业，人家我不这么查了吧？谁？但那个农业你比结果人低哪里？阿罗有没得呢？他比侬结果人家的，阿罗偶尔的会吧？地方的谁定的？我叫我吧，一年我吧，天边我吧，他们有我，是干我吧？阿不，但那个农业我没有叫你的，我哪里的？把这个湖南省的牛都那个人家里吃的嘞，新鲜的嘞。小家子看下的，现在干什么？阿那些好些的马库斯，现在也不记得看的。马库斯见到路，我就认为路，人家干点过，谁不有记阿那等下的路？那多少的现在我才看的，现在我现在谁不了？我记得的，都弄别多了。这现在我发他了，哎，那你再看广场里，你看人家进来没过？都没嘛地方去的过，贵州，果然是贵州，都叫贵州过，都新来过，没有那家路地边的过，他不要他了。现在记得的。但是我在这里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 我在这啊，老我讲的，我做你妈就做你妈，得钱的嘞，就啥的嘞，当门的，他那边那个都有，他那边那个都有，哪里有当门的呀？的，起码阿妈的困了吧？离离休息的，哎呀，往东南困的呀，现在做个没嘛？哎，提前给他没嘛？离离休，哎呀，东南困的呀，离离休，这样也讲不啊？我妈我这天天老讲的嘞，三年是一下子的，走路啊，他我走到这的，差不多六年了，都那个都那个哪里呀？都门的北边，两个北边的山里呀，跟那里呀，用的嘛，怕那个呢？这种人民家了，谁谁的，你的学生一家的，把他当做什么的，当老婆的呀？真的嘛是啊，当个畜生的阿爷，今天没那个事，今天出不来；今天没那个老弟，今天出不来。真的老师了嘛，当然的，畜生就会公平。都你的学生，当老婆的呀，公平，谁能什么公平？谁家的呀？叫我生那家米了，都你的娘，你都干了出不家了，谁对他的？他那人家都对他的，你那娘那乌鸦嘛来着了？他哪路边过来了？就怎么了？怎么了？好也可了？你要家老乌鸦嘛在呢？你那流氓老呢，跑来买米，那羡慕的，不羡慕的，啊，小老鼠在那不羡慕的，家里没在那里，那现在皮嘛，主要嘛就要膝盖骨要嘛，哪路的都家属嘛，记住多少？哎，路的特别多嘛，困难就那表的，没嘛怎么了？得了啊，过来咱闺女说，要家里人嘛再看一下了，这皮都得吃大呗，抢你欧洲的，抢你皮来看嘛，那个就那个哪里啊？再来欧洲吧，再来欧洲吧路。哪里嘛嘛，我比如三亚这边咯，我住伊的，再来欧洲，咱们阿姨不谁呢？过来咱贵州不谁呢？反正这天嘞，先到哪里？这边路那个乌布里呀，桥那边路嘛，这边桥那边欧洲不亚的，这边嘛春节不洗吧？老大一个可把我嘛，这阳光大不嘛，不怎么春节不洗吧？阿龙嘛一个人洗吧嘞，今天就看拉嘛吧？嘛，咱们阿姨马蹄里洗吧，马蹄里洗吧，牛肉进来咯。这边嘛，这边不生的我啥，猪大狗大的，火大的洗吧嘞。小老百姓，人家那不是你购买的，马斯林的是别的，那这些是不搞的多。家长多吃米了都讲的，听到人家讲我的小朋友看见了，哦，见到那爆炸发生嘛，心里的，他也说嘛的呢，第二天你来家，怎么都第二天，或者喏，
အာဂိယာမဟုတ်ရှောင်းတာလေးဒီလိုဘူးအဲ့တော့စိတ်မိုးစရာဘောစဉ်းစားကြည့်တဲ့ခါကျတော့ကျွန်တော်ခုနခရိယဘုရားပြောတဲ့ခါကျတော့တရားဘာဝနာရှိပါလို့ဆိုတော့ခရိယဘုရားကြီးကမိမနဲ့ခန်းထဲမှာဘယ်လိုနေတာလဲသူပုထုရှင်မှာတရားမရှိနိုင်ဘူးပြောတဲ့ခါလူရအောင်ကြီးကြတယ်ဆက်စည်းတော့စိတ်မိုးစရာကြီးပေါ့ကျွန်တော်တို့ကတကယ်တရားရှိလို့ဒါကြောင့်ဖြစ်မိလိုက်တာဒုက္ခပါဒနာမေခန္ဓာတော်လေးပဲကျွန
有个呀，掉了几只呀的，谁身上了？谁没事呀？有的过去的呀，边缘不灭，谁家的要洗的，养狗吗？没开收身，家务了那么的，谁家的要洗的，见到你的都去的，没开收身。那么人家到家教书，谁要问？谁家没看到我多啊？有些人比你们来演的，我多处理了养活了我，那么你来有没有问咯？他多点啥？就那么样演咯？把没开收身。少的我等下在那压力了，对吧？下午要不要再过了嘛嘞？你妈有没有人家的？你妈的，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 啊，所以啊，口味嘛，跟人嘛巴的 ，ID 呀嘛，跟人嘛巴的。我都讲你呢，就是啊，你现在也发的这一点，现在是那个说不，没讲说话不，没讲说话就这一点，这还叫飘忽的。那我也没不是不是，那么那么的，这简单不简单？现在巴的是说，路皮嘛，路的要细的，路老高路的，我干巴的都多累的。人家那个人多累的嘛，这吃干巴，这种干巴不弄。人家那为嘛我路的臭在那个西街里边飘的呀？人家为嘛才过去偷他的？嘛告诉我怎么了？人家都，嘛对吧？都得给多的，哈！就是阿姨这个巴来么的衣服，你说人家那来来百多来几哟？啊，工农不不要些菜，工农都要了呗。来来来来嘛，别在那些菜里切切切切切的对了。啊，每天老人家牛毛了，可怜的呀，这些年没点别问我了没有？到在看了我了没有？每天怎么了？脚步些，怎么也要问我了？讲也看那里，脚步怎么也起码罢了。蓝道的蓝道的嘛是马赛的你看你的可以尿的啦你的三年我来把啦可以尿的啦我说我先你来帮我练上你的可以本来是先你嘛的我是先啦就是先啦这里是先啦你把你我是先准备哪里的家里我是先就到底不可以就是先生哟就是先要帮家里要不可以这里是先生的无常大地不不能这么来你嘛的哦这里是先要可以你把我练到哪里吧的那时候我先要可以啊本来是你帮家里可以考虑你把帮家里还有没这么回光不能先比我那个叫你留就是没法不归耶那种感到松就这么的胡说了我们来这么说了你要说了不然你们就记得跟我那点人你那么留哎呦我这样没有了胡没有没有胡家喏家里人那边你了不哎呦我看你跟家一边的地了过江梯江梯那龙梯都龙梯啊切过出了呀你们告诉我怎么来天涯龙梯啊地了家里骗包你呀家你呀没来我给多少归这有错了这这下路给的多哎呀那多地主他不要抓米了，嘿，地人伢也了瓜，天伢也瓜嘞，不生别工业，路大瓜嘞，不生别也别也瓜，明不清？我给你要多哈，俺不也是你的了，不要抓米了，你来看家了。那个嘛，铁板的三个鸡的，搞不定就把拉米了，别也看不着别的嘞，不要也拉阿贵，不要把的。今朝那个嘛，我说完那个了嘛，旁边路阿里把的嘞。你妈哩，你这裤子拿到嘴里，你就哈哈怪不哩，他来就跑。你那个嘛，哈里拉卡罗，阿拉来不清。这谁在不行？俺俩都的哈，哈哈，过来嘞！俺们谁都录了，起码了，你跟那说说嘞，说过了不？说见面了不？录了哪里啊？过来，录了过。俺就不说，俺俩都那谁？咱们这个写的，这种哈嘞，你来看见那个农民他也是谁？这种哈有句没说，啥么人他那欧罗，边边邻里，到到邻里，这第二块邻里对，就是说，哎，咱们这地的，啥块不行了？这边村里面给我们也都弄水了，咱们苏北西不？对了，我一个就打一个的，他们因为咱们水比水呗，他家水都有大呗，
ဒါဆိုရင်ကျိုးဆွေမာတိဒီပေါ့ဒါဆိုရင်ဆဲမရပေါ့နဲ့နေလို့သိရအောင်နိုင်ငံတွေတိုင်းပြည်တွေမှာဆိုရင်လည်းသိတ်တွေရှိကြတယ်ဘုံကလေးတွေ့ရင်ကျွန်တော်တို့ကသိပြီကြပါလေပရက်ရှာပဲတိတ်ငယ်ကြီးတွေ့ပြီပါလေအမေရိကန်နိုင်ငံပဲတူပါစားလိုက်ကုန်လေးတွေ့ပြီဒါဩစတြေးလျရုပ်ကလေးတွေ့ပြီအင်ဒိုနီးရှားနေလုံးကြီးတွေ့ပြီအကြကြကြပန်ကွာတို့ထားတဲ့သူနဲ့ထိတ်ပတ်ကလေးရှိတယ်လေအဲ့ဒါညိုနေတယ်အေးဗျာကျွန်တော်တို့လည်းမသိဘူးဗျာတိုင်းပြည်ကတို့တုတ်တက်ပြီးတော့ဖြစ်နေဖြစ်နေတာဒါလည်းရှိမှမသိဘူးသူကအလုပ်အပ်ပေးပါတဲ့ကဲတမအားမှလေးတဲ့လူတော့ကောက်အပ်လိုက်တယ်အကြီးဆရာကြီးညာကြီးပဲစံတိုးရှိမယ်ဗျာလေမမော်တိုက်ရှိမယ်ဗျာလေကတုဆရာအေးဒီကေရသာဒီဟာလုတ်ပေးနေတာလိုကိုတစ်စက်လေးတွေပေါ့အားလိုက်တယ်ဘယ်တော့ကြမလဲတဲ့ရွှေ3ပေါင်ကြတယောက်ရှင်းတယ်တလာပြင်းပြန်ပို့ပါပြန်ချလာပြီးတော့အဲ့ဒီသူက issue ရောင်းပြီးတော့တုံးဆွဲဖြုံတုံးပလိုက်တာမိမပါညာပြော်ပါရက်တော့ပါညာကုံဆုံးသွားတယ်အဲ့ဒီနိုင်ငံလည်းမပြောင်းတော့ဘူးသူကပြီးတော့ပြီးသူထင်နေတာမကောင်းဆိုးဝနိုင်ငံကောင်းတော့ဒီလိုက်လာမှမထင်တာဘူးတကယ်လမ်းမှာသွားတည်တော့လူတစ်ယောက်သူ့ညက်ပြီးတော့ကတ်ထားတာမပြင်းနဲ့ဆိုပြီးတော့ကြီးလိုက်တော့မကောင်းဆိုးဝနိုင်ငံလူတစ်ယောက်တည်းဒီအမေပြပြကြတာလို့အဲ့တိတိတယ်မကောင်းဆိုးဝကမရနိုင်ငံမလိုက်တာကွာမင်းတို့ရုပ်မလိုက်တာလူတွေငါတို့ကတောင်းကြမ်းလာအောင်ပြီးတယ်မင်းတို့ငါပြန်တော့ကောင်းမြတ်နေသေးတယ်မင်းတို့လူသားတွေပြောတတ်ကြတယ်မင်းကဖောက်လာတာဟဲ့ကောတရင်ကြီးတဲ့လူတော့ကောင်းသွားတယ်ဖိုက်လိုက်ဖက်သက်သက်တက်လို့မရောက်ဘူးညနေလားမင်းတရားဆွဲနေွားတယ်ရောမှာရှိနေတဲ့တရားကြီးနေမင်းစစ်အုံးနေွားတယ်အမှုကြီးတေချာမဟုတ်ဖောက်လို့ရမှာကွာတက်လို့ရမှာမင်းဒီလိုလူတော့ကမထင်တော့မင်းမရောက်ဘူးညနေလားโอเคတရားဆွဲမယ်တရားဆွဲလိုက်ဖက်ကောနောက်နေရောကဆက်ခေါ်တယ်အပေါ်မှာလည်းတရားသူကြီးတယ်အောက်မှာလည်းရှိနေတယ်ရှိတယ်ဟိုဘက်ဒီဘက်ကမကောင်းဆိုးတဲ့ယောက်ကတော့တောင်းရတယ်ပြောရှမ်းရှိနေတယ်သူတို့ကကြောင့်သူကမသိတဲ့ခါကျတော့ထူးဆန်းတယ်ပေါ့ဒီအားလုံးကတမွေးပဲပေါ့သူတို့ခုကတယောက်ကြီးကိုလှမ်းကြည့်အဲ့ကောင်ခုကမကောင်းဆိုးအောင်လိန်ထားတဲ့ကောင်ကိုလည်းပြင်မျက်လုံးတောက်တော့ကြည့်နေရမျက်စိမလွှတ်တော့ဘူးကျော်တယ်ဘာလို့မှလဲပေါ့တရားဆိုတာဘယ်လိုပြင်တာလဲပေါ့ကြည့်တော့တစ်ချက်လုံးပြလိုက်တယ်အဲ့တရားဆက်ခံတဲ့ကောင်ကတယောက်ကြီးကိုကျွန်တော်မှပြင်မရှိပါဘူးတယောက်ကြီးရဲ့ညနေတော့ကြာကျော်အိမ်လာဦးမယ်နော်တဲ့မဲမျက်စိတစ်ဖက်မိတ်ကလေးတယ်တိလားညနေတော့အိမ်လာခဲ့မယ်နော်ဆရာတဲ့ဘောဘောတယ်မလားတဲ့ဟိုရှိတဲ့နေရာကလည်းသူကအဲ့တရားချင်ဖြစ်နေကောင်ရှိနေတယ်ဟုတ်တရားတရားကြည့်လို့ဟုတ်ပါတရားကြည့်နေတဲ့သူတိကတော့ကြည့်တဲ့တရားပြစ်မဟုတ်ပါဘူးတဲ့ကျွန်တော်တို့ကလည်းညလာကြလို့မအိမ်ဘူးတော့တရားကြည့်ရတယ်အေးပါငါသိပါရဲ့တဲ့သူကမင်းမှပြစ်မရှိပါဘူးဟောကောင်ကြီးကအဲ့တော့သူမဆိုးပါဘူးဟာကွာကြိုက်သွားပြီဆိုပြီးတော့မင်းပြစ်နေတယ်ငါဖွင့်လို့တယ်ကွာငါရပြီရပြီတဲ့ငါရသွားပြီပြန်ချသွားလာလူသားအားအသိနေတာဗောဟာဘာလို့များဖြစ်ပါလဲဘောတရားဆက်တဲ့ကောင်တွေကရပြီဆိုပြန်သွားတယ်ဆိုပြီးတော့နောက်နှစ်လလောက်ကြာတော့မကောင်းဆိုးဝါသမရနိုင်ငံသွားလဲတယ်နည်းနည်းအကဲခတ်ကြည့်တယ်မင်းအရှိကျသွားပြီအလံလည်းရှိနေပြီတစိမ့်လည်းတက်ထားပြီအလံမှာတဲ့ဒါရမီလည်းဆိုတော့ဟိပလိအနီးမှာလူတယောက်မျက်စိတစ်ဖက်ပိတ်နေပုံမကောင်းဆိုးဝါနိုင်ငံတစိမ့်ကျွန်တော်ဖတ်ပြီးတော့မိခိုက်ဆိုးဆန်ရဲ့ဝတ္ထုပထမရည်ပေါ့ညတော့စိတ်မောသွားတယ်နော်ပတ္တပြောတာပြုံးပြီတယ်သူကအိုလိုက်တဲလိုက်ရရတဲ့ဟာပါမျိုးမဟုတ်ဘူးနော်ပြုံးသွားပြီတော့ကောင်းပြည့်နေပြီလေမင်းခိုက်သွတ်တာနှာကြီးတော့ရစ်တက်တယ်ကွာလူဖွဲ့စီတရားဟာမရောသားတော့ဘူးမဖြောက်မတော့ဘူးလူတိုင်းလူတိုင်းမှာအောက်စိတ်အညစ်စိတ်ရှိကြည့်ပြီဆိုရင်သူတိတ်ကြတာရောသားဖြောက်မတော့လူဖွဲ့စီမှာဒီဟာကင်းစင်တယ်ကျောက်ပါဆုံးဈေးတယ်တယ်မြင်မှာဒါမလို့ဘူးလေအဖြောင့်တဲ့ရောင်းတယ်ကျွန်တော်ရင်းနှမှုကိုကျွန်တော်300နဲ့ကျွန်တော်ကောက်ထားတာရေခဲတင်ရပါလေခင်ဗျာ350ရောင်းတယ်သူကလာတာမလိုက်ဘူးဈေးပဲပြန်စရာအစရိုးဖြောင့်တဲ့လူကရိုးပဲရောင်းတယ်ချက်တုံးတပိတာဘယ်လောက်လဲမှာကျွန်တော်ဗင်စင်းနဲ့ဝယ်ထားတာမှာတပိတာဘယ်လောက်ပါတာလဲဖြောင့်သူအမျက်တော့စားမယ်ရှိနေစားမယ်သူကဒီလိုကိုလုပ်တာညာရောင်းနေတယ်ဒါမျိုးပြောတယ်လှုပ်ွက်စီးမှာကျောက်ကိုတယောက်ကျောက်မပင်းရတော့တယောက်ကိုတယောက်လင်ကျကောက်ချပြီဆိုရင်တော့ဒီလိုပဲစီးရမယ်ဒီစိတ်နဲ့ထိုက်တယ်။ယောက်ျားဖရာတကြီးကိုရောမြတ်ကြီးကတစ်တလုံးဒီလိုလုပ်မှတင်လာ။ကျွန်တော်တို့ဖရာတွေပေါ်ဒီဘရုံးနေတဲ့တိတ်တထမင်းသားမှတောထွက်ပြီးတော့ဂေါတမမြတ်စွာဘုရားရှင်ဖြစ်သွားတဲ့ပုဂ္ဂိုလ်ကတစ်တလုံးမျက်စိတစ်ဖက်ပြိတ်သွားမှတင်လာ။အဖြောင့်ဆုံးကိုကြီးတရားနဲ့နေသွားတာ။သူတစ္ဆာလေးပါးပြတ်တရားကိုပိုင်းခြားခြင်းချင်းသိမိတဲ့ညကသူ့ဘေးမှာပင်စားပကိငါးဦးရှိတယ်။အဲ့ဒီငါးဦးကိုသူကငါဖရာအဖြစ်ကိုရောက်ပြီးတရားလေးကိုမတစ္ဆာလေးပါးကိုသိပြီးတော့ပြောစီကာလမှာရောဒီလိုလုပ်မှတင်လာ။ဒီနေ့ညမှာဖြစ်ငါဘုရားရှိခိုးရမယ်ဒီတစ္ဆာလေးပါးမြတ်တရားကိုတိုက်ခတ်ဖြစ်သိနေတော့ဘုရားကြီးယဟန်တို့ဒီကိစ္စကိုဆက်ပြောပါမယ်တကယ်သိခဲ့ပါပြီကွာကောညညရေဟဲ့လားဟေးကိုသိနေပြီတော့တရားခေရှာတသိကိုတရားသိပြီကွာခေရားကလုံးမထင်သလားကိုဥစ္စာကုလကြဲဘုရားဥစ္စာခုချင်းလည်းနိုင်ငံကောင်းတယ်လုံးမထင်သလားဘုရားဥစ္စာကြီးတစ်သက်လုံးလူတယောက်ကိုတပတ်ရမထင်သလား
တူမသေးခင်နှလားမှာဖတ်ဖတ်ပဲလားခွဲထဲမှာနေမှာပါပြိုကွဲလို့အတမလားထွက်လာလို့လူတွေကဘာညာမကြိုက်ဘူးဘာညာဖြစ်တဲ့အခြေမျိုးပါဗျာညွတ်တင်ကွဲဘာညာကွဲရတယ်မလားဖတ်တော့ကွဲသေးလေအကြမ်းထားတာထားလိုက်လို့ရင်ပေါ်မှာရှိနေတဲ့ကြောတော်ခံမအပေါ်ကနေပြီးတော့နိုင်ငံကြီးကခေါင်းဆောင်တွေဒီလိုဥပချိုးလို့မမခိုင်လို့မိုင်းမဆော်ပါကြီးလို့တခင်ညလို့အပေါင်းဝိုင်းထားတဲ့ဒီပေပေါ်မှာအခုလူလေးကြောက်တယ်ကြီးနဲ့တင်းနေတယ်မှာလူတွေကဒီကလက်ပေါ်မှာမိန်ကုန်းချက်ပြောတဲ့အခါမှာဘုကြောင့်ဆက်ဖြစ်ဖြစ်မဖြစ်လားအယုသားဆုံးအဖြတ်မဆုံးပြောတာကျောက်ကျောက်ဖတ်ဆက်ပါလားအဖွဲ့ကြီးကအစိုးရလွတ်ချလို့လို့တာမဟုတ်ခင်ဗျားတို့ဒီလူလူတွေဆက်ဆံလို့ကြောက်စောတက်လို့နေတာဒီလူလူတွေကကျောက်ကျောက်ဆိုအဖွဲ့ကြီးကိုမတိုက်ဖို့လို့ပြောတဲ့နေ့မှာကျောက်ကျောက်အစိုးရအဖွဲ့လို့ကျုပ်ကတော့ဘုမလေးဆိုတာကျုပ်ပြောလိုက်မယ်နားလေလားစိတ်စိတ်ခေါ်လူလူလူအဲ့လိုပြောချင်ကာလာမှာတခင်ပြတော့ကိုထည့်ပြီးတော့ဟုတ်တယ်နော်တို့တကယ်ဖတ်မှာနော်တခင်ပြအဲဟေးချိန်ပိုင်းတကယ်ဖတ်မှာဟေးဒီလိုဝါချိုးဆက်မလာရဲရဆက်မလာစိတ်တော့လုံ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 နေမထင်လားဟင်ဘုသူလေးရနော်ရည်ရွယ်ဆိုတဲ့တိတ်တောင်ရတာမြင်နော်နိုင်ငံရေးမှာတော့လကောင်းစီးပွားရေးတော့လကောင်းလူမွေးတော့လကောင်းလင်းနဲ့မရကြတန်းနဲ့တတိကြတောင်းတင်းဆက်ဆိုင်တော့လကောင်းချက်ကိုတယောက်ကတော့ချက်ပြီးဆိုင်တော့ဒီလူမဒီလူမပြောဘူးဒါအကုသိုလ်ရဲ့အထိတ်ပဲတကယ်ပြည့်တဲ့တရားရှိတဲ့မောင်နဲ့အမိချင်းရဆိုတဲ့ခါဘင်းကမလို့ကြပါဘူးဘင်းကတော့တကယ်ရှိတယ်တကယ်ရှိတယ်ဖြစ်တယ်တော့ပါပဲမင်းသိပြီကြတယ်ဆိုလားဒီဘတော်မတရားဘတော်မတရားကျန်တဲ့ကောင်မလို့တာတကယ်ကြီးကိုရည်ရည်ပြပါယူဟေးဟေးကိုယ်ကကြည့်လို့ပါဟဲ့ဟဲ့လေဘာလို့ဘောသားမသိဘူးမိရဆိုတာအတိတ်ရမလို့ဆိုတော့ဟေးကမလေးရပြီကွာဖြစ်စီလို့ဆိုတာကြံနေကွာဖြောင်းမဲ့တော့လူငယ်လူငယ်ရဲ့ချစ်ချစ်မေတ္တာတရားမှာတော့ဒါမျိုးမရှိဘူးရိုးကတော့မှမိမှမိပဲလေဒီလိုအကြံစီနဲ့ရောက်ဝင်နေကွာဒီကမလေးဆိုလို့မလို့ချက်လို့ဖွဲ့စီမှာနေရာတိုင်းချစ်ချစ်မေတ္တာနေတဲ့နေရာသားနဲ့အမိဆံနဲ့တစ်ဖက်အစိုးနဲ့ပြည်သူဈေးဝယ်နဲ့ဈေးရောက်ဆံဝင်နဲ့လူနာသိနေတယ်မလေးလောက်ဆုံးကြည့်ကိုကြီးညက်ကြက်လာတဲ့ခါမှာလူနာမယောဂမရှိတော့ရှိရဆိုပြီးတော့များပတ်ဖို့ကြံတာပဲကျုပ်ကိုလေးတကယ်ယောဂမသိဘူးမခွဲရဘူးပြောသူ့ဆက်ကြမှာဆုံးရအောင်ခွဲရအောင်ဒီလိုဖိတ်ကြပြီးတော့လုပ်နေရှိတယ်လေဆရာကဆက်ရေးပါကြီးနေတော့ဆရာကလည်းကိုလည်းအားနေတယ်ဆရာရေးတယ်ဒီတော့ခွဲရမယ် Facebook ဘူးရတယ်ခွဲတော့ပတ်ဆက်ရမှာဘူးဒီမိမမွေးလူနာဆရာတဲ့တော်တော်ဝင်နေတယ်ကျွန်တော်သိတယ်ဆရာကြောက်တာအဲ့ဆရာဝင်မကြီးကကျွန်တော်တို့သိနေခဲ့တာဒီလို Kiss လို့မင်းတို့မခွဲရဘူးဒီတိုင်းဘာမှမဟုတ်လို့ပြောတာသူဆက်ကသွားတော့မှခွဲမှလုပ်နေတာတဲ့လက်ဆော့ပြစ်ပြစ်ကြပြီးတော့ခွဲမှပတ်ဆက်ဒီကားလာရမှာကျန်တော့ပြောနေတာဆရာနဲ့ဒူနာကြအစိုးနဲ့ပြည်သူကြဇေယောင်းနဲ့ဇေယောင်းကြကျွန်တော်တောက်ကြည့်ပြီဆိုဒီလူပဲရှိတယ်ဘိကိဆိုးဆန်ကတော့ရေးထားတာကျွန်တော်ပြောတော့ပေးတာကဟုတ်လားကြီးတယ်ကျွန်တော်ဘုံကြောက်ဆက်ပုံလေးကဟာဟာကြီးရတယ်ရေးစရာတော့ပါတော့ဘောစရာလေးကြီးကြတော့အများကြီးဘောစရာလေးပါလာတာသူ့ဖက်စီရအဲအချိန်လေးနဲ့ကြည့်တယ်ကွာဆရာဦးအောင်ကျော်သားနိုင်ငုံကြည့်တာကြည့်လိုက်တော့ကျွန်တော်အာနာသွားတယ်ဟုတ်ပါပြီဗျာနော်ဆက်နိုင်ဖို့ဆိုတော့ကျွန်တော်၅မိနစ်လောက်ပြပြီးတော့ဖြတ်တာပေါ့ဟုတ်လားအဲ့ဒီတော့ကျွန်တော်တို့ဒုက္ခစီရနော်ကမောက်ကမာကြီးကြောက်ကြတာတွေအများကြီးပေါ့ဒီနိုင်ငံသူနိုင်ငံသားတွေအားလုံးဖြောက်မှတ်စွာနဲ့ကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေအားလုံးတုတ်တက်ဖို့လိုအပ်မယ်လူတန်းလူနဲ့တူတူသူနဲ့တန်းတန်းနေဖို့လိုအပ်မယ်ဟုတ်တယ်နော်ဒါအားလုံးကတောင်းရှိတာပေါ့ကျွန်တော်ပါဝင်အားလုံးကနော်ကျွန်တော်ဒီနိုင်ငံကြီးကိုကြောက်ရမယ်2030ရေခေါ်တော့နှစ်နော်အကြောင်းလေးဖြစ်မယ်လို့လည်းအားလုံးကခံမှန်းကြရတယ်နိုင်ငံတော်ကြီးခဲ့တယ်ပြောနေနေကြောက်နေနေကောင်းကြောက်ကောင်းတာပေါ့ကျွန်တော်ကဒီလိုကြည်သားတယောက်လေကျွန်တော်ပါဝင်ဆောင်ရွက်ချင်တာပေါ့ကျွန်တော်တို့ကလေနော်ကျွန်တော်တို့ခုကျွန်တော်တို့ရရှိနေတာအဲ့တော့ကျွန်တော်တို့အားလုံးနှိမ့်ချတယ်အားလုံးပြောအားလုံးတိတိပညာကြီးစီပွားရေးနှိမ့်ချကြတာဟုတ်အားလုံးကျွန်တော်တို့တိရစ္ဆာန်သားသားတိရစ္ဆာန်ဆက်လောက်နေကြရတာခုနကလည်းကိုယ်ပဲကြီးပြောနေတာအင်းကပြားလေးတပုတ်တော့ရွတ်ပြကျင်နေတယ်ကျွန်တော်ဧည့်တဲ့ကပြားလေးရွတ်မလို့ခုမှတရိယာလာတယ်ပသိမ်ပြောလာပြီလားနားထောင်တဲ့ကပြားဆရာလေးရှိနေတော့အောက်မှာထိုင်နေတဲ့မှာကပြားဆရာတယောက်ပါလာပေါ့လေကျွန်တော်တို့အကူကြီးတို့ချစ်တာပေါ့ကျွန်တော်နိုင်ငံရဲ့အနေထားကိုဆိုကပြားတပုတ်ရေးတယ်ကပြားသမီးကပြစ်စိတ်ကျွန်တော်အလွတ်ကျထားတော့တလုံးကလေးပါလာရှိမှာပေါ့ရစ်စိတ်ဆိုတော့ကျွန်တော်တို့နိုင်ငံရဲ့ situation ပေါ့အခုကမ်းခြေမှာရောက်နေတာလူသားလုံးပေါ့ရစ်စိတ်သူကနွားကြောင်ကလေးတယောက်နွားတွေကိုရေထဲကိုမောင်းချပြီးတော့ရေတိုက်တဲ့ညင်ကွင်းလေးပေါ့ကြရားတာပဲလက်ကြရားတာပဲနွားအုပ်ကြီးရှိတယ်စင်နံလေးချိန်လေးကြိုက်ထားမယ်အညာတောဆက်ကလေးမှာပုံမှန်ပြစ်ရေတွေနဲ့မင်းပူတဲ့ခါကျရင်ညာညာသားတွေဒီတိုင်းပဲလीနွားကိုရှေ့ကပြေးသွားနွားတွေကတော့ဝုန်းလိုက်လာသူကရှေ့ကိုကြော်သွားသူကနောက်ကပြန်ပြန်နေခဲ့နွားတွေကတခါရှေ့ကြော်သွားလိုက်သူကလုံးထွေးပြီးတော့ကြောက်ဆင်းပါဘူးဟိုးဆိုပြန်လာပြီးနွားတွေကဘွမ်းဆိုရေထဲမှာစိတ်ပြီးတဲ့ခါကျရင်ရေတွေမုန်တော့ဒီဒီငွေလေးပေါ့ကတည်းကကျွန်တော်ရစ်ကြည့်အောင်အဲ့ဒီငွေလေးကကြော်လေလေးသူကအဲ့ဒီနေကင်းကဒီမှာနွားကိုရေချတော့နေကင်းပေါ့ညညညတော့ညညညတော့ပြန်သိတော့မချဘူးလीနော်အဲ့ဒီနေကင်းကကျွန်တော်အလွတ်ဆိုတာဖြစ်တယ်ဗျာအာရုံတောင်းတွေရှိနေတယ်အဲ့ဒီနေကင်းက
Naga nuachi yari bo ten ni. Nuari ga nuachi ya bo ten ni ni. Pongta kao nu ne. Misi go sinwala jara. First paragraph. First stanza ho. Kajya pula stanza ho no. Sekab ya paragraph. Tien yun ne. Nuari ya siya yao ni. Midi ya piyong ni. Nua kwa ya liye tien duari. Luari go ten ni duari. Lua shen ne ya jau duami. No one was in the same way. Lucian, Lucian, and what you have to see of your name. Or she don't know, you know, all the same way. Not debate. Anything up. Naga, Nuachi, your body will be a need. Nuariga, Nachi, I will be a need. Told the phone only. Missy goes, you want to get up. Judia, Nuariga, who's on the other? Judia, who's on the other? Gone. A yellow chair. Nari ga usong ni lala, luri ga usong ni lala. Adi ke dia, kita semua jodoh. Tiada mudi yang lekut hati ni dia, bahari semua. Sesiapa juga kalau sesiapa ini, kau mana sesiapa lo? Tiada mudiwan ni. Jire usina nari ya jenis mana lala, luar jenis mana dah jodoh. Jire usina wong usina no, dah jodoh. Nari ga usong lala, luri ga usong lala. Nari ya wong usina jenis mana wong ni, nari wong ni jodoh yang liu, jadi mah tau video, siapa itu jadi ke dia, tanggung ni mah. ยูว่าเป็นเสียงเลยโอ้เสียงอะไรโอ้พวกนี้ท่าว่าเลยท่านนี่พวกนี้ไม่ดีกว่าที่นี่กันหรือเปล่าดูแลเลยพ่อยูยูไม่ใช่ตัวเราเนาะยังคงไม่มาเลยพวกนี้เนี่ยแต่ในข้างบนนี้ก็มาเลยพวกนี้ดูเรียนยูยูเนี่ยดิฉันว่าจะไงล่ะสี่นั่งโอ้ทักบิลูตรงนี้ทักบิลูสี่นั่งโอ้ทักบิลูตรงนี้ทักบิลูกันจะมาสักสี่นั่งโอ้ทักบิลูน้องชิวบีเจงเลย干部啊，都有不？某一下个领导咯，我没某一下来打，碰一下花，碰一下吧，哪里不？碰一下见多了，有那天不啦啦不？喏，啊，有那天呢，碰一下那里呢，喏，我啥来打工的呀？你能够逃避了，老小比讲的，干部啊都有不？某一下个领导咯，我没某一下来打。要说我讲，要说咯，都来在哪里咯？也是到达吧的。 干啥打吧？第一个拿到的，啊，那里他的，过了没？不过要卖酒的，结果嘛，拿过了嘛，比你个，你肯定的，搞个比你个，你嘛包了包了，啊，那里他，第一个拿到没？有到没？结果，过，哦，比姐，晓得没？也当属于讲到当的家，也当不家，干嘛嘛？也当属于阿拉不不家，对不啦？这个我呢，第一个就不到嘛，我，拿到没？那时候如果接下来来看家了嘞，今天阿爸肯定的，过个月里不干的，今天的。 搞搞搞，要不你的车，今天你那把会别那要不明白，那你那就留了明白对吧？就这边路，到到了，说路太也不好，谁敢接的苦嘛？路在这里上，要推你苦。今天我那个嘛，路在这里上，我过来要不要？不是要不要？过的，冇的呀。过到去哎，干啥子？你这上嘛？生意他们在家啦，生意在这里也行。 不要在城里的，山里的地方，这里的没有，先从干那，不要一夜搞生意，搞个点呀。第二个就是说，如果来山里的毛病，来点嘛。但是你看那如果来路边这里，跳多少吧？干嘛嘛？你看嘛，你那说那，现在说那，就说如果去那，就一年用了，交开单面，交开个就业，就那嘛就，父母呢，从不拿，不拿钱交退。过一些时间，没事就别过。明年那里有很多人来嘞，澳大利亚那边啊，澳大利亚那边就差了点。 จะโน้มยังไงกันเลยจุ๊ดเลยใส่กางยีนสาราหรือออสเตรเลียใส่กางยีนละไอ้เราจะสาราหรอจะโน้มเล่นตัวเสียอินเดียลูบีได้ไปเลยจังหวะอินสัมปทาวูออสเตรเลียเนี่ยมาใส่กางยีนละหรอมีดูเสียอินเสียอันนี้มีดูยาดีดีออสเตรเลียมาไม่รู้จะทำยังไงวะตุนอะไรวะเสียอินสัมปทาวูออสเตรเลียเนี่ยมาใส่กางยีนละสุดแต่เขาเชื่อเห็นไหมเนี่ยมันจะเทวีมึงกันซะเลยแต่ยังไงเนี่ยแต่ยังไงเนี่ยกระเป๋าอุ้งสุดท้าบารู กระเป๋าจ้องเงียบดีกูมีอะไรอีกเนี่ยมาใส่ในคดีรูดิอับรูดิอับเสียวรูดิอับก็จ้องรูดิอับดีเนี่ยดูมันเชื่อดีมือช่วยดีจ้าเจ้าก็เพียรอยู่ท้าวตัวละจำนวนว่ารูดิอับรูดิอับมาอยู่เดียวรูดิอับมาเช้าคุยรูดิอับมาท้าต่อจ้าวตีนึงอ่ะเดี๋ยวว่าไม่ปงมาตีนึงอ่ะเดี๋ยวอ่ะตอนนี้ที่ท้าเรือเลยมอญี่ปุ่นดีจะเชื่อปงดีเต็มมอญี่ปุ่นดีสิบเอ็ดดีจ้าวปงดีเจ็ดท้าเลยที่เราคลีเรียอีอ่ะตีนั่นดิวเชื่อช่วยดีจ้าเล
ကလေးလေးတွေအဲဆက်လိုက်တာတိရစ္ဆာန်နဲ့လူနဲ့လူဆောင်နေတာမိုက်ပေါ်မှာခုတော့ကကြွက်ကဆွဲပြေးသေးဘူးကြွက်ဒီကဆွဲပြေးလာလက်နဲ့ဖယ်လိုက်သေးတယ်နော်ဘောင်ဘောင်ဟော်မန်းတစ်ယောက်
ကျွန်တော်လက်ကြည့်နေစင်္ဒရာဒီတော့ကပိတ်ပုံနဲ့ဒီတိုင်းပါပဲစင်္ဒရာမှာကျွန်တော်ကိုယ်တိုင်ဈေးဝယ်ချက်တဲ့ခါကျတော့တခါချက်ချင်းတိောက်ထွက်တယ်တတိယဖြစ်ပြထားတယ်တချမ်းပုံပြီးအောင်ကျွန်တော်ဝန်တာနေတာအကူကဒါကိုဖယ်ပြီးတယ်နော်အကူကဖက်တော့မပေါဘူးငါဘူတိုင်ဝက်ကလေးလေးတွေပေါ့ဒါကိုဖယ်ပြီးသေးတယ်နော်စားနေကောင်းတယ်သင်္ဒရာလေးခေါ်လိုက်ကျွန်တော်ဈေးကြီးနဲ့ကြည့်နေတာဒီကောမတော်ရောရမမကြီးကြီးကတည်းကလေးခွင့်စားနေဒီကလေးလေးရောဒုက္ခမှန်လို့ကျွန်တော်အသေးနာတာနော်ကျွန်တော်အထင်မသေးဘူးတဖြစ်ကျွန်တော်မကျွန်မချက်ဘူးဒီမျိုးလေးကိုကျွန်တော်လည်းမထက်နဲ့ဒီကိစ္စကြီးอ่ะဟာလူနဲ့ကနေလူတွေခေါ်လို့အတီးကိုငားသေးပါငားပုတ်ကြီးပြစ်ထားတယ်ကတော့ပုတ်ပြီးမိမာတွေကသိလားဘူရီကုန်အိတ်တွေနဲ့ငါတော့ကိုကြီးနဲ့ဆွဲနေတယ်ခွေးရလောက်ကတော့ဆွဲနေတယ်တွေ့လားငားကိုလူနဲ့ခွေးနဲ့လူလားဟဲ့ခွေးဟဲ့မောင်လူနဲ့တိစ္ဆာနဲ့လူစားနေတယ်ပေါ့ရယ်ကျွန်တော်ဒါကိုပြောပြနေတာလူတွေကလူတွေမနေကြရလူတွေမအိတ်ကြရလူတွေမစားကြရလူတွေမနားကြရလူတွေမတောက်ကြရမျက်စိကမြာတော့ရေးတာလေနွားတောင်းသားတယောက်ကနွားရည်ရည်နဲ့မောင်းချစေးနေတာနောက်ဆုံးတော့လေသားလာတော့လေနွားတောက်တဲ့ရည်ကိုသူကဖျက်တောက်ရတာစိတ်မောစရာလေမျက်စိကိုအောင်မေ့ခဗျာတိတ်ရတာရှိတာပဲတုံလေးထောက်ပြီးရက်မြင်ဝင်လေးနဲ့ဆက်ဆရာလေးမြင်ဝင်လေးနော်ဒီကစားဆရာလေးကနိုင်ငံဦးစင်သာရှိကိုရေးနေတာသူကစင်သာရှိကိုရေးတာကြာပြုတ်ပြင်းနေတယ်ရေးတာနောက်အဲ့ဒီနေခင်းကထုံတထောင်းတောင်းနေငါကနွားချီရဘက်တွေကိုနင်းနွားရည်ကငါချီရကိုနင်းနေမျက်စိကိုရှင်းသွားလိုက်ကြတာနွားတွေကဥဆောင်တာလားလူတွေကဥဆောင်တာလားနှင်းနံကိုထောက်မိလို့နောက်ရွတ်ပြီးကြံနေတယ်ကမ်းသားပေါ်ကသူ့ရုပ်ပုံမှုန်းမိတာကလင်းလာတော့ဟိုမင်းပုံပြန်လာလိုက်တာနောက်ဆုံးတော့သူလေနွားတွေကိုရေးသေးတော့တာပါပဲကျွန်တော်နိုင်ငံနေနိုင်ငံသားများကြီးစရာမောစရာတွေပေါ်ထားတဲ့လောကထဲမှာကြီးစရာတွေရှိပြီးတဲ့အခါမောစရာတွေဆက်စင်းသားလို့ခုဘဝကိုနိုင်ငံကိုပြည့်ပြည့်နေကြပါသည်ကောင်မင်းတင်တာရပစ္စည်းကကမ္ဘာလူတွေလို့ကျွန်တော်တို့ပြည်သူပြည်သားအားလို့ကနောင်သူကနောင်သားတွေရောစင်ကာပူလို့မလေးတို့ဂျပန်တို့ကိုရီးယားတို့တို့ကလူတွေလို့လူထက်စစ်စစ်ကျွန်တော်တို့နေသိကြတယ်ပစ္စည်းကကြရရလို့လူနဲ့နှွားနဲ့ရေတူတူတော့တဲ့ဘဝမျိုးနေပြီးတော့အများဆုံးကင်းတော့ကြပါသေးလို့ပြောရင်းနဲ့ညီကိုထုတ်ပါတယ်နော်